အဲ့တော့ခုနကဥစဉ်လို့ဆာမျက်နှာခုနှစ်နော်ဆာမျက်နှာခုနှစ်မှာခုနနံပါတ်ခုနှစ်ပေါ့မိမိရထားတဲ့တရားဒုက္ခကိုလူသားမနေအားပြောလျင်ပါစိတ်အဘသိင်ဤဆိုတာဒီတော့ဒကာဓမ္မတွေဘက်ကဘာလိုက်ပြရမလဲဆိုတော့ဆရာတော်တွေကိုမမေးရဘူးပေါ့နော်ဘာတရားရပြီလဲအဲ့လိုမျိုးနေမမေးသင့်ဘူးပေါ့ဆရာတော်တွေတန်ခါတော်တွေမှာကိုရထားတဲ့တရားကိုတောင်မှပြောခွင့်မရှိဘူးဆိုတဲ့ဥပဒေရှိတော့ကိုဘက်ကအလိုက်တတိမမေးဘဲနေရမှာမေးလာခဲ့ရင်ဆရာတော်တွေမှာပြောခတ်သွားတော့နော်ဘုဒ္ဓနဝိနည်းတော်ရမသုတ်တန်သဘောတရားရလဲတန်ဃာတော်တွေများမှာတန်ထုတ်ထီတန်လီခဂုံဆိုတာရှိတယ်ခေါင်းခေါင်းပါပါကျင့်တာ။နော်ကိုကျင့်နေတဲ့ကျင့်တွေကိုမသိအောင်ကျင့်ကြတာများတယ်များသောအားဖြင့်ကနော်ဆရာတော်တွေကကိုစောက်တည်တဲ့ဒုတင်တွေကိုအထုတ်နေတဲ့တရားတွေကိုသူများကိုမသိအောင်နေကြတာများတယ်သူသဘောပဲနေကြတာများတော့လူအချင်းချင်းမှုတွေမခံလို့ရဘူးပေါ့နော်တန်ထုတ်ထီတန်လီခဂုံခေါ်တာ။ကောင်းပြီနံပါတ်၈ပြီးသွားပြီပေါ့နော်တော့ခုနကဆို၈လား၈ခုမှသွားမှာနော်၈အချာယဟန်ဤတန်ဃာတိတ္တအဘက်ကိုလူသားမနေအားပြောလျင်ပါစေအဘက်တင်ဤဆိုတော့ဒါယဟန်တပအဘက်တင်နေတာကိုတခါတယောက်ကိုသွားမပြောအောင်အာတခါကြီးအဲ့ဒီဦးစင်းကအဲ့ဒီဆရာတော်ကနော်ဒီလိုဒီလိုအဘက်တင်နေတာဆိုသွားမပြောအောင်ဒါသိခါချတယ်လို့ခေါ်သူများကတိတ်အပုတ်မချရအောင်ဟိုတကယ်တင်နေတောင်မှလေဆရာတော်တပအနေနဲ့တကယ်အဘက်တင်နေရင်ကိုင်တပအနေနဲ့အဘက်တင်နေတောင်မှအဲ့ဒီညီမတော်ဒီမှာတန်ဃာတိတ္တအဘက်ပေါ့နော်တန်ဃာတိတ္တအဘက်ဆိုတာနည်းနည်းအကြီးစားအဘက်တစ်ခုပေါ့အဲ့တော့တန်ဃာတိတ္တအဘက်မဟုတ်ဘဲနဲ့တခြားအဘက်ကိုလည်းလူတွေကိုလိုက်မပြောရပါဘူးပြောရတဲ့ဆိုရင်ကမျိုးရှိတယ်ပေါ့သူရဲ့လွန်ကျူးမှုပြစ်မှုရဲ့တင့်တဲ့အဘက်ရဲ့နှစ်ခုကိုတွဲပြောတာပေါ့ဥပမာညတာစားလို့အဘက်တင့်တယ်ဆိုတာအဲ့ဒီဆရာတော်ကြီးကညတာစားလို့ဘာအဘက်တင့်တာအဲ့လိုမျိုးသူကသူ့လုံးတဲ့လုံးရက်ရဲ့တင့်ရောက်တဲ့အဘက်ရဲ့နှစ်ခုကိုတွဲပြောတာပေါ့အဲ့တော့တစ်ခုတည်းကိုပြောရင်အဘက်မတင်ဘူးသူကဟိုအဲ့ဒီဆရာတော်ကဘာလုံးလိုက်တာဘာလို့ပြောရင်အဘက်မတင်ဘူးအဲ့ဒီဆရာတော်ကဘာအဘက်တင့်တာဘာလို့ပြောအဘက်မတင်ဘူးသူကတွဲပြောမှသူကနော်ဘလိုလုံးလို့ဘာဘက်တင်တာအဲ့ဆရာတော်ကြီးကလိန်ပြောလို့ဘာဘက်တင်နေတာအဲ့လိုမျိုးပေါ့ဟိုလိန်ပြောတယ်လို့ပြောလိုက်ရင်လည်းအဘက်ဟိုအပြစ်ဖြစ်သေးဘူးဟိုပါစရာဘက်တင်ပါလေလို့ပြောရင်လည်းအပြစ်မရှိသေးဘူးသူကဘာကြောင့်ဘာဘက်တင်တယ်အကြောင်းနဲ့အဘက်ကိုတွဲပြောမှအဘက်တင်မှာအဲ့လူတယောက်ကိုရဟန်းတစ်ပါးရဲ့အဘက်ကိုမပြောရဘူးနော်တင်နေတဲ့အဘက်ကိုအပုတ်ချတဲ့အနေနဲ့မပြောရဘူးလူကိုမပြောရဘူးနော်နံပါတ်6ကတော့မြေကြီးကိုတူးဆွလျင်ပါစရာဘက်တင်ဤတော့ရန်နေမြေမတူအောင်နော်အဲ့တော့ကြောင့်တက္ကရာမတွေကအလိုက်တိနေတာတန်ဃာတွေလှုပ်ရှင်တဲ့ဥစ္စာလှုပ်ပြရတာပေါ့နော်ကိုရင်တွေတူးလို့ရတယ်ကျောင်းသားတွေတူးရကပ်ကပ္ပိယာတွေတူးပေးလို့ရတယ်မာကုဏမဏိယကိုတက္ကရာမေးတယ်ပန်းပင်ဆိုင်မယ်ရန်နေတူးလို့မရတော့နော်အဲ့တော့ကပ္ပိယာတူးပေးရမယ်ကိုရင်တူးပေးလို့ရတယ်နော်အဲ့လိုမျိုးပေါ့အဲ့တော့မြေတူးတွေမကောင်းမီးလည်းရှို့လို့မရဘူးရန်တွေကမြေကြီးကိုမီးရှို့ခွင့်မရှိဘူးအဲ့တော့ဆိုတော့မြေကြီးကိုဖျက်ဆီးလို့မရဘူးလို့ပြောချင်တာပဲနော်အဲ့တော့တူးအဲ့တော့မြေကြီးကိုတူးဆွတဲ့ဆန်တွေကမီးရှို့တာလည်းမရအောင်ရဟန်းနေမိမချိုးအောင်နော်အဲ့တော့မြေကြီးကိုမိချိုးလို့ချင်းရဟန်းနေမှာအဘက်တဲ့နေပေါ့နော်အဲ့တော့တောင်းဦးစိုးတို့တခါတလေကျောင်းမာကိုပေါ့အဲဟုတ်တယ်အမိုက်မိချိုးမယ်ဆိုရင်ရဟန်းနေမချိုးအောင်အကိုရင်နေပဲချိုးအောင်ပါအကိရဟန်းကိုယ်တိုင်ချိုးချင်တယ်ဆိုရင်တော့မိပုံအဟောင်းမှာချိုးလို့ရတယ်ဟိုမိချိုးပြီးသားမြေအဟောင်းနော်ဒါမှမဟုတ်လဲအောက်ကတော့ပြားတော့ဘာလို့ခံလိုက်အဲ့ဒါရတယ်တခုခုအောက်ကခံပြီးတော့ချိုးရင်ရတယ်စက်ကူဘုံတော့ဘာတခုခံပြီးတော့ချိုးလိုက်ရတယ်အဲ့မြေကြီးကိုတိုင်ရဲ့မလောင်စင်းနဲ့ပေါ့နော်ဘာပြောတာအဲ့မြေကြီးပေါ်မှာချုပ်မယ်ဆိုရင်သူများချုပ်ပြီးသားမြေအဟောင်းမှာမိဖို့အဟောင်းမှာချုပ်လို့ရတယ်အဲ့လိုပဲရင်နွေးချုပ်မယ်ရဟန်းနဲ့ရင်နွေးချုပ်ကောင်းတာချုပ်မေးတယ်ချုပ်လို့ရတယ်နော်ရဟန်းနဲ့ရင်နွေးချုပ်ကောင်းပါတယ်ဒါပေမဲ့ခုနကမိမွေးတဲ့အခါမှာမိဖို့အဟောင်းဖြစ်ဖို့တော့လိုတယ်ရင်နွေးကေကိုပလက်ပေါက်ဆိုရင်ရနေတဲ့ဥစ္စာမျိုးတော့လွယ်တယ်ဘာမှလုပ်ကြမလို့ဘူးလေအဲ့ဒါကြတော့နော်ဟိုပလက်ပေါက်တက်လိုက်လို့ရှိရင်သွားပြီးရင်နွေးရဆူသွားအောင်အဲ့ဒါကတော့ဘာမှအဖြစ်မရှိဘူးရဟန်းနဲ့ရင်နွေးချုပ်လို့ရပါတယ်အဲ့တော့ဒီမြေကိုတူးဆွားတယ်ဆိုတော့ဝင်းနည်းနဲ့ဆက်ပြီးတော့ရဟန်းနေမိမိချိုးကောင်းနဲ့ပြဿနာပေါ်လာတာနော်ပေါ်လာတာအဲ့တော့တပိတ်ဖုံမဲ့ရဟန်းနေတပိတ်ဖုံလို့ရတယ်လေဒါပေမဲ့တပိတ်ဖုံလို့ရှိရင်မိမွေးရရမယ်မိမွေးမယ်ဆိုလို့ရှိရင်ဦးဇင်းတို့မြေအဟောင်းမှာမွေးရမယ်မြေအစ်စ်မှာမမွေးရဘူးမိဖို့အဟောင်းမှာမွေးမှရမယ်အဲမိဖို့အစ်စ်မြေအစ်စ်မှာမိမွေးမယ်ဆိုရင်ကိုရင်နေမွေးပါစေကိုရင်နေမွေးရင်ရတော့အဲ့တော့ရဟန်းနေမွေးမွေးကောင်းမှသလားမင်းမွေးလို့ရပါတယ်နော်ဒါပေမဲ့မြေအဟောင်းမှာဖြစ်ဖို့တော့လိုတယ်နာနေဆက်ပြီးတခုပြောမယ်ဆိုရင်ရဟန်းနေမီးလုံကောင်းတာလို့ပြောတယ်မေးကြပြန်တယ်။နော်ရဟန်းနေမီးလုံလို့ရသလားမေးတယ်။အဲ့တော့ရဟန်းနေကကိုယ်တိုင်မီးမွေးပြီးတော့လုံလို့မရဘူး။သူများမွေးတာတော့လုံလို့ရတယ်သူက။အဲ့တော့မီးလုံမယ်ဆိုတဲ့စိတ်နဲ့မီးမွေးခွင့်မရှိတာသူက။တပိန်ဖုံဖို့တစ်ခေါက်ကြိုဖို့ရင်နွေးကြိုဖို့မီးမွေးလို့ရတယ်။မီးလုံမယ်ဆိုတဲ့စိတ်နဲ့မီးမွေးလို့မရဘူး။အဲ့တော့မီးလုံလို့ဖြစ်ရှိတာမဟုတ်ဘူး။လုံဖို့အတွက်မီးမွေးလို့ဖြစ်ရှိတာ။ဝင်းနေတခုရှိတယ်နော်။ဒီအောက်မှာတော့ပါတော့ပါလို့မထင်တာပဲ။နော်။အဲ့တော့ရဟန်းနေမီးလုံကောင်းသလားမီးမွေးကောင်းသလားမေးရင်မ
မီးလုံဖို့အတွက်ဆိုရင်မမွေးရဘူးတခြားကိစ္စအတွက်ဆိုမွေးလို့ရတယ်တပိဖို့ဖို့တခေါက်ကျို့ဖို့ရင်းနှီးကျို့ဖို့အတွက်မွေးလို့ရတယ်ရေရှို့ဖို့အတွက်ရင်းနှီးကျို့ဖို့မွေးလို့ရတယ်အဲမီးလုံမယ်ဆိုတဲ့စိတ်နဲ့မီးလုံမမွေးရဘူးအဲ့တော့သူများမွေးထားတာကိုမီးလုံလို့ရတယ်မီးကြီးခဲဟိုမီးကြီးမီးတွေပါထိုးလို့ရတယ်နော်အဲ့လိုမျိုးတွေအဲ့တော့ကိုယ်ကိုယ်တိုင်တော့မီးမမွေးရဘူးပေါ့နော်နောက်တစ်ခါနံပါတ်30မှာကတစ်ပင်ကိုချိုးဖဲ့ဖြက်စီးလျင်ပါစေရပါတင်ဒါလည်းပြောပြီးပြီရဟန်းတော်နေမြက်တင်မပေါ့ရဘူးတစ်ပင်နေမခိုးရဘူးအကိုင်းမချိုးရဘူးအဲ့တော့အပင်နေပါနေအကင်းကိုပန်းမွှင်းနေပါနေခူးကျင်နေကိုရင်ကလန်းလန်းမမီဘူးဥစဉ်လန်းဆွဲပေးလို့ရတယ်ခိုင်းထားပေးလို့ရတယ်ပေါ့တစ်ပင်ရနေနဲ့မြင့်တော့ဥစဉ်ကလန်းဆွဲပြီးတော့ညှုတ်ပေးတယ်ကိုရင်ကခူးတယ်ရတယ်အဲ့တော့တစ်ကိုင်းကိုဖုံးကြီးတွေကညှုတ်ထားပေးလို့ရတယ်ပြောချင်တာအဲ့တော့ကိုကတော့တစ်ပင်မခိုးရဘူးသိနေတော့ညဥစဉ်နေတစ်ပင်ကိုင်းအညှုတ်လည်းမညှုတ်ဘူးလို့ထင်နေပါဆိုလို့ပြင်မှားမိမှာဆိုလို့လေနော်အဲ့တော့တကိုင်းလေးပါလေဆွဲပေးတာညွတ်ပေးတာရတယ်မခုတ်ဖို့မခူးဖို့မဖြတ်ဖို့အဓိကပဲအဲ့တော့ရဟန်းလေးအရွက်တွေပါလေမခူးရဘူးเนาะအဲ့တော့ဒီမဖြတ်စည်းရဘူးပေါ့เนาะအပင်လေးမဖြတ်စည်းရအောင်အဲ့တော့ဖြတ်စည်းဒီမြေပေါက်ရှင်နေတစ်ပင်ခုတ်ရှင်နေဆိုရင်ဦးဇင်းတို့ရဟန်းလေးမှာအဆက်အသအသုံးလုံးရှိတယ်လေကပ်ပီလိုက်ဆိုတဲ့စကားလုံးပေါ့เนาะကပ်ပီလိုက်ဆိုတဲ့စကားလုံးသုံးရတယ်ဟာဒီတစ်ပင်ကိုကပ်ပီလိုက်ပြောဒီတစ်ပင်ကိုခုတ်လိုက်လို့မပြောရဘူးလူတွေကအဲ့အသုံးလုံးရင်နားနေထားမှာเนาะတချို့ကနားမလဲဘူးလေကပ်ပီလိုက်ဆိုဘာလို့မှမသိဖြစ်နေတယ်အဲ့တော့ကပ်ပိလိုက်ဆိုတာကဒီသဘင်ခုတ်လိုက်ပါလို့ပြောလိုက်တာမြန်မာလိုပြောရင်တော့အဆန်လို့ပါလို့ပြောလိုက်တာအဲ့တော့ဒကာကြီးဒီမြေကြီးကပ်ပိလိုက်ပါလို့ပြောအဲ့ဒါကြောင့်ကိုကိုမေတူးခိုင်းတာနားလဲရမှာကွာတချို့ကနားမလဲပြန်ရှင်းနေရသေးတာရှင်းပြောကပ်ပိလိုက်ဆိုဘာလို့ခိုင်းတာလဲတူးခိုင်းတာကွာလို့ပြောရတာအဲ့တော့ယဟန်ကအာမောင်ရဲတို့ဒီမြေကြီးတွေ့လိုက်ပါဆိုပြောရင်အဘက်တဲ့နဲ့နော်တူးလိုက်ဆိုစကားလုံးမပြောအောင်နော်အဲအဲ့လိုပဲပစ္စည်းတွေပါတယ်ဝယ်လို့ရှင်းတယ်ဝယ်လိုက်လို့မပြောအောင်နော်ကပ်ပိဆိုစကားလုံးလောက်ရနော်ဝယ်ရှင်းဆိုတဲ့အသုံးနှုန်းမြေကြီးတူးတဲ့ဆိုတဲ့အသုံးနှုန်းတပင်းခုံးတဲ့ဆိုတဲ့အသုံးနှုန်းခုတ်တာဝယ်တာတူးတာဆိုရင်ကပ်ပိဆိုတဲ့စကားလုံးသုံးရတယ်ဒီစကားလုံးကတရားဓမ္မနဲ့ရင်းနှီးနေဖို့လိုတယ်ဗုဒ္ဓဘာသာဝင်တိုင်းဒီအသုံးနှုန်းသိနေရမယ်နော်အဲ့တော့ကပ်ပိလိုက်ဆိုတဲ့စကားလုံးသိဌာနဌာနအားလို့ဆိုတော့ပေါ့ဟိုဈေးဝယ်တဲ့နေရာမှာဆိုရင်ကပ်ပိလိုက်လို့ပြောရင်တော့ဝယ်ခိုင်းတာမြေကြီးပေါ်တဲ့နေရာမှာကပ်ပိလိုက်ဆိုရင်တူးခိုင်းတာတပင်းခုံးတဲ့နေရာမှာကပ်ပိလိုက်ဆိုရင်တပင်းခုံးခိုင်းတာအာဆိုတော့တချို့ကလည်းကပ်ပိလိုက်ကိုပုံသေးမှထားတယ်နော်ကပ်ပိလိုက်ပုံသေးမှထားတာနော်အဲ့လိုမျိုးရှိနေတာပေါ့အဲ့ဒီခါတော့ကဦးဇင်းမဟာကနုံဆရာတို့ရှိတဲ့နှုန်းကလေအဲ့ကပ်ပီယာကြီးဥကြော်ဆိုတာရှိတယ်လေကပ်ပီယာကြီးဥကြော်ဆရာတို့ရဲ့လို့သင်ပေးထားတာကိုတယန်းဆိုတာကပ်ပီလိုက်လို့ပြောရတယ်ဆိုတော့ပြောတော့ဒီနေ့အဲ့ဒါဦးဇင်းတွေကထင်းပေါင်နေတယ်ဆိုတော့ရှင်မရဒီဘက်တော့ကပ်ပီလိုက်ရမလားဆရာတော့ထင်းကိုထင်းပေါင်တယ်ကကပ်ပီယာမလို့လေနော်ဆိုတော့ဒီဘက်တော့ကပ်ပီလိုက်ရမလားဆိုတော့ဆရာတော့ကြီးတယ်အဲ့ကပ်ပီယာကြီးရဲ့ကကပ်ပီယာမလို့လေဒါဆိုသူကမှတ်ထားတာလေသူကဒီဘက်တော့ကပ်ပီလိုက်ရမလားဆိုတော့ထင်းခုတ်နေတာကိုယဟန်းလေယဟန်းတွေကလည်းထင်းပေါင်လို့ရတယ်လေခုတ်ပြီးသားထင်းဖြစ်နေတာဟုတ်နော်ကွန်ပျူတာထင်းပြနေတော့ရဟန်းနေပေါက်လို့ရတယ်နော်အဲ့တော့အပင်လိုက်ကိုသာမခေါ်ရတော့ဝါးတွေပါလို့ဆိုရင်နော်ဝါးကြိုင်ရင်လေခုတ်ပြီးသားဖြစ်နေရဟန်းနေခုတ်လို့မရပါဘူးဝါးကအပင်ပြန်ပေါက်တယ်နော်အဲ့တော့ဝါးကအစစ်ကနေပြန်ပေါက်တယ်လေအဲ့ဒါဦးဇင်းတို့ရှင်းပါဦးကပ်ပီယန်ကရိုရီဆိုပြောခဲ့ပြီနော်အဲ့တော့ဒီဝါးပင်လို့ကြံလို့ကြတော့ရဟန်းနေခုတ်လို့မရအောင်ဟိုလှဲထားပြီးသားဖြစ်နေတော့မှလုံးလို့မရအောင်အဲ့တော့အပင်ပြန်ပေါက်တဲ့ဥစ္စာဖြစ်လို့အဲ့တော့မကြိုင်ကပ်ပီယန်ကရိုရီပြန်လုပ်ဖို့လိုတယ်နော်ခုတ်ပြီးသားဖြစ်ရင်တောင်မှအပင်ပြန်ပေါက်နိုင်တယ်ဆိုရင်ကပ်ပီယန်ကရိုရီလုပ်ဖို့လိုတယ်မလုပ်ဘဲနဲ့ရဟန်းနေလုံးလို့မရအောင်အကြောင်းဆိုတော့ကစွန်းရည်တွေဆိုရင်ခုတ်ပြီးခုပြီးသွားပြီချင်းမောင်းခုပြီးသွားပြီဒါပေမဲ့အပင်ပြန်ပေါက်နိုင်တယ်အဲဆိုသူတို့ကပ်ပီယန်ကရိုရီဆိုပြီးတော့ဇူရတယ်လေတက္ကသမားတွေကကပ်ပီယန်ပိုင်တယ်ဆိုပြီးတော့ပြန်ပြီးတော့ဖိုးဆိုင်လိုက်ရတာလေအကြောင်းခုတ်ပြီးသားဝါလှဲပြီးသားဝါကိုရန်နေခုတ်လို့ရလားလို့မေးကြတယ်နော်ဟိုတစ်ပင်ကိုမခေါ်တော့ရှင်းသွားပြီအခုတ်ပြီးသားဝါဆိုရင်ကောအဲခုတ်ပြီးသားဝါကအပင်ပြန်ပေါက်နိုင်သေးတယ်ဆိုရင်ရန်နေခုတ်လို့မရသေးဘူးဟိုဘီဇဂန်လို့ခေါ်တယ်မျိုးစစ်ရှိသေးတယ်သူမှနော်အပင်ဆိုတာကဘူဒဂန်လို့ခေါ်တယ်တစ်ပင်အဲ့တပင်ကိုဖြစ်စင်းအာဘက်တင်တယ်မျိုးစစ်ကိုဖြစ်စင်းလည်းအာဘက်တင်တယ်နှမျိုးလုံးဖြစ်စင်းခွင့်မရှိဘူးနော်အပင်ကလည်းဖြစ်စင်းရဘူးမျိုးစစ်ကလည်းဖြစ်စင်းရအောင်အဲ့တော့ဒီခါကလေးဗဒောက်ပင်ခိုင်းကူးလို့ရတယ်လေပင်စရာပေါက်တယ်လေအဲ့ဒါခုတ်ပြီးသားဗဒောက်ပင်ကိုရဟန်းနေဒါနဲ့ခုတ်လို့မရအောင်နော်ဗဒောက်ကိုင်းနေဆိုရဟန်းနေခုတ်လို့မရအောင်ဒီခါကလေးတို့ဟိုဆူနာမီတို့ဘာတို့တော့နာဂစ်လိုဟာမျိုးတို့ဟာဆိုရင်အပင်တွေအများကြီးလဲသွားတယ်အဲ့ချို့ပင်တွေကအမြင့်မပြတ်သေးဘူးရဟန်းနေတော့ခုတ်လို့မရအောင်အပင်ရှင်နေသေးပဲရှိသေးတယ်ရှင်နေသေးရင်ရဟန်းနေခုတ်လို့မရအောင်ဒါကြောင့်ဆိုတော့ရေထဲမှာရှိတဲ့မှော်တို့ဗေဒါတို့ရန်နေသွားဆယ်လို့မရဘူးမှော်ကအပင်ပဲလေအဲ့တော့ရေထဲမှာရှိတဲ့အပင်ကိုရန်နေလက်နဲ့ဆယ်လိုက်ရင်ဒါအပင်ကိုတတ်လိုက်တာနဲ့အတူတူပဲအဲကြောင့်ရေထဲမှာပေါက်နေတဲ့မှော်ပင်တွေကြာပင်တွေဗေဒါပင်တွေကိုလက်နဲ့မဆယ်ရအောင်ဆယ်လိုက်ရင်ရန်နေအာဘက်တင်သွားတယ်အလူတွေကဟိုရန်နေကဟိုတကကြီးဒါတိပေးပါကပ်ပေးပေးပါလို့ပြောရတယ်အလူတွေကအဲဆိုရင်ဒါနားလည်ရတော့မယ်နော်အဲကြောင့်ဟိုကပ်ပေးပါလို့ပြောရင်ဒါမြေတူးခိုင်းတာတပင်ခုတ်ခိုင်းတာဈေးဝယ်ခိုင်းတာပဲနော်ဒါကြောင့်ဒီစာအုပ်ကပိပေးပါလို့ဆိုရင်စာအုပ်ဝယ်ခိုင်းတာပဲဒီတပင်ကပိပါဆိုရင်ဒီတပင်ခေါ်ခိုင်းတာပဲဒီမြေကြီးကပိပါဆိုရင်ဒီမြေကြီးကိုတူခိုင်းတာပဲเนาะအဲ့တော့ကပိဆိုတဲ့စကားလုံးဒီမြေတူးတာတပင်ခေါ်တာဝယ်တာဒီသုံးနေရာမှာသုံးတယ်เนาะကပိဆိုတဲ့စကားလုံးကဒါဗုဒ္ဓဘာသာဝင်တိုင်းဒီအသုံးအနှုန်းသုံးခုကိုရင်းနှီးနေရမယ်တချို့ကတော်တော်နားမလည်ဘူးပြောရင်ကပိလိုက်ဆိုရင်ဘာပြောမှန်းမသိဘူးနားမလည်ဘူးပေါ့เนาะအဲ့လိုဖြစ်နေတာ
อ่ะโบราณบาดาเมืองไหนงานที่ต้องนู้นไม่น้ำไม่ยิงเช่นนี้จ้ะก็ปิดสวนสกาลงเช่นนั้นนั่นเป็นสติบ่เนาะโอ้เดี๋ยวเช้าเช้าเราเลยโอ้ก็ปิดสวนมาตรงตีสวนสกาลงตรงเดียวเช่นนะเช้าเช้าเราจีดเช้าเช้าเราอีดตรงเนี่ยสาเหตุมาเลยบาลีโลกาสานายีเลยเขาเนี่ยมันเราตีบาปอ่ะเนาะตีสวนสกาลงบาเลยตัวตีสวนกันน้าเลยไล่บาลีเปล่าได้ไหมเดี๋ยวน้าเลยไล่บาลีเปล่าได้ไหมไอเราตีบาลีเปล่าได้ไอเราตีบาสวนสกาลงเนี่ยก็ปิดสวนสกาลงอ่ะดูดูไปแต่การที่ดีมีจีตีไล่บาลีเปล่าได้เนี่ยดูใครหนาไปดีตัวเองก็ตีไล่บาลูเปียวอย่างนั้นดูข้อใครหนาไปอาจารย์ก็ไปสุดาสกาลงอย่างตีสุดาสกาลงว่าดูดูไปแต่ชี้เสียรอดเราไม่มาต้องจะบาร์เลยเด็กขึ้นเอาไปเราก็ไปสุดาสกาลงต้องยานามยาเลยทำไมชี้เสียรอดยาเราตีสุดาสกาลงต้องยานยาเลยแต่การที่ดาดีตัวเองตีไล่บาเนาะดิสาวก็ตีไล่บาดิสาวตีไล่บาดิสาวก็ใครหนาไปตัวเนาะตีไล่บาสันเดี๋ยวมาดูว่าตีบาร์อะไรพิจารณาเนาะแค่ไหนชี้เลยมูจมูเลยแต่การที่ดิสาวก็ตีไล่บาเนี่ยมาดูว่าตีอะไรพิจารณาดิสาวก็เลยอันนั้นมีอะไรชี้เลยบ่เนาะไม่ยินดีด่าวอ่ะตรงนู้นเลยอ่ะเออตีบาสุดาเวไข่ไล่ด่าไปอย่างนั้นเนี่ยเวไล่สุดาสกาลงเปียวลงไม่ยาลุเลยมาเอสบุเวไล่ลงไม่เจ้าเอาอย่างนี้อ่ะเนาะอาจารย์ตีบากับปีบาตีเต็มเป็นโกกิตีไล่บาตีเต็มเป็นกับปีไล่บาเรียบร้อยแล้วเนาะนั่นมันสติเนาะวินิจฉัยบ่ผิดสิสิต้องข้าตะลวยเปียวเลยไม่ผิดแม้นี่เลยอ่ะบ้าเสียไม่ตื่นอีเลยเนาะตัวนักคู่ชีเลยเนาะตะลวยเปียวเลยตะคู่เยไม่ผิดแม้นี่เลยตะคู่เยนักคู่บ่าไอ้มาอย่างนั้นนี่ก็ตันตยาชีโลวินิณะตุกก็เสร็จไล่เตเซมยาดีโลดีโลลาสร่าตัวตะลวยชอบเปียวเนี่ยตัวเมดานะชาผิดานะชาไม่ติจองซองนี่ล่ะวะเนาะอายุลงนี่น่ะเนาะอายุลงนี่น่ะเออฉะนั้นอาบัติเนี่ยยะหันโนตะบานี่เนี่ยเออไม่ลงอ่ะน่ะไม่ผิดแม้ปะสัจจิเป่งเนี่ยเมจินาเมบามันเปียวเหงยนี่เลยตัวเออแล้วไม่ลงอ่ะเออวินิณีก็เมลาแกวินิสร่าตุกตันตยาชีโลซิซิเมเมญน่ะปะเนาะโหไม่ติโลเมลาหมอบตุกซิซิล่ะအန်ရရှိတဲ့ဒီကိုတော့ဝင်းနီးကိုဖောက်ထားတာဟုတ်မဟုတ်ကိုသိချင်လို့သူ့ကိုဝင်းနီးတော်နဲ့ပတ်သက်ပြီးတော့စစ်စစ်မေးမြန်းတာအဲ့လိုမေးမြန်းတဲ့ခါမှာ तू ကမကျင်တဲ့လို့၆ဖြေနေတယ်တရွဲ၆ဖြေနေတယ်ဒါတော့မဖြေပဲပစကြီးပိတ်နေတယ်အဲ့ဒါဆိုရင်လည်းအာဘက်တင်နေပေါ့နော်နောက်နံပါတ်၁၂ကတန်မှုတိယတန်ခဝန်ဆောင်ရဟန်းတော်ကိုကဲ့ရဲ့လင်မစရာပဲတင်ရည်ဆိုတန်ခတော်များကတန်မှုတိပေးထားတယ်ဥစ္စာစာပေထဲမှာဒီဆွန်ချောင်းတာဝန်တို့ PC ဝေဖန်တဲ့တာဝန်တို့တာဝန်တွေအမျိုးမျိုးရှိပါတယ်ဟိုဆွန်ချောင်းတာဝန်ဆိုတာဒီလိုပါဘုသူတာလေးတွေပြောလိုက်ပါမယ်ချစ်ကတော့ငါတို့ဆုံးလို့တဲ့အခါမှာဩဒိတာဩဒေတာဘတ်ဆိုတာရှိတယ်ဆွန်သားပင့်တာလေဒကာဒကာမတွေကကိုနိုင်တဲ့လောက်ပေါ့ရှင်မင်းသားတပိတော့အိမ်ကိုတန်ခါဆယ်မပင့်မာတယ်ဖျားပေါ့အဲ့ဒါဆင်းရင်ကတော့အဲ့တန်ခါဆင်းမဆင်းသွားပေးရမှာအဲ့ဒီဆင်းရင်ကိုင်တဲ့တောင်ဝန်တပါတမုဒိပေးထားတာရှိတယ်လေအဲ့တော့အဲ့တမုဒိရတဲ့ယဟန်ကသူကတမုဒိရတဲ့ယဟန်ကသူကဝါစင်လိုက်ပေါ့သူဒီနည်းနည်းပထေဒဂရကမတွေပြင်လာတယ်ဆိုရင်ဒါတဲ့ဝါကြီးဆရာတော်ကြီးတွေကိုထည့်ပေးရမှာပေါ့နော်။ကောင်းရွှန်းကောင်းကောင်းကတ်တဲ့အိမ်တွေဆိုရင်ဆရာတော်ကြီးတွေကိုထည့်ပေးပေါ့။အဲ့လိုမျိုးသူမှကျင့်ဝတ်ရှိတယ်သူက။တန်ခါမထေကြီးတွေကိုဦးစားပေးရတယ်လေ။ဒဂါကြီးဒီတကယ်အစဉ်ပြေမမုံမမြက်ကတ်တဲ့ဒဂရကမတွေအိမ်ဆိုရင်ဒီဆရာတော်ကြီးတွေကိုဦးစားပေးအဲ့လိုမျိုးသူဆင်းရင်တွေထည့်ထည့်ပေးရတယ်။အဲ့ဒီအလုပ်ကတာဝန်ပေးရတာရန်တပါးကိုပေါ့။အဲ့တော့ဆုံးကက်လာပြင်လာတဲ့များအားလုံးဒီသူ့စီမှာဆင်းရင်ရှိရမယ်။ဘယ်အိမ်ကဘယ်နှပါဘယ်ကဘယ်နှပါသူ့စီမှာဆင်းရှိတယ်။သူကအရာကိုအလှည့်ကြအစဉ်ပြေအောင်စီမံဆောင်ရွက်ပေးရတဲ့တာဝန်တွေရှိတယ်။အဲ့ဒါကိုပါဠိစာပေမှာဩဒေတာဘတ်လို့ခေါ်တယ်။စနပင်လာလေအဲ့လိုရှိနေပေါ့အဲ့ဒီအနေနဲ့ပတ်သက်ပြီးသာသနာမှာပြဿနာလေးတစ်ခုဖြစ်ခဲ့ဘူးတယ်ပေါ့အရှင်ဓမ္မဆိုတဲ့ယဟန်တပါးရှိတယ်အရှင်ဓမ္မဆိုတာကခုနှစ်နှစ်ကလေးကယဟန်နာဖြစ်လာသူကကိုရင်ကလေးခုနှစ်နှစ်ကလေးကယဟန်နာဖြစ်တာသာသနာမှာယဟန်နာဖြစ်သွားပြီဆိုရင်လောကကြီးစမရှိတော့ဘူးလေစာသင်စရာလည်းမလိုတော့ဘူးတရားလည်းအထုတ်စရာကုန်သွားပြီအဲ့တော့ तू ကစဉ်းစားရတယ်သာသနာမှာအခုကခုနှစ်နှစ်ပဲရှိသေးတယ်လောကကြီးကုန်နေပြီသာသနာမှာအဲ့တော့ငါဘာလို့ရင်ကောင်းမလဲပေါ့တော့ကိုရင်လေးကယဟန်နာစဉ်းစားတာပေါ့ငါဘာလို့ရင်ကောင်းမလဲဆိုတော့သဒ္ဒနာအတွက်ငါတခုခုလုပ်မယ်ပေါ့နော်ငါမှလုပ်ရမှာရှိတော့ဘူးဆိုတော့အဲ့တော့သူသဒ္ဒနာတာဝန်တခုငါထမ်းဆောင်ခြင်းလဲဆိုစဉ်းစားလိုက်တဲ့ခါမှာတာဝန်တခုသူတော့တွေ့တယ်တာဝန်တခုကတော့ခုနကလို့ဆုံးချောင်းတာဝန်ပေါ့ဆုံးလို့ရှင်တွေကသူ့အိမ်ကိုဆုံးသက်လာပြင်းနေဆိုရင်တာဝန်ခွဲနှဲချရတဲ့တာဝန်သူယူမယ်ဆုံးညွန်ယဟန်ပေါ့နော်နောက်တာဝန်တခုကတော့အာကန်လူယဟန်တွေကိုနေရာချထားရေးတာဝန်နော်ရောက်လာတဲ့သူကနိုင်ငံတော်တွေကိုကျောင်းလိုက်တဲ့နေရာတွေလိုက်ပြီးတော့ချပေးရတဲ့တာဝန်ပေါ့အဲ့တာဝန်တခုသူယူထားလိုက်တယ်သူကယဟန်တာကိုနေတာကတော့ရာဇယုံမှနေတာအဲ့ဒါဆိုဝေလူအောင်ကြောင်းတိုက်ပေါ့နော်ကြောင်းတိုက်ကြီးကဌာနချုပ်ပေါ့ကျန်တဲ့ဂစ်စကုတ်တောင်ကကြောင်းတိုက်တို့ဇာဇီတုံကိုဒီဇီဝကရဲ့တရက်ဝင်ကြောင်းတိုက်ကကြောင်းတိုက်ခွဲထားတယ်ကအဲ့တော့အဲ့ဒီမှာသူကဆွန်ကျောင်းတောင်ဝန်ထမ်းဆောင်နေတဲ့အချိန်မှာထုံးစံနိုင်မဲ့ဆက်ဘကရဟန်းသူကဇက်လိုက်မဲ့မပါမနေတော့ပြေးလိမ့်မဲ့သူတို့ကတော့သူတို့နဲ့အများနဲ့ပြဿနာတက်တယ်အဲ့တော့ဆက်ဘကရဟန်းကတင်းလားမရှိဘူးနော်သူတို့ကအကျင့်မကောင်းကြဘူးပေါ့နော်အဲ့ဒီရဟန်းတွေကဝါလဲငယ်တယ်သူတို့ကဝါငယ်တာကလည်းတကြောင်နောက်တော့တိလမရှိတာကလည်းအကျင့်မကောင်းတာလည်းတချောင်းပေါ့နော်အကျင့်နေမကောင်းကြအောင်ပါရာဇီကကြတာတော့မဟုတ်ဘူးဝင်းနီးနေမလေးစားဘူးပေါ့နော်လို့ပြောရမှာပေါ့အဲ့တော့လူတွေလည်းသိတယ်ဒီဘုန်းကြီးနေပုံစံမကြဘူးဆိုတာလူတွေလည်းသိတယ်ဘုန်းကြီးနေလည်းသိတယ်ဒါပြင်လို့မရအောင်အဲ့ဘုန်းကြီးအကျင့်ပါနာအဲ့တော့ဝါကလည်းငယ်တိလကလည်းမရှိဆိုတော့
ဆုံးကောင်းမစားရအောင်သူတို့ဆုံးခံသွားရင်လည်းတကယ်ကမှနည်းနည်းပါးပါးလောက်ကပဲစကွဲတူပါအောင်လောင်းပေးတာသူ့ကိုသူဆုံးကောင်းမလောင်းသူကအပေါင်းရင်ဟင်းလို့ပေါ့နော်အဲ့မှာစာထဲမှာဟင်းနှမျိုးပဲပေါင်းရင်ဟင်းကတစ်ခွက်စကွဲတစ်မိန်းကတစ်ခွက်ဒါပုံမှန်စားရတယ်ဆိုမှလားသူတို့ခေတ်ကအဲ့ဒီဘုံရင်ဘာအဲ့ဘုံရင်အစပဲကြီးရန်တွေကအဲ့ဒါပဲစားရတယ်ဘာဖြစ်လို့လဲဆိုတော့သူတို့ကဝါငယ်
အဲ့တော့ဟိုဘာသာဝါငယ်တဲ့ခါကျတော့အိမ်ကောင်းကောင်းနေရဆွနာပင်းတယ်သူတို့မလိုက်ရအောင်လေအိမ်ကောင်းကောင်းနေရပင်းလို့ရှိရင်ထေကြီးဝါကြီးဆရာတို့ကြီးတွေပဲလိုက်ရတယ်သူတို့မလိုက်ရအောင်အဲ့တော့တနေ့ကန်ကောင်းရှင်တာပေါ့သူတို့ကန်ကောင်းတာပေါ့ဆွန်းအလှဲ့ကြကတထေကြီးတယောက်ကနော်တထေကြီးတယောက်ကဆွန်းစားပင်းတယ်အိမ်ကိုတထေကြီးတယောက်ကအိမ်ကိုဆွန်းစားပင်းတဲ့ခါကျတော့အလှဲ့ကြအဲ့ဒီဖုန်ကြီးအလှဲ့ကြတယ်ကန်ကောင်းရှင်တော့တကယ်တထေကြီးအိမ်ကပင်းတာပေါ့နော်တထေကြီးအိမ်ကဆွန်းစားပင်းတဲ့အလှဲ့ရောက်တော့အဲ့ဒီစပ်ပကီယဟန်နေအလှဲ့ကြတယ်အလှဲ့ကြတော့ကန်ဆိုးကျင်တာဘာလဲဆိုတော့တထေးကြီးကကိစ္စတခုရှိတော့ចောင်းကိုယောက်လာတယ်ခဲ့မနေ့ပြန်ဆုံးကတ်တော့မှသူ့အိမ်မှာအဲ့တော့ तू ကကိစ္စရှိတော့ចောင်းကိုယောက်လာရောယောက်လာတော့လမ်းကြုံလို့ဆိုပြီးတော့အဲ့ဆွန်းချောင်းဘုန်းကြီးစီခုနကအရှင်ဓပ္ပယဟန္တာမထေရစီကိုဝင်လိုက်တယ်အရှင်မယားမနေ့ပြန်တပည့်တော့အိမ်မှာဆွန်းသားပြင်မယ်ဘသူဘယ်ယဟန်အလက်ကြတယ်တော့လဲစင်းဝင်မေးလိုက်မေးလိုက်တာ तू ကတပည့်တော့အိမ်ကိုတဲ့ဘယ်ယဟန်အလက်ကြတယ်လဲဖေဟာလို့ तू မေးတယ်ဘယ်ယဟန်အလက်ကြလဲလို့မေးလိုက်တဲ့ခါကျတော့ तू ကဒကာကြီးအိမ်ကိုမနေ့ပြန်ဒီဆက်ပက်ကြီးယဟန်ကြီးအလက်ကြတယ်ဆိုတော့ဒကာကြီးကစိတ်ပြတ်သွားတယ်ဆိုတော့မျက်နှာပြတ်သွားတယ်ကွာဒီဖုန်းကြီးအကြောင်းသွားသိနေပြီလေအဲ့တော့တင်မဘာမှတော့မပြောခဲ့ဘူးတော်တော့အိမ်ကိုရောက်တဲ့ခါကျတော့ဆွန်းပြင်းနဲ့ဂျုံမဟုတ်တော့ပြောဟဲ့ဂျုံမတဲ့နှက်ပြန်ငါတို့အိမ်ကိုစွန်းစားဖုန်းကြီးလာလိုက်မယ်ဖုန်းကြီးစွန်းစားလာလိုက်မယ်အဲ့ဖုန်းကြီးတွေကိုအိမ်ထဲမသွင်းနဲ့တယ်ကွာမုံဝါမှာဆုံးခဲ့တယ်အိမ်မုံဝါမှာဆုံးခဲ့တယ်ကွာပြောအိမ်ဝါမှာဖြာခင်းထားလိုက်တယ်အိမ်ဖုန်းကြီးတွေကိုလည်းကွာပြင်းနဲ့တခြားဘာမှထွန်းထွန်းရှက်မနေနဲ့စကွဲနဲ့ပုံးရင်ချက်လိုက်တယ်ကွာအဲ့လိုမှတတိယရတယ်နှက်ပြန်စွန်းစားလာတဲ့ဖုန်းကြီးတွေကိုအိမ်ဝါမှာပဲကတ်ပြင်းစကွဲထမင်းကတ်ပုံးရင်ကတ်ကျမလည်းတရေမှလည်းဆိုတော့ဟုတ်ကဲ့တရေပေါ့နော်ဆိုတော့ချက်ထားအောင်ဒါပေမဲ့ဟိုကူတော်တွေကမသိဘူးပြောနေဟာနှက်ပြန်ငါတို့ကောင်းကောင်းစားပြီကွာဘုန်းကြီးနဲ့ပြောနေတယ်သူကငါတို့ကလည်းနှက်ပြန်တရေကြီးအိမ်မှာသွားစားရအောင်ဆိုတော့အရင်ပြောတာအဲ့တော့မပြောဆိုပဲသူကနော်သူတို့ဘုရားမှာမစားဘူးလေတော့ဆိုတော့တကယ်တဲလုံးစကွဲပဲစားလာတာဟောနှက်ပြန်တော့ငါတို့ကတော့တရေကြီးအိမ်မှာစားရပြီဟဲ့ဆိုတော့အရင်ပြောနေတာအဲ့လိုတော့မပြောကြဘူးဆိုပဲနော်ဆက်တယ်ပါအဲ့ဒါသူတို့မနေ့ပိုင်းအဲ့ဒါသူတို့အုပ်စုတွေတရေအိမ်ကိုသွားကြအောင်သွားကြတော့အိမ်ရှိရောက်တဲ့ခါကျတော့ကျမနေပြီးတော့အိုးရှင်မရဘာကိစ္စရှိလို့လဲငါတို့စွန်းစားဖိတ်ထားလို့လာတာပေါ့ဆိုတော့အဲဆိုရင်တော့အိမ်ဝမှာခဏထိုင်ပါပြောဆိုတော့သူတို့စဉ်းစားတော့ဩစွန်းကင်မကြက်သေးလို့နဲ့တူတယ်ပေါ့သူစဉ်းစားတော့သူကစွန်းနေမကြက်သေးလို့ငါတို့ကိုအိမ်ဝမှာထိုင်ခိုင်းနေတူတယ်ကိစ္စမရှိထိုင်မထိုင်ပဲပေါ့အိမ်ဝထိုင်နေရောကျုံမကခုနစကွဲတွေပုံးရီတွေတဲချလာအောင်ရှင်မရဖုံးပြပါဖျားကက်တဲ့ခါကျဟင်ငါတို့ကဒီအိမ်မှာစွန်းစားပြလို့လာတာလေးဟုတ်တယ်တထေးရဒီနေ့မှာခဲ့တာရှင်မရတို့ကိုအိမ်ဝမှာကက်စကွဲကက်လို့မှာခဲ့တာဆိုတော့ပုံးရီတွေစိတ်တွေဒေါတွေကန်တာပေါ့ဆိုတော့ငါတို့ကိုစကွဲထမင်းကက်အောင်ဒေါတွေကန်တာအဲ့တော့သူစဉ်းစားတယ်ဒါဘာလို့လက်ချက်လဲတကယ်ဆိုဒီတထေးရဒီလိုမဟုတ်ပါဘူးเนาะတထေးရတကယ်ကိုသူ့အိမ်ကိုကြွားတဲ့ကိုတော်တွေကိုမုံမင်းမြက်ကတ်တာအခုဘာဖြစ်လို့ငါတို့ကိုဒီလိုမဟုတ်ကောင်ကတွေကဲ့တာလဲဒါဘာလို့လက်ချက်လဲသူစဉ်းစားအေကန်တော့ဟိုဓက်ဘတ်ကိုတော်လက်ချက်ဖြစ်လိမ့်မယ်ဥဓက်ဘတ်လက်ချက်ဖြစ်လိမ့်မယ်သူကမနေ့ကတထေးကြီးငါတို့ကြောင့်လာတယ်ဥဓက်ဘတ်စီကိုဝင်ခဲ့တယ်အဲ့တော့ဥဓက်ဘတ်ငါတို့ရန်တဲ့ထတာဖြစ်လိမ့်မယ်သူကငါတို့မကောင်းကြောင်းကိုတထေးကြီးပြောလိုက်လားမသိဘူးဒါကြောင့်တထေးကြီးငါတို့ကိုစိတ်ပြတ်ပြီးတော့ဇဝဲကတ်တာဖြစ်လိမ့်မယ်သူကမကျင်နေဘူးသူတော့ရန်ညှို့ဖွဲ့တာသူကဖြစ်ချင်တော့ဇလန်ကအဲ့လိုဖြစ်တာနော်သူကဟိုအရှင်ဓပ္ပကိုသူတို့ကရန်ညှို့ဖွဲ့တာရန်ညှို့ဖွဲ့ပြီးတော့သူတို့ကအရှင်ဓပ္ပကိုမဟုတ်ကဟုတ်ကသူတို့ကဆွဆွဲပုတ်ခတ်တာသူတို့ကအပြစ်တနာနဲ့အများကြီးတက်ကိုနောက်ပိုင်းတက်တနာတက်ကိုညာတယ်သူတို့ကအဲ့တော့မြတ်စွာဘုရားကရန်ဟိုပုဂ္ဂိုလ်ကရဟန်းတာလေပြီးရင်သူကတန်ဃာတော်တွေကတာဝန်ပေးထားဒီကိစ္စကိုသူကဒီတာဝန်ဒီသူ့ဟာသူယူထားတာမဟုတ်ဘူးတန်ဃာတော်တွေကကမ္မဝါစာဖတ်ပြီးတာဝန်ပေးထားတာဆိုတော့သမုဒိယဆိုတာပြောချင်တာနော်ဒါအရှင်ဓမ္မကိုဒီတာဝန်တစ်ခုကိုတန်ဃာတော်များကကမ္မဝါစာဖတ်ပြီးတော့ပေးထားတဲ့တာဝန်တစ်ခုသမုဒိယဆိုတာအဲ့ဒါပြောချင်တာအဲ့တော့သမုဒိယရဲ့ပုဂ္ဂိုလ်ကိုပုတ်ခဲ့ဆော်ခွဲခွင့်မရှိဘူးသူဒီတန်ခါကိုယ်စားလည်းပုဂ္ဂိုလ်ဖြစ်ပါတယ်တန်ခါကိုယ်စားဒီတာဝန်ထမ်းဆောင်နေတာဖြစ်တဲ့ကြောင့်သူ့ကိုဘယ်သူမှဆွဆွဲခွင့်မရှိဘူးဆိုပြီးတော့မြတ်စွာဘုရားကဝီနိပညာတာဒီဇလန်ကိုအကြောင်းပြပြီးတော့ဒီဝီနိပညာလာတာနော်အဲကြောင့်အဲ့လိုသမုဒိယတန်ခါဝန်ဆောင်ရဟန်းတော်ကိုကဲရလျင်ပါစရာပဲတင်ကြီးသူတန်ခါသူ့မှာအပြစ်ရှိတယ်ဆိုရင်တန်ခါသူ့ကိုပြန်ပြောလိုက်မယ်အာဂတိလိုက်ခိုင်းရင်လေသူကအာဂတိမလိုက်ရအောင်ဒီကိစ္စကအဲ့တော့အာဂတိလိုက်လို့ရှိရင်တန်ခါတော်ကသူ့ကိုပြောလိုက်မယ်နော်အဲ့လိုရှိတယ်အဲကြောင့်ဒီဝီနိပေါ်လာခြင်းအကြောင်းကအဲ့လိုဖြစ်လာတာသမုဒိယဆိုတာနော်အဲ့လိုဖြစ်လာတာနောက်ဦးဇင်းတို့ရှင်းတဲ့တဲ့ဟိုအပမတကဝိသစကသမုဒိဆိုတာရှိတယ်ဒီပစ္စည်းအသေးလေးတွေကိုခုနဦးဇင်းတို့ကြောင်းနိုင်မှာပြောသလိုပေါ့တန်ဃာတွေလိုအပ်တဲ့ပစ္စည်းကိုဗန္နရက်ကထုတ်ပေါ့ဒီမှာသွားတိုက်စိတ်လိုရင်သွားတိုက်စိတ်သွားထုတ်ဆက်ပြားလိုရင်ဆက်ပြားသွားထုတ်ပေါ့အဲ့လိုထုတ်ပေးပိုင်ခွင့်ရှိတဲ့ပုဂ္ဂိုလ်သမုဒိပေးရတယ်ဦးဇင်းတို့ကဘယ်ဦးဇင်းကိုတော့ဒီပစ္စည်းထုတ်ပိုင်ခွင့်သမုဒိပေးထားပါတယ်အဲ့လိုရှိတဲ့တန်ဃာတော်များကအဲ့ဒီဦးဇင်းစီမှာသွားထုတ်ပါတခြားလူမှာပေးပိုင်ခွင့်မရှိဘူးဆိုတော့သမုဒိကအဲ့ဒီဦးဇင်းကိုပဲသူကပေးထားတာ
အဲ့တော့ကာယကံရှင်အဲ့တမုဒိဟန်လာတဲ့ဥစဉ်ကပဲထုတ်ပေးပိုင်ခွင့်ရှိတယ်ကျွန်တဲ့ပုဂ္ဂိုလ်ကပေးပိုင်ခွင့်မရှိဘူးအဲ့တော့အဲ့လိုထုတ်ပေးတဲ့ဥစဉ်ကိုလည်းသွားပြီးတော့အာဒီဥစဉ်ကမျက်နှာလိုက်တယ်ဘသူ့ကိုကြတော့အကောင်းပေးတယ်ငါတို့ကြတော့မကောင်းတာပြောတော့ပတ်ကဲရခွင့်မရှိဘူးအဲ့လိုကဲရတဲ့ရှင်ကဲရတဲ့ပုဂ္ဂိုလ်မှာအပြစ်ရှိတယ်ဘာဖြစ်လို့ဆိုဒီပုဂ္ဂိုလ်ဒီတန်ခါကိုစားလုံနေတဲ့ပုဂ္ဂိုလ်ဖြစ်လို့နော်အဲ့လိုမှမဟုတ်ဘဲနဲ့တန်ခါကိုစားလုံနေတဲ့ပုဂ္ဂိုလ်မဟုတ်ဘူးဆိုရင်တော့ဒါလုံတဲ့ပုဂ္ဂိုလ်မှာလည်းအပြစ်ရှိတယ်နော်လို့အပြစ်ရှိတယ်နောက်တစ်ခါဦးဇင်းတို့73ပေါ့နော်မှန်ကြီးကအဲ့ရနေရများကိုမသိမ်းဆဲပဲမပန်ကြပဲအခြားသူသွားလင်ပါဆဲပဲတင်ဤတို့ဒီတစ်ခါတလေတချို့ဟိုဆောင်းနေအဲ့ရခင်းတွေကိုနေလန်းထားတယ်ဂဒင်းလေးပါနေလန်းထားတယ်အကြာကြီးလန်းထားတယ်မလောက်အောင်နော်အကေကိုကကိစ္စရှိလို့မအခုကျောင်းမှာတန်ရှင်းကွာမှာလုံရင်းနဲ့ဂဒင်းတွေကိုနေဘူးထုတ်ပစ်ခဲ့တယ်ပြစ်ကွာအပြုံထွက်သွားခဲ့တယ်အဲ့ဆိုရင်အဲ့ဂဒင်းကအကြာကြီးနေဘူးတော့မှဖြစ်သွားမှာမိုးရစနဲ့မိုးရထဲမှာဖြစ်သွားမှာအဲ့ဒါပျက်စီးကုန်မှာတိုင်းကပျက်စီးတယ်အဲ့ဒါကြောင့်သူကကိုယ်တိမ့်မဲ့ဆိုရင်တိမ့်သားခဲ့တိမ့်စီတိမ့်ဖို့ခွင့်မရအောင်အချိန်မရဘူးဆိုရင်ဓမ္မပကိုမှာခဲ့ရမယ်တပြည့်တော့ဒီကဒင်းလေးခဏတိမ့်သားပြေးပါဒီဆောင်အဲ့ရခင်းလေးကိုတိမ့်သားပြေးပါလို့မှာခဲ့ရမယ်ဆိုတာကတိုင်းကပျက်စီးတွေကိုနေဘူးထဲမှာအကြာကြီးမထားရအောင်တက္ကရာမလည်းတတိထားမှာနော်ဆယ်ရော်ရဲ့ပျက်စီးတွေတန်ရှင်းလုပ်တဲ့ခါမှာနေဘူးထဲမှာအကြာကြီးပြစ်မထားရအောင်နော်ရဟန်းတော်ဒီမှာဆိုရင်အဲ့ဒါအရေးကြီးတယ်ဒီသင်္ကန်းတို့ဘာတို့နေဘူးထဲမှာအကြာကြီးမထားရအောင်အယောင်နေလွင့်သွားတယ်လေသူကနေစားတယ်သူကတပိတ်ဆိုလို့ရှိရင်လည်းနေဘူးထဲမှာအကြိုက်မလန်းရအောင်။ရဟန်းတော်ဒီမှာဝီနီးရှိတာကသုံးစားပြီးပြီဆိုရင်တပိတ်ကိုပြောင်းစေရေကိုပြောင်းတော့ရေတော့ပြီးပြီဆိုရင်နေခဏလန်းရတယ်အနံ့အသက်ကောင်းသွားအောင်လို့နေမလန်းရင်သူအနံ့မကောင်းအနံ့တွေကလှောင်းနေတယ်တပိတ်ထဲမှာအဲ့တော့အနံ့ကောင်းသွားအောင်လို့နေခဏလောက်ပြရတယ်နေလန်းပြရတယ်အဲ့တော့အဲ့ဒါကိုနေအကြာကြီးထဲနေဘူးထဲမှာပြတ်ထားတယ်ဆိုရင်အာဘက်တဲ့ရဟန်းဒီမှာသင်္ကန်းကိုအကြာကြီးလန်းထားတယ်အာဘက်တဲ့။ဒါကြောင့်သင်္ကန်းတို့တပိတ်တို့ဒီအသုံးဆောင်ပစ္စည်းတွေကိုနေဘူးထဲမှာအကြာကြီးမထားရအောင်အဲကြောင့်ဆယ်တော်တွေကဝေယဝိဆက်လုပ်တဲ့တခါကြီးတခါမကြီးတွေကလည်းတတိထားတာပေါ့တခါတည်းဆယ်တော်သင်္ကန်းတွေချော်ပေးရတယ်လေဆယ်တော်သင်္ကန်းတွေပါလေချော်တယ်ချော်ပြီးလို့ရှိရင်ကွာနေလန်းတယ်အဲ့တော့ကွာကတတိထားရမယ်အကြိုင်းနေဘူးတော့မှမထားနဲ့အယောင်လွင့်သွားလို့လေအယောင်လွင့်သွားလို့အဲပြောလဲစားနေဦးလို့ဘာတခုတတိရလဲဆိုတော့ရဟန်းတော်တွေကသင်္ကန်းတွေပါလေချော်တဲ့အခါမှာ तू ကဒုနဲ့မရိုက်ရအောင်သင်္ကန်းကို तू ကဒုနဲ့ရိုက်မချော်ပါသင်္ကန်းတွေကနာတယ် तू ကရှင်းကတော့သင်္ကန်းတွေဆိုပို့ဆိုးတယ်ပတ်တခုသင်္ကန်းတွေဆိုတော့နည်းနည်းဆွေးရှင်ရိရှင်နေတယ် तू ကအဲ့တော့အတင်းအားနဲ့မှထုရိုက်မယ်ဆိုလို့ရှိရင်သင်္ကန်းတွေကပြဲပေါက်ကုန်မှာအဲကြောင့်ကျွန်တော်ရဟန်းတော်တွေကသင်္ကန်းချော်တဲ့အခါမှာလက်နဲ့နယ်ပြီးချော်ရမယ်ဟိုဒုတ်တွေနဲ့ရိုက်တာမျိုးစောင့်ရိုက်တာမျိုးတွေမလုပ်ရအောင်လူတွေအဝတ်ချော်တယ်လို့လည်းမလုပ်ရအောင်ပေါ့နော်ထုရိုက်တာတွေမလုပ်ရအောင်အဲ့တော့လက်နဲ့နယ်ပြီးချော်တာပဲဖြစ်ရမယ်ပုတ်တိုက်ချော်တာလို့လုပ်ရတယ်ပုတ်တိုက်လို့ရတယ်လက်နဲ့နယ်ပြီးချော်လို့ရတယ်အဲ့တော့အတင်းထုရိုက်ပြီးချော်တာမျိုးတွေမလုပ်ရအောင်ပေါ့နော်အဲ့လိုရှိတယ်အခုဒီပြီးတလောက်ခီကိုဘာများမေးကြအောင်မလဲပြီးတလောက်တွေ့နေနေမေးပါအောင်သင်ငန်းနေဆိုးတယ်တစ်ခေါက်တော့မခွာရအောင်ခွာလို့မရအောင်ရဟန်းနေတစ်ခေါက်မခွာရအောင်သူကသူများခွာပြီးသားပဲသွားဆိုးရမှာရဟန်းနေကိုယ်တိုင်ခွာခွင့်မရှိဘူးအဲကြောင့်သူတို့ရဟန်းတော်ထဲမှာတဘာနဲ့နေတဲ့ရဟန်းတော်တွေကတစ်ခေါက်လိုချင်တယ်ဆိုရင်တခါတလေတော်ထဲကိုအလဲလာတဲ့လူတွေကိုခွာခိုင်းရတယ်ပေါ့ဟိုစဉ်တစ်ခေါက်လိုချင်လို့ဆိုဓာပေးလိုက်ပေါ့သူတစ်ခေါက်ခွာပေးလိမ့်မယ်ပေါ့ကို့ဘောက်ကတော့တစ်ခေါက်ခွာခွင့်မရှိဘူးပြီးတော့ဒီဘုန်းတို့ကြောင်းလိုက်မှာနေတင်လိုက်ရန်ရအများကြီးပဲဆိုတော့ကိုယ်သင်္ကန်းနဲ့သူ့သင်္ကန်းနဲ့ဘုံမှန်တာ။ဟောသူဦးဇင်းကတော့ဒီဘွဲ့နာမယ်လေးတွေထိုးထားပါလေသူက။ဒေါက်တာလေးမှာဘွဲ့နာမယ်လေးတွေထိုးပေးခိုင်းတာပါလေ။ပြီးတော့ရဟန်းနေမှာကသင်္ကန်းမဆရာအကြောင်းမရှိဆိုတာသင်္ကန်းအပေါ်မှာမရှိတာ။ခန္ဓာကိုယ်မှာအမြဲတမ်းဝတ်ထားတာဆိုမမားလည်းမမားတော့ဘူးသူက။သူကခန္ဓာကိုယ်ကချွတ်မှာပဲမားမှာလေ။အဲ့တော့ဦးဇင်းကရဟန်းတော်တော်များများကတိစီရိများတဲ့ခါကျတော့သင်္ကန်းလည်းအပေါ်မရှိဘူး။ဒီသင်္ကန်းဝတ်ထားတဲ့သင်္ကန်းပဲရှိတာဆိုတော့သူတို့မှာမဆရာလည်းအကြောင်းမရှိဘူး။အဲ့တော့တခါတလေဟိုသင်္ကန်းချော်တယ်ပေါ့။နေလှမ်းနေဆိုလို့ရှိရင်ဥစ္စာဟိုဒီဘွဲ့ဒေါနာလေးမှာဘွဲ့နာမယ်လေးတွေရေခိုင်းထားပါတယ်အဲ့တော့မားစရာအကြောင်းမရှိတော့ဘူးဘာလို့ပြင်းသင်ငန်းကလည်းဟိုဝတ်တဝတ်စရာလည်းအပေါ်မရှိတဲ့ခါကျတော့သင်ငန်းနာမှာလည်းမခွာကြဘူးစောင့်နေတာတော့သူငန်းနာမှာသူအကြာကြီးလည်းခွာလို့မဖြစ်ဘူးလေတော့ထိုင်စောင့်နေကြတာခဏလာစောင့်ကြည့်ကြတာပေါ့အဲ့တော့ဒီဘိတ်ကိုဒီပုံလေးမှာတော့ရတယ်ဆိုတော့ဒီလိုကဘုမားလေးကြောက်လို့တော့ဗျာအဲ့တော့တခြားကြောင်းနေမှာအဲ့လိုတုံးရတာဗျာတခြားကြောင်းနေမှာအဖြူတိုင်းတုံးရတာများပါတယ်ကျောလည်းအပြင်လောက်ကဆေးမှုတ်တာမျိုးပေါ့ကျောလည်းရဟန်းတော်တွေကသူကတပိတ်မိဖို့ရမှာပေါ့အဖြူဆိုလို့ရှိရင်တပိတ်မခေါ်ခွက်လိုပဲခေါ်ရတယ်သူကစတိတပိတ်အဖြူလို့ပါလို့ဆိုရင်ဒါခွက်အနေနဲ့သုံးတာပေါ့တပိတ်အဖြစ်သုံးမှဆိုလို့ရှိရင်မိဖို့ကိုဖို့ရမှာအတွင်းကောအပြင်ကောဖို့ရမှာတချို့ဆေးမှုတ်တဲ့သူတွေကြတော့အပြင်ကပဲမှုတ်တယ်အထဲမှာပေါ့ကွာရောဂါဖြစ်မှဆိုလို့သူကဆေးကြတော့လေတချို့ဆေးမှုတ်ကြတယ်ပေါ့အဲ့တော့မဟုတ်တကယ်တကယ်ကြတော့သူကအတွင်းကောအပြင်ကောဖို့ရမှာတပိတ်ကအဲ့ဒါမှတပိတ်အဖြစ်သုံးဆဲလို့ဖြစ်တာပေါ့
ဒီမှာအဲ့ဒါဆိုရင်အာခွန်းနေနေပဲရှိရဆိုပရိက္ခာနေနေမရှိဘူးပေါ့အေးပါအေးပါအဲ့လိုပြောတော့ပါပေါ့အဲကြောင့်ကျွန်တော်ရဟန်းခံမယ်ဆိုလို့ရှိရင်တပိတ်တင်ငယ်ပြည့်စုံပြီလားရဟန်းခံပြီးတယ်လေအဲကြောင့်ကျွန်တော်ရဟန်းနောက်နေဆိုရင်တပိတ်ကြိုတင်ပို့ပြီးတော့အเจ้าမှာမိကြိုတင်ဖို့ပါပေါ့ရဟန်းခံကားထဲမှာလာမပို့နဲ့အချိန်မမီတော့ဘူးအဲကြောင့်ရဟန်းမခံခင်တပိတ်ကိုကြိုတင်တရက်လောက်နှစ်လောက်ပို့ပေါ့အဲဆိုရင်တပိတ်ကိုမိဖို့ပြရတယ်အဲ့လိုပရိက္ခာမစုံဘူးဆိုရင်ရဟန်းမဖြစ်ဘူးပေါ့ဖြစ်ပါတယ်ရဟန်းခံမိတဲ့နိုင်ငံတွေမှာအာပတ်တင်တယ်သူကရဟန်းဖြစ်ပါတယ်သူကသင်္ကန်းကဓာဝတ်တပြက်မဟုတ်ဘူးတပိတ်ကလည်းအဖြူကြီးဖြစ်နေတယ်ဆိုရင်တော့ရဟန်းဖြစ်ပါတယ်ဒါပေမဲ့သူကရဟန်းခံမင်းတဲ့ဆရာတော်တွေမှာပြိခါလာမဆုံးတဲ့အတွက်ကြောင့်တုတ်ကအာဖတ်တင်သွားတယ်တုတ်တင်သွားတယ်ပြောရင်ခေါင်းကြီးတဲ့ဓာတ်လေသင်္ကန်းသားဆိုပြီးတော့ပြောပါသားပြီးတော့ဒါပေမဲ့အခုကျွန်တော်ကဒီပြိခါနဲ့သုံးနေတာပေါ့ညမလည်းဓာတ်ပြဿနာမရှိပါဘူးသင်္ကန်းသားဖြစ်ဖြစ်ရိုးရိုးသားဖြစ်ဖြစ်မဟာဓာတ်နဲ့ခေါင်းကြီးဘုရားအဓိကပဲဆိုတော့အဓိကကကြင်းနဲ့တော့မညက်ရတာအဓိကပဲသူကသဘင်ကိုကကြင်းနဲ့ညက်ခွင့်တော့မရှိဘူးသဘင်ကိုကကြင်းနဲ့မညက်ရဘူးခေါင်းရည်ရေးရေးပေးကြရမှာပေါ့အဲဘာနဲ့မှရေးရေးလို့ရတယ်နှုတ်လို့မရဘူးကကြင်းနဲ့ဖြတ်လို့မရအောင်သဘင်နှုတ်လို့မရဘူးတို့သဘင်ဖြူတွေပါနှုတ်ခိုင်းတာမလုပ်အောင်သူကမနှုတ်အောင်ရဟန်းနေသဘင်ဖြူသဘင်မနှုတ်အောင်ပြီးတော့တရားကဘာပြောလို့အဲတင်းလုံးသားကိုရအောင်လို့ဩမဟုတ်ဘူးဒီမှာမဟုတ်ပါဘူးနာရပါလေရိုးရိုးသားလည်းရတယ်နော်ရတယ်ညီညီတို့လို့မရအောင်ဆိုပြတော့တိုင်းနဲ့တော့ရိုင်းလို့ရပါအေးမရအောင်မေးတာကောင်းတယ်တချို့အစာအုပ်တွေပန်းနဲ့တွေပါရရှိတယ်လေမရအောင်ဟုတ်တယ်မြေကြီးတဲကိုဘာမှရိုက်သွင်းခွင့်မရှိဘူးဘာလို့လဲဟိုတောင်ခွင်းတွေပါရင်ထောက်တော့မြေကြီးကိုနာတော့မထောက်အောင်ဟိုဟိုတမင်းတကာပေါ့နော်မြေကြီးကွဲသွားအောင်မြေကြီးပွားသွားအောင်ဒုံးနဲ့ထိုးလိုက်တာမျိုးစောင့်ဟိုလောက်တာမျိုးမလောက်အောင်တော့အဲ့လိုမျိုးရှိတယ်အဲ့တော့ဦးဇင်းတို့မြေကြီးနာတော့တမင်းတကာဘာမှလောက်ခွင့်မရှိဘူးအဲ့ဒါကြောင့်တွိုင်းလိုင်းဒီပဲစီတွေပါရင်လိုင်းချင်းမြင်တာပြဿနာမရှိဘူးအကျိုးကတော့မြေကြီးမတူကောင်းဆိုတော့ဒီပဲစီမလဲရတော့ချော့မေးတယ်ဟိုဒီပဲစီလဲလဲချင်းမြင်သွားတာ no problem ပြဿနာမရှိဘူးတမင်တကာသာဒီပဲစီနဲ့မြေကြီးပေါ့မလောအောင်မြေကြီးကိုမချစ်အောင်ဒုံးနဲ့တော့ချစ်ခွင့်မရှိဘူးနော်ဒုံးနဲ့တော့မြေကြီးချစ်ခွင့်မရှိဘူးဘာလို့မညံ့လဲဆိုတော့ရှေ့ကတုန်းကသူကလူတွေကသူကဟိန္ဒူတွေကမြေကြီးမှာအသက်ရှိလို့ယူချတယ်သူကအဲ့ဒါအဲ့ကြောင့်သူကမြေကြီးကိုထိရင်မကြိုက်ဘူးဟိန္ဒူတို့နိုင်ငံကအဲ့ရဟန်းမြတ်စွာဘုရားအဲ့ကလေးကဝိနည်းပညာခဲ့တာလူတွေမကြိုက်ဘုရားမလောက်ခိုင်းမြတ်စွာဘုရားမြတ်စွာဘုရားဒါဆိုပဏ္ဍရတာဘယ်လိုလဲဟုတ်တယ်ဟုတ်တယ်ရဟန်းနေပဏ္ဍမရအောင်အဲ့မေကုန်းစင်းပြောနေတာကြာဥပ္ပတတိရဟုတ်တယ်အတော်ဖြစ်သွားတယ်ဘာသာယနေ့ခေတ်တချို့တောင်းတိုင်းတွေမှာပဏ္ဍရတာရှိတယ်လေရဟန်းပဏ္ဍမရရပါအောင်တခုတော့ကြည့်လိုက်လေရဟန်းကင်တာပေါ့လူတွေကရိုက်ပေါ့ဒါလို့ဆိုတော့ရတယ်ရဟန်းကပဏ္ဍတိုင်ကိုကင်လိုက်ဘယ်လူကရိုက်ပေါ့အဲ့ဒါဆိုလည်းရတယ်ဘုန်းကြီးကတော့မရိုက်နဲ့ပေါ့ရိုက်ချင်တယ်ဆိုတခုနီးတခုရှိတာကတော့မြေကိုဆက်ကြတူးထားလိုက်မြေတူပိသားမြေပါဆိုရိုက်လို့ရတယ်သူကမြေကိုဆက်ကြရမွားနေအောင်တူထားလိုက်ပေါ့အဲတူပိသားမြေထဲမှာဖုံးရရိုက်ထဲရတယ်သူကအဲ့ဒါဆိုရတယ်အဲ့တော့ရဟန်းနေတူကောင်းတာကကြောက်ခဲတူလို့ရတယ်ကြောက်ခဲဆိုရဟန်းတူလို့ရတယ်နော်တောက်တော်ရင်းနေရဟန်းနေဖြူလို့ရတယ်သူကမြေသားစစ်စစ်တာမရတာအဲ့မှာမေးလိုက်တာကောင်းတယ်ဦးစင်းဟုတ်တယ်အကျင့်မပြောခဲ့အောင်အဲ့မှာမြေဆွေးတဲ့ကဘယ်လိုမြေမျိုးလဲဆိုတာပြောအောင်ပါမြေဆွေးတဲ့နေရာမှာနော်ခုနကဦးစင်းကမြေဆွေးတဲ့မြေပဲပြောခဲ့တာကိုအဲ့တော့ကြောက်တော်မြေဆိုလည်းရဟန်းနေဖြူလို့ရတယ်ကြောက်နောက်တော့တဲမြေရဟန်းနေရတယ်ဟိုပင်လည်းကန်းချင်မှကျတော့တဲရဟန်းနေတူးလို့ရတယ်အဲ့တော့တဲရဟန်းတူးလို့ရတယ်ကြောက်တောင်နေရဟန်းနေဖြူလို့ရတယ်နော်အဲ့တော့မိချိုမိသားမြေရဟန်းနေခုနဒီဟိုလှုပ်လို့ရတယ်ဒီမိချိုလို့ရတယ်နော်အဲ့တော့ဟိုကြောက်နေမြေနဲ့ရောနေတယ်အဲ့တော့ကြောက်သားများနေတယ်ဆိုရင်ရဟန်းနေရတယ်ဥပမာကြောက်စရည်ပုံနေပါရဟန်းနေကျုံလို့ရတယ်တူးလို့ရကြောက်စရည်တွေလေအဲ့တဲပုံနေရဟန်းနေတုံးလို့ကျူးလို့ကျုံလို့ရတယ်အဲ့တော့မြေနဲ့ကြောက်နေရောနေတဲ့ခါမှာမြေကနဲတယ်ကြောက်ကများတယ်ဆိုရင်ရဟန်းနေရတယ်နော်အဲ့တော့မြေသားများရင်တော့မရအောင်အဲ့တော့မြေတက်တက်နောက်နဲ့မြေနဲ့ကြောင့်ရောတဲ့ခါမှာမြေများနေတယ်ဆိုရင်ရဟန်းနေမရအောင်အဲ့တော့ကြောက်ရတယ်သဲရတယ်မိချွတာတဲ့မြေရတယ်နော်ရဟန်းတွေကအဲ့ဒါတူးလို့ရတယ်နောက်တစ်ခုကတူးပြီးသားမြေရချိုးကဟိုပေါ့နော်ဟိုဆောက်လို့ရတဲ့အတွက်ကိုလူချိုးလူတွေကဟိုကားတွေပိုင်းနဲ့မြေတွေတိုက်တယ်ပေါ့မြေတွေပုံထားတယ်ပေါ့အဲ့မြေရဟန်းနေကျုံလို့ရတယ်ဒါပေမဲ့အဲ့ဒီမြေတွေလေးလကြာသွားခဲ့ရင်မရတော့ဘူးပုံထားတဲ့မြေတော့ဟိုပကတိမြေမဟုတ်ဘူးရဟန်းလူတွေကတူးထားတဲ့မြေပဲအဲ့တူတာနဲ့မြေဒီလေးလကြာသွားခင်ရန်နေကြုံခွင့်တူးခွင့်မရှိတော့ဘူးအာပကတိမြေသားနဲ့တထထဖြစ်သွားပြီကွာလေးလကြာသွားရင်အဲ့တော့တူးပြီးခါစားမြေလေးလမကြာသေးရင်ရန်နေကြုံလို့ရတယ်တူးလို့ရတယ်နော်အဲတူးထားပြီးသားမြေကိုရန်နေကြုံလို့ရတယ်အဲ့တော့လေးလကြာသွားပြီဆိုရင်အဲ့ဒီမြေကိုရန်နေကြုံခွင့်တူးခွင့်မရှိတော့ဟုတ်တယ်ခုနကမေကွန်လေးကောင်းတယ်မဖြစ်ဆွဲလိုက်ရအောင်အဲ့ဒါလေးနော်အရှင်တကယ်တော့အားလုံးရှင်ဆိုတာမြေကြီးတူးထားရင်ပေါ့တူးထားရအောင်ဘယ်နေရာတဲ့ခါမှာအဲ့တူးထားတဲ့ဟာကပို့သွားမယ်ပူသားခဲ့ရဟုတ်တယ်ခုနကတူထားတဲ့မြေထဲပို့ပြီးဝင်သွားခဲ့ရင်တော့အပတ်သိမ့်ပြီဒါကြောင့်ဦးဇင်းတို့ဒါကြောင့်ဦးဇင်းဘာပြောလဲဆိုတော့ဆားထဲမှာဟို
လူတွေကနေပြီးတော့တိုင်ရိုက်တိုင်တယ်ပေါ့နော်ရိုက်တိုင်တိုင်ကိုယဟန်တွေဆွဲမလို့ရအောင်ဆွဲနှုတ်တဲ့ကောင်မြေကြီးပဲ့သွားရအဘက်တင်မြေဟန်အဲကြောင့်ငုတ်တိုင်နဲ့ယဟန်တွေဆွဲနှုတ်ခွင့်မရှိဘူးဟုတ်ပြီနော်အဲ့လောက်တိတ်ကိုသူကအနုစိတ်တော်တော်သေးစိတ်တယ်အဲ့တော့အကယ်၍ဘေးနားကမြေကြီးမထိအောင်နှုတ်နိုင်တယ်ဆိုရင်နှုတ်နော်နှုတ်တဲ့ကောင်ဘေးနားကမြေကြီးပဲ့သွားရင်တော့အဟုတ်အဘက်တင်မြေနော်အဲ့တော့ဟိုနှုတ်တဲ့ကောင်ကိုနဲ့တာမျိုးတွေမလုပ်အောင်လေနော်တိုင်နေပါရင်နဲ့တာမျိုးတွေယဟန်တွေမလုပ်အောင်တိုင်တွေကိုနဲ့တာတို့အလုံးတော့မလုပ်အောင်ဟုတ်လို့ကျောင်းကတော့တင်ငန်းချော်တယ်မလို့ချော်တယ်။တင်ငန်းချော်တဲ့ကမှသူကတစုံချင်းချော်မှရတော့တစ်ချက်ဝမ်းဆက်တစ်ခါလည်းချော်လို့မရအောင်။သိစရာတမားတွေကြတော့လေ။ဟောတင်ငန်းသုံးတန်ရှိတာရော။ဟိုတင်းပိုင်ရဲ့ဧကတိရဲ့ဒုက္ခရဲ့သုံးခုရှိတယ်။အဲ့တော့ဦးဇင်းတို့ဒုက္ခချော်တယ်ဆိုရင်ဒါကျန်တဲ့20ခွက်ထားလို့ရတယ်။ပြီးရင်ဒုက္ခချော်တဲ့ခင်အရင်ညာလို့ရှိရင်ဒုက္ခကိုပြန်ဝော့ဒီကောင်ဒီတင်ငန်းကိုချော်ဒုက္ခကိုဝတ်ရမှာ။ညသောမြတ်ဒုက္ခဆိုတာကအေးတဲ့အခါချုံတယ်လို့သိနေကြတာမဟုတ်ဒုက္ခဆိုတာတင်ငန်းပဲသူက။နှစ်ချက်ထက်တာပဲထူတာလေ။ဝတ်ရမှာ။အဲ့တော့ဦးဇင်းကဧကတိကိုချော်တဲ့ချိန်မှာဒုက္ခကိုဝော့အဲ့ဆိုရင်သိမ့်မှန်ချော်ရင်ဘယ်လိုလုပ်မလဲဆိုရင်ဧကတိတင်ငန်းကိုနှခေါခေါအောင်ပေါ့ကျွန်တော်ကဒီတင်ငန်းကြီးတယ်သူကကြီးတော့နှခေါခေါလိုက်လို့ရှိရင်သိမ့်မှန်နဲ့အတူတူဖြစ်သွားရွှေဆက်တူသွားတယ်သူကအဲ့တော့ဒီတင်ငန်းကိုနှခေါခေါပြီးတော့ဝော့အဲ့သိမ့်မှန်ချော်လို့ရသွားပြီအဲ့လိုတစ်ထည့်ချင်းတစ်ထည့်ချင်းသွားမှာတစ်ပြိုင်နဲ့ချော်လို့တော့မဖြစ်နိုင်ဘူးပေါ့အဲ့တော့ဒုက္ခကိုတော့ဆိုလို့အောက်ပိုင်းဝင်လို့မရဘူးဝင်းတော်ဒီမှာထဲမှာပါတော့ဗောနော်ဝင်းဒီမှာတော့မပါဘူးထူးဆန်းနေတာတော့ဒီဒုက္ခတင်ငန်းကိုရဟန်းတွေတွေဒီခါဝတ်အနေနဲ့ဝတ်ခွင့်မရှိဘူးအပေါ်ပိုင်းမှာဝတ်လို့ရဧကတိနေနဲ့ဝတ်လို့ရတယ်အဲ့ကြောင့်ဧကတိကိုချော်တဲ့အချိန်မှာဒုက္ခကိုဝော့နော်အဲ့တော့သိမ့်မိုင်ကိုချော်တဲ့ချိန်ကျရင်ဧကတိကိုနှခေါခေါပြီးတော့ဝုတ်အဲ့တော့သွားတော့ဘူးအဝိချော်စံနဲ့ရနိုင်ပါတယ်ဗောနော်ဒါဆိုဟိုဘာမသင်ငန်းပုံးပဲနာနာတာမျိုးမရှိဆိုတော့ရနိုင်ပါတယ်ဟိုမှာဝင်းနီမှာပါတာတော့မထုရအောင်မရက်ရွယ်ပါတာကိုအဲ့တော့အကြောင်းဒီဝိချော်စံကအဲ့ထက်မှမပါဘူးဆိုရင်တော့ရတာပေါ့နော်ဟမ်အဲ့ဝိချော်စံကဒါကြည့်လားပေါ်တဲ့ဘောလောက်ပဲထင်တာပဲလေနောက်ဝင်ချောတော့ဘယ်လိုမျိုးမိကုန်းလေးနဲ့ရုပ်ကြည့်ပါမိကုန်းလေးနဲ့ရုပ်ကြည့်ပါဘောပြီးတော့လည်းဆောင်းဆန်းကြောင်းဘုံကြီးကိုပြီးတော့ဆောင်းဆောင်းဘုံကိုရောက်တဲ့အခါကျတော့အားလုံးအမျိုးဘုံကြီးရဲ့တော်ဘုံကြီးကိုအဲမျိုးဘုံကြီးကတော့လည်းဒီလိုပဲရှိပါတော့ဟိုတော်ဘုံကြီးကတော့ဒီမျိုးအတူတူတွေ့ဟိုဗာရင်းနာကိစ္စတွေဘုံကြီးကတော့ပြန်ဟိုဟာပြောသင်္ကန်းအပို့ထားတာပြောတာလားမသိဘူးဟုတ်ပါလားဟုတ်ဟုတ်မဆိုင်ပါဘူးယဟန်မှာသူကတောဖုန်ကြီးဖြစ်ပြီမြို့ဖုန်ကြီးဖြစ်ပြီဟိုယဟန်ဝင်းနေတော့လိုက်နာပါပဲလေဘယ်နိုင်ငံနေနေတောမာနေနေမြို့မာနေအတူတူပါပဲဝင်းနေကကြောက်မသွားပါဘူးเนาะအဲ့တော့မနေ့ကပြောလို့တပ်ပဋ္ဌာပညာပဲလေတပ်ပဋ္ဌာဆိုတော့အကုန်လုံးနဲ့ဆိုင်တာပဲတောမာနေနေမြို့မာနေနေဥပဒေလိုက်နာမှာပဲအဲ့တော့သင်္ကန်းတော့တခုတော့တိတာပေါ့ယဟန်မှန်တော့သင်္ကန်းတော့တယ်မနေရမယ်လို့မဆိုလို့ဘူးเนาะဒါတော့ဥစဉ်တော့တိစီဝရိဒုတင်ဆိုတာရှိတာရောအဲ့တော့တချို့ကိုတိစီဝရိသုံးထန်တဲ့နေနိုင်တဲ့နေမနေနိုင်လို့အပေါ်ထားမယ်ဆိုရင်လည်းထားလို့ရတဲ့ဝင်းနည်းတွေရှိပါတယ်เนาะအကြောင်းသင်္ကန်းအပေါ်ထားတဲ့ဆရာတော်ကြီးလည်းဘာမှပြောကြမလို့เนาะအဲ့ဒါကတော့ရတယ်ဥစဉ်မဟာသီဆရာတော်ကြီးတို့ကတော့ဒီယဟန်ဖြစ်ခါစဆိုရင်တော့ဆရာတော်ကြီးကတော့တိစီဝရိပဲဆောင်ခိုင်းတဲ့ဆရာတော်ကြီးမဟာသီဆရာတော်ကတော့နောက်ပိုင်းမှာအသက်ကြီးလာခါမှမနိုင်လို့သင်္ကန်းသုံးထန်တဲ့မနေတက်လို့ဒီလိုအစီအမပြေတော့လို့ဆိုရင်တော့အပူထားပါဆိုတော့ရဲ့လို့ပြောတယ်ငရဲစင်ခါမှာတော့ဆရာတော်ကြီးတစ်စီရီဆောင်စီရှင်တယ်ဝင်းနီတစ်ခုထဲမှာဦးဇင်းတို့229ထဲမှာခုနှစ်ခန်းမှာဝင်းနီတစ်ခုရှိတာကဘာလဲဆိုတော့ဒီတစ်စီရီသင်္ကန်းသုံးထည်သည်သူကရဟန်းတော်နဲ့မကင်းရဘူးဆိုတဲ့ဥပဒေတစ်ခုရှိတယ်နော်အဲ့တော့ဒီတစ်စီရီမဆောင်ဘူးဆိုရင်အဲ့ဒီဥပဒေကအလကားဖြစ်သွားအောင်ဟုတ်လားမသိဘူးနားလည်လားမသိဘူးသူကတစ်စီရီဆောင်တဲ့ရဟန်းသည်သင်္ကန်းသုံးထည်သည်အရုံတက်တဲ့အခါမှာကိုယ်အနားမှာရှိရမယ်မကွာရအောင်ဒီသင်္ကန်းသုံးထည်သမားကနော်သင်္ကန်းသုံးထည်သမားဒီဟာတန်တဲ့အချိန်မှာတော့ကွာလို့ရတယ်မနဲ့မိုးလင်းကနေကြရင်ကိုယ်အနားမှာသုံးထည်လုံးရှိနေရမယ်မရှိရင်အဘက်တင်တယ်ဆိုတော့အဲ့တော့အကယ်၍တိစီဝရိမဆောင်ဘဲနဲ့သင်္ကန်းအပေါ်ထားတဲ့ရန်ကြတော့ဒီဝင်းနီလိုက်စားလိုက်လာစရာမလိုဘူးမလိုဆိုရင်229သမားဒီဝင်းနီစီအပေါ်ဖြစ်သွားမယ်သူကဒါကြောင့်ချိုးဆရာတော်ကြီးတွေကဟိုဘုရားဝင်းနီတစ်ခုကအလကားနဲ့အပေါ်ဖြစ်သွားနိုင်တယ်ပေါ့ဒါကြောင့်အပေါ်မဖြစ်ရအောင်ရန်တော်တွေကတိစီဝရိဆောင်သင့်ပါတယ်ဆိုပြီးတော့သူပြောလိုက်တာနော်တိစီဝရိမဆောင်တဲ့ယဟန်ဒီခုနကအရုံတက်ရင်သင်္ကန်းဒီနဲ့တော့အတွင်းမှာရှိရမယ်ဆိုတော့ဥပဒေလိုက်နိုင်စရာမလိုတိစီဝရိဆောင်တဲ့ယဟန်ပဲလိုက်နိုင်မှာအဲ့ဒီဥပဒေကအဲ့တော့ဒါဆိုရင်တိစီဝရိမဆောင်ရင်အဲ့ဒီဥပဒေအလကားဖြစ်သွားအောင်ဒါဆရာတော်ကြီးတွေကဟိုဘုရားဥပဒေတစ်ခုအလကားမဖြစ်သင့်ဘူးပေါ့ဒါကြောင့်ယဟန်တော်အားလုံးတိစီဝရိဆောင်သင့်ပါတယ်ဆိုပြီးတော့ပြောပါတယ်ဒါလည်းမဖြစ်မနေတော့မဟုတ်ဘူးပေါ့နော်ကျမကြီးသဘောအရာအသက်ကြီးလာလို့ရှိရင်လည်းဒါသင်္ကန်းအပူထားလို့ရပါတယ်ဘုရင်ကဆိုရင်သင်္ကန်းတွေက6ရက်ကျော်တာအဲ့ဒါကိုဘူဘီဒီယို6ခန်းရပါတယ်အပူပေးခံချက်ခံလို့ရတယ်ရတယ်ဦးဇင်းတို့ငငယ်တော့အဲ့လိုပဲဟိုမိခင်ရတယ်ငငယ်တော့တော်တယ်မှာမိခင်ရသေးတယ်လို့မျိုးတွေရှိတယ်ပေါ့နော်
Ada kau negau, namu dia ni tu alam, no. Aku kat tangi kan, ayah ni ayah aku, mending saya membenci apa cah tu alam, no. Pasal apa tu? Ya tangi kan bisi dia ko, tani ayah aku tuarom mesuhi, mending saya kaya alam, no. Selingan lo puji lo ye ko dong lagi, dong je lagi, pasal apa tu? Ya lo puji dia ye suro di orang mah, kuat orang mah, puji ni dah umi lo si, ye ko dong sah ini apa tu? Tahu ini apa tu? No, dong sah lah ini apa tu? Budi tuan malih. เมื่อเข้มบอกตัวชาเลยเนี่ยส่วนนั้นไอ้ปูรีตีตัวมันอาจารย์ยังให้นอริกาปูชีเนี่ยยีริโกเมื่อเข้มบอกมีบอกมันต้องเอาแล้วเด็กเขาไม่ต้องเอาไม่ต้องเอาพิเศษเลยไอ้เราปูชีเนี่ยยีริโกยีเทียบจะต้องนับจะต้องนับมิชิวนับตัวไหนเนี่ยส่วนนั้นก็กงบอกตัวนับจะรับบ้านเนาะกงบอกตัวนับปูชีเนี่ยยีเทียบก็ไม่ได้ใช่เลยไม่ยาวตัวนับจะช่วยปูชีเนี่ยไอ้นี่ได้ใช่เลยบ่ไอ้นี่ก็อารมณ์ยีริโกพูดชาไรเดี๋ยวปูตีตัวมาบ่อาจารย์
ပြန်လည်ပေါ့နော်အပြန်လည်ပေါ့အဲ့တော့မျက်ရှိဒီပိုးရှိတဲ့ရေကိုပုံပေါ်ကိုမတုံကောင်းသလိုပိုးရှိတဲ့ရေထဲကိုလည်းတခြားပစ္စည်းတွေမထည့်ကောင်းဘူးရမ်းတော်နေမှာအဲ့ဒါကယူဆရတယ်လူလည်းသတိထားမဲ့ဥစ္စာပဲနော်အဲ့ဒါပိုးလောက်လန်းနေပါတယ်သတိထားမှာအဲ့ကြောင့်ပိုးလောက်လန်းနေပါတယ်ရှိတယ်ဆိုရင်မြောင်းထဲမှာပဲပြန်သွင်းပေးလိုက်ရေထဲမှာပဲပြန်သွင်းပေးလိုက်ပေါ့ကုန်းဘော်ကိုမလောင်းချလိုက်နဲ့ပိုးတွေသေးသွားမယ်ပေါ့နော်အဘက်တင်သွားမယ်အဲ့ကြောင့်ရမ်းတော်တွေကရေစစ်ကိုအများနဲ့ဆောင်းရတာပေါ့နော်အဲ့ကြောင့်ခီးသွန်းရေစစ်ဆောင်းရေစစ်ဆောင်းပြောတာလွယ်လို့ရှိရင်ရေစစ်နဲ့စစ်တော့ပေါ့အဖုံဖုံနေအနေတွေဒါခုနကကဒီပိုးကောင်တွေမပါရအောင်ပေါ့နော်စစ်တော့ပါတယ်အဲ့ရန်တော်နေဒီခကြီးသွားတဲ့အခါမှာအနည်းဆုံး၄မိုင်ခကြီးနော်၄မိုင်လောက်ခကြီးသွားရင်ရေစစ်ပါရတယ်နော်ဒါဥစဉ်စခဲ့တာပြောခဲ့ပြီးပြီ၄မိုင်လောက်ခကြီးသွားပြီဆိုတော့ရေစစ်ပါကိုပါရတယ်ရေစစ်မပါရင်ရန်တော်နေမှာအဘက်တင်တယ်ပေါ့နောက်နံပါတ်15ကခိုင်းဘောစဉ်ကိုစားလျင်နောက်မှပင်သောဘောစဉ်ကိုအလင်းစားလျင်ပါစေအဘက်တင်ဤဆိုရှင်းမှာဒါဥစဉ်လို့ရှင်းပြခဲ့ပြီခိုင်းဘောစဉ်ဆိုတာဒီလိုပါကရံမရမအမရဆုံးဖိတ်တာလေတန်ခါ၄ပါးကိုသူတို့ကဒီသမင်းဆိုတဲ့နာမည်နဲ့ဖိတ်တာလေစွမ်းဆိုတဲ့နာမည်မဖိတ်တော့ဘူးဆင်းမနဲ့ပြန်တပြည့်တော့အိမ်ကိုခောက်ဆွဲဖုံးမှုကြွပါဖရားပေါ့စွမ်းဆိုတဲ့အတော့မပါဘူးအဲ့ဒါကိုကဏဘောစင်လို့ခေါ်တယ်ပါဠိလိုမြန်မာလိုဆိုခိုင်းဘောစင်ပေါ့နော်ခိုင်းဘောစင်ဆိုတာအဲ့လိုမအမရဖိတ်တဲ့စွမ်းကိုခိုင်းဘောစင်လို့ခေါ်တယ်နော်မနဲ့ပြန်တပြည့်တော့အိမ်ကိုဟိုခောက်ဆွဲစားဖို့ကြွပါဖရားမဝင်းကဖုံးမှုကြွပါဖရားပေါ့တော့စွမ်းဆိုတဲ့အတော့မပါရင်အဲ့ဒါခိုင်းဘောစင်လို့ခေါ်ပါတယ်နော်ဆွဲဆိုတဲ့အတော့တော့မပါခိုင်းအဲ့ခိုင်းဘောစင်အဲ့ဒီကကြားလို့ရှိရင်ပင်းတဲ့သူကနှစ်ဦးဖြစ်နေတယ်နှစ်ဦးဖြစ်ရင်မျက်နှာလိုက်ပြီးတော့နောက်ပင်းတဲ့လူစီကိုမလိုက်ရအောင်နောက်ပင်းတဲ့လူလိုက်အဘက်တင်တယ်ပေါ့ရှေ့ပင်းတဲ့လူနောက်ကိုပဲလိုက်ရမယ်နော်အဲ့လိုမျိုးပင်းတဲ့ပုဂ္ဂိုလ်ကနှစ်ဦးထက်ခဲ့ရင်ပေါ့အဲ့တော့စွန်းစားပင်းတဲ့လူကနှစ်ဦးဖြစ်နေခဲ့ရင်ပထမပင်းတဲ့လူနောက်ကိုပဲလိုက်ဒုတိယပင်းတဲ့နောက်ကိုလိုက်ရင်အဘက်တင်တယ်နော်ဘုရားတို့ရွှေချင်းဆရာတော်ကြီးရှိတဲ့တော့ကအမသားဆရာကောင်းတယ်လေနော်ဆရာတော်ကြီးကိုမင်းတို့မင်းရစွန်းစားပင်းခိုင်းလိုက်တာလေစွန်းသားပင်အမေကြီးကလာပင်တာအမေကြီးကနေပြီးတော့ရွှေချင်းဆရာတို့ရဲ့စွန်းသားလာပင်ကိုဆရာတို့ကြီးကသင်္ကန်းယုံနေတယ်သင်္ကန်းယုံပြီးတော့တပိတ်လွယ်ပြီးတော့သူကလေတော်ထဲကိုဆင်းသွားအောင်အမေကြီးကလည်းမချောက်ရဲနောက်ကနေလိုက်သွားတာအဲ့တော့ဆရာတို့ဘာမှဆုံးမမဲ့ဆိုလေတော်ထဲမှာသူကလေတဲကအိမ်မှာဆရာတို့ကြီးကဆုံးဖုံးပေးတယ်ဘရင်ဆုံးဖုံးနေတာမလိုက်ဘူးသူကဘာဖြစ်လဲဆိုတော့လေတော်ကပင်တာဆော့သွားတယ်လေတော်ထဲကလေသမားကြီးကဆရာတို့ကိုအစကတည်းကပင်ထားတာလေသမားကြီးပင်မင်းကမှမင်းတို့မင်းကနောက်မှလာပင်တာဆရာတို့ကြီးမလိုက်မင်းတို့မင်းတော့ကိုမလိုက်ဘူးလေထဲမှာပဲကိုယ့်ဟာကိုလေသမားပင်တာပဲစုံမပြီးတော့ပြန်ကြွသွားတယ်အဲအဲ့လိုမျိုးပေါ့ဆရာတော်ကြီးနော်အကြောင်းစွန်းစားပင်တာတစ်ခုထက်သွားရင်ပထမပင်တဲ့နောက်ကိုပဲလိုက်ရမယ်ဒုတိယပင်တာမလိုက်ရအောင်နေလိုက်နေလိုက်ပေါ့နေလိုက်လို့ရှိရင်လည်းပထမအိမ်ကိုအရင်စားရမှာပဲပြီးမှဒုတိယအိမ်ကိုစားမှာပထမအိမ်ကိုအရင်စားပြီးဒုတိယအိမ်ကိုအရင်စားပြီးမှပထမအိမ်နောက်မှသွားရင်မရဘူးသူကပထမအိမ်ကိုဦးစားပေးပဲသူကနေရင်သွားရင်ပထမအိမ်ဦးစားပေးပဲအဲသွားဦးစားနေမှာဘယ်လောက်တောင်ပါလဲဆိုတော့စွန်းလောင်းသွားတယ်စွန်းလောင်းလိုက်တယ်ပေါ့ပထမအိမ်ကလောင်းလိုက်တဲ့ဥစ္စာအောက်ရောက်သွားတယ်ဒုတိယအင်္ဂါရုံကအပေါ်ရောက်သွားတယ်မရောက်အောက်ကပဲအင်းစားမှာပဲအော်ပြန်လဲအပေါ်ကဟာအင်းစားလို့မဟုတ်တော့ तू ကပင်းတဲ့လူနှစ်ယောက်ဖြစ်နေခဲ့ရင်ပထမလူကိုပဲစားရမှာဒုတိယလူကနောက်မှစားရမှာအဲ့တော့စွန်းတစ်ခုရောသွားတယ်ဆိုပထမဟာပဲအင်းစားနောက်နမ၁၆ကစွန်းစားစဉ်တော်ပြီဟုဆိုပြီးဖြစ်ပါလေရဲ့အတိရိဝိနည်းကံမပြူဘဲနဲ့ထက်ရွေစားလင်ပါစေရပါတင်ဒါလည်းဆိုတော့တင်ပြီးပါပြီစွန်းစားနေတဲ့အချိန်မှာဦးဇနုတကယ်တမ်းတည်းလိုက်ပွဲလိုက်တာလေဖုံးရညင်းလိုက်တော်ပြီးတော်ပြီးညင်းလိုက်တယ်လေညင်းလိုက်ရင်အဲ့ဒါဦးဇနုဒါပေါ်ပါလေးတင်တယ်ခေါ်တာပေါ့အဲ့ဒါဆက်စားလို့မရတော့ဘူးเนาะဆက်စားဆိုတာထားလိုက်ရင်ဘာလဲသူကထားလိုက်ရင်စားလို့မရတော့ဘူးအဲ့တော့တထိုင်ထဲမှာအဝစားတထိုင်ထဲမှာလာခဲ့ရင်စားလို့ရသေးတယ်เนาะထားလိုက်တာနဲ့လုံးဝစားလို့မရတော့ဘူးသူကဘာလို့သူကတားပြီးပြီလေသူကတားပြီးသွားပြီဆိုလို့ရှိရင်ထားလိုက်ရင်စားလို့မရတော့ဘူးအဲ့တော့စားနေတယ်ဆိုရင်လှုပ်လို့ရတဲ့ဟာတစ်ခုရှိတယ်အတိတ်ဝင်းနီးကန်ဆိုတာက
ဂိလနာရဲ့အကြံစားလို့ရတယ်သူများစားမိသားအကြံဆိုရင်စားလို့ရတယ်နောက်တစ်ခုကဟိုကိုစားမဲ့တပိတ်ကိုကပ္ပယံကရောကြီးတွေပါလုတ်လုတ်ပြီးတော့အဲ့တပိတ်ကိုယူသွားယူသွားပြီးနောက်ဆရာတော်တပားစီမှာသွားပြီးတော့အရှင်ဘုရားဟိုအတိရိတ်ဝိနည်းကံပြုပြပါဘုရားလို့ခြောက်ရတယ်ပါဠိလိုဖြစ်ဖြစ်မြန်မာလိုဖြစ်ဖြစ်ပေါ့နော်ဟိုပါဠိလိုဆိုရင်တော့အတိရိတ်တံကရောထပေါ့ပါဠိလိုဆိုမြန်မာလိုဆိုရင်တော့အတိရိတ်ဝိနည်းကံပြုပါဘုရားဆိုတဲ့တပိတ်ကိုသူ့ကတ်လိုက်အဲ့ဆိုအဲ့ဒီဆရာတော်ကနေပြီးတော့အလမေတန်တပ်ပဲငါတော်ပါပြီဆိုရင်အဲ့ဒီပြန်ပေးမယ်အဲ့ဆိုရင်အိစားအစားလို့ရသွားပြီနော်အစားလို့ရတဲ့နီးပါတာကနော်ဒီအတိရိတ်ဝိနည်းကံဆိုတာရှိတယ်နော်အဲ့လိုဟိုတော်ပြီမစားတော့ဘူးလို့တားလိုက်တဲ့ယဟန်ဒီစားကျင်တယ်ဆိုလို့ရှိရင်သူစားမဲ့တပိတ်ကိုယဟန်တစ်ပါးစီယူသွားပြီးတော့အဲ့လိုလောက်အောင်ပါအတိရိတ်ဝိနည်းကံပြုပါဘုရားလို့ခြောက်ခြောက်ရင်ဟိုယဟန်ကနေပြီးတော့ပြန်လှုပ်ပေးမှာပေါ့နော်ဒီသဘောတွေရှိတယ်ဦးဇင်းတို့ဒုတိယမှာဆိုရင်ဒီဒုတိယသမားကျတော့လုံးဝမစားတော့ဘူးသူကဒါကတော့ဝိနည်းပေါ့ဒုတိယမှာဆိုလို့ချင်းညင်းပြီးသွားပြီဆိုရင်လုံးဝမစားတော့ဝိနည်းမှာကြတော့သူကစားလို့ရတဲ့နီးစနစ်ပေးထားတယ်ဒုတိယမှာဆိုလုံးဝမစားတော့စားရင်ဒုတိယပြတ်ပြီသူကအဲ့တော့ဒုတိယနဲ့ဝိနည်းတောင်နှမျိုးရှိတယ်ဒီနေရာမှာနော်ဝိနည်းသမားဆိုရင်တော့စားလို့ရတဲ့နီးစနစ်ပေးထားသေးတယ်ဒုတိယသမားကြတော့လုံးဝမစားတော့ပယ်ပြီးပြီဆိုမစားတော့ဟိုခလူပိစ္ဆာဒုတိယဆိုတာရှိတယ်လေသူကညင်းပြီးပြီဆိုမစားတော့သူကဟိုခလူပိစ္ဆာဆိုတဲ့ငှက်ကသူကအောက်ကျသွားရင်မစားတော့သူကအဲ့ငှက်ကအဲ့လိုပဲသူကဒုတိယသမားကသူမစားတော့လို့ပြောပြီးလုံးဝမစားတော့နောက်တစ်ခါဆိုစက်ခွန်မိုးလွန်သောအခါမှာခဲမဲ့ဘောဇင်ကိုစားလိုက်ပါစေပတ်တင်တာဝိကာလဘောဇင်တာနော်ဒါမိုးလွန်သွားပြီဆိုရင်စားစရာတွေလုံးဝမကဲရတော့ဘူးနော်ကက်ခွင့်မရှိဘူးစားခွင့်မရှိဘူးဒါအဘက်တင်တယ်ပေါ့တချို့ကအဲ့ဒါဂိလနာဖြစ်ရင်စားလို့ရတယ်ထင်နေတယ်တော်တော်များတယ်မြန်မာနိုင်ငံမှာဘသူများပြောပြနေလည်းမသိဘူးဂိလနာလည်းလုံးဝစားလို့မရဘူးနော်ဒါနေမကောင်းဖြစ်နေလုံးဝစားခွင့်မရှိဒီဥစ္စာကဘသူများတင်ထားလည်းမဒီဥစ္စာကနော်အဲ့တော့နေမကောင်းရင်စားလို့မရပါဘူးဒါစားခြင်းလို့ရှိရင်ဆိုတော့စတုမတူတို့ပြားရီတို့ထောပတ်တို့အဖျော်ရီတို့ဒါပဲရမှာပါနော်တချမ်းဒီစားစရာလုံးဝကိုမရတာပါဂိဏနာဖြစ်နေစားလို့မရတာပါနော်နောက်တစ်ခါ78ပေါ့နော်ယခင်နေ့ကအကက်ခံတဲ့သောခဲပွဲဘောစဉ်ကိုစားလျင်ပါစေအပတင်ဒါလည်းပြောပြီးပြီစားစရာတွေကိုကြိုတင်အကက်ခံခွင့်မရှိဘူးနော်အဲ့တော့နောက်နေ့မှစားမယ့်ဥစ္စာကိုဒီနေ့ကအကက်ခံတယ်မရအောင်ဒီလိုစံလေးစီတွေပဲတွေကိုအကက်ခံလိုက်တယ်စားလို့မရအောင်ဒါအကျေတုံးရှေ့မှာရှင်းခဲ့ပါပြီနော်ဦးဇင်းတို့ဟိုအရုံဆုံးလောင်းသိနေပါလို့နော်ပြောခဲ့ပြီးပြီဒါဟိုအရုံမတက်ပဲနဲ့ဆုံးလာလို့ချင်းရင်ဒါအရင်တည်းကအကက်ခဏတာဖြစ်သွားပြီ။နောက်နေ့မှစားလဲဆိုရင်ဒါဒီနံပါတ်78အရပေါ့နော်။အားပဲတော့တင်းတယ်ပေါ့။19ထောပဲစွမ်းစားဒီကိုမနိုင်မဖျားပဲတောင်းစားလိုက်ရင်ပါစက်အပတင်ကြီးပေါ့။တောင်းစားတယ်ဆိုတာပစ္စည်းလေးမှမဖိတ်ထားတဲ့တက္ကະမတွေစီရ။နော်ပစ္စည်းလေးမှမဖိတ်ထားဘူး။ဆွေမျိုးမတော်ဘူးဆိုလို့ချင်းတောင်းစားလို့မရဘူးနော်။ဘာမှတောင်းလို့မရတာ။အချို့ကအဲ့ဒါပြောတာပေါ့။ဟိုဆွေမျိုးမတော်လို့ချင်းပစ္စည်းမတောင်းကောင်းဆိုတာဘာမှဝီနည်းရှိတယ်ချော့မေးတယ်။ဒီဝီနည်းပဲသာနော်။စွမ်းတခုလည်းမဟုတ်တာဗရဏာနီးနဲ့ပြောထားတာစွမ်းကိုအကြောင်းပြုပြီးတော့တခြားဘယ်ပစ္စည်းကိုမှတောင်းခွင့်မရှိတာအဲ့တော့ပစ္စည်းလေးပါလည်းမဖိတ်ထားဘူးဆွေမျိုးလည်းမတော်ဘူးဆိုရင်ဘာဆိုဘာမှတောင်းလို့မရတာနော်ရေတောင်မှတောင်းလို့မရငါရေတစ်ခွက်တော့ကပ်ပါဆိုတော့ပြောခွင့်မရှိဘူးနော်အဲ့ဒါမျိုးပေါ့ပစ္စည်းလေးပါမဖိတ်ထားရင်ဘာမှတောင်းလို့မရတာဒါ survive ဒါ19ပဲပေါ့နော်အဲ့ပစ္စည်းလေးပါဖိတ်ထားရင်တော့ကျွန်တော်တိုက်တာတောင်းခွင့်ရှိပါတယ်နော်တောင်းလို့ရပါတယ်ကဲဗာမြမေးကြအောင်လေဒီနားမှာမေးပါအောင်ကဲအော်လေအဲ့ဒီမှာဒီလိုလေခုနကပင့်တာပင့်ဆုံးမှာသူကခိုင်းဘောစင်ဆိုတာရှိတယ်သူကသူကမအမဆက်တဲ့အတောင်းလုံးနဲ့ပင့်ထားတယ်ဆုံးပြောတာဆုံးကန်သွားလို့ဆုံးလုံးတာပြဿနာမရှိတိုက်တာစားတာတော့နော်အဲ့ဒါမဆိုဘူးသူခုနကခိုင်းလာတယ်လေခိုင်းဘောစင်ကိုဆိုတာပါကလေခိုင်းဘောစင်ကသူတို့ကပင့်တယ်လေမအမဆက်တဲ့အတောင်းလုံးနဲ့ရှင်မယားဟိုထမင်းစားဖို့ကြောက်ပါနော်ခေါက်ဆဲစားဖို့ကြောက်ပါပြီမဝင်းကားစားဖို့ကြောက်ပါပြီဖိတ်တယ်မအပ်တဲ့အတောင်းနဲ့ဖိတ်အဲ့လိုဖိတ်တဲ့လူနှစ်ယောက်ဆက်သုံးကြုံခဲ့လို့ရှိရင်ပြောတာအဲ့လိုမအမဆက်တဲ့အတောင်းလုံးနဲ့ဖိတ်တဲ့ပုဂ္ဂိုလ်နှစ်ယောက်ကြုံခဲ့လို့ရှိရင်ပထမဖိတ်တဲ့လူပဲဟာဝစားရမယ်ဒုတိယပဲလေဟာတော့မှစားရမယ်အဲ့လိုပြောတာပါဟိုအဲဆက်ဆက်ဖိတ်ထားလဲဆိုရင်ဒီဥစ္စာပြဿနာမရှိတိုက်တာစားလို့ရတယ်နော်ဟုတ်တယ်ဆွမ်းဆိုတဲ့အတုံးတော့ပါရင်ရတယ်အဲ့ဒါကြိုက်တာကိုစားလို့ရတယ်ပထမကြိုက်တဲ့လူဦးစားပေးလို့ရှိရတယ်သူကရတယ်ဘာပဲပြောအဓိကဆွမ်းဆိုတဲ့အတုံးတော့ပါဖို့ပဲဆွမ်းဆိုတဲ့အတုံးကအဓိကပဲကြိုက်တဲ့အတုံးနဲ့ပြောဆွမ်းစကားပါပါစီနော်ငါကျော်ဆွမ်းမွင်ကားဆွမ်းခေါင်းဆွမ်းကျော်ဆွမ်းမုန်တီဆွမ်းတက်တယ်လို့ပြောဆွမ်းပါရင်ရပြီ
အဲ့နှစ်ယောက်လုံးကခိုင်ဘောစင်နဲ့ပေါ့အဲ့ဆက်ဆက်နဲ့လာလျှောက်ပြီးပေါ့ရှင်မဲစေစင်းရသားလည်းလာလျှောက်တယ်တစီသားလည်းလာလျှောက်အဲ့ဒါဆိုရင်တန်ကန်နေတဲ့ကြိုက်တဲ့အိမ်ကြွားလို့ရတယ်အော်ရတယ်ဟုတ်တယ်သူကဝင်းနီးပညာထာကခိုင်ဘောစင်မှာပညာထာလားအဲ့ဒါအဲ့ဆက်ဆက်ဖိတ်တယ်ဆိုကြိုက်တဲ့အိမ်ကိုလိုက်ခွင့်ရှိတယ်နိုင်ခွင့်ရှိတယ် ပါတယ်ဗျာအဲ့တော့အာယုံတက်ချိန်ကများသောဖြင့်လေးနာရီမဖြစ်တဲ့ခါလေးရှိပါတယ်ဗျာအဲ့ဒါဆိုရင်အိကအာဘတ်တင်တယ်နော်ဒီကမနဲ့အရုံမတက်ဘဲနဲ့ခံနေဆိုရင်ကိုရင်ခံရင်ပြစ်မရှိဘူးဦးစင်းဒီဝင်းနေရဦးစင်းနဲ့ဆိုင်တာလေအဲ့တော့အရုံမတက်ဘဲနဲ့စားစရာကိုအကက်ခံနေဆိုဦးစင်းမှာအာဘတ်တင်တယ်နော် လောင်းနေလူမှာအဖြစ်ရှိတယ်။လောင်းနေလူမှာတော့ခုနကဦးဇင်းတို့တီလာပြည့်စုံလို့တဲ့စင်တနာမပါရင်တော့ပြစ်တော့မရှိဘူးပေါ့။ဒါရဟန်းတော်တွေရဲ့တီလာကိုဖြတ်တယ်လို့ဖြစ်နေတော့မလုံတင်ဘူးလေ။မနေ့ကလည်းပြောခဲ့တယ်နော်။အဲ့တော့ဒီနေ့ဦးဇင်းစာတပုတ်ရေးဖို့လို့လုပ်နေတာဒီနေ့အချိန်မရလို့မရေးလိုက်ဘူး။ဘာလဲဆိုတော့တခါကြီးတယောက်ကမြောင်းမြတ်ဆရာကြီးရှိစင်တုန်းကလေရှင်ငွေလူတန်းလို့ရ
ကရမြန်မာဆိုတော့ရောက်တယ်အဲ့တော့မြန်မာဆိုတော့ကြီးကစာငါးမျက်နှာချက်မျက်နှာလောက်ရှိတယ်ပြန်ပြီးတော့စာနဲ့ပြန်ရေးပြီးတော့ရှင်းပြပေးဘူးတယ်အဲ့တော့အချင်းချုပ်လေးဆိုတော့ပြောပြမယ်မြန်မာဆိုတော့ကြီးကဘာပြောတယ်လဲဆိုတော့ဦးဇင်းတို့ဟိုပေတကောပရိသတ်ကျမ်းထဲမှာလေပေတကောပရိသတ်ကျမ်းထဲမှာအာဟုတုဖြစ်တဲ့ဒါနအကြီးထုတ်ထားတာရှိတယ်နော်ပေတကောပရိသတ်ကျမ်းဆိုတာရဟန္တာရှင်သူမြတ်ကြီးအရှင်မကိစီဟောထားတာပေါ့နော်အဲ့ဒီမှာဟောထားတယ်အဲ့တော့ဘာဟောထားလဲဆိုတော့ဦးဇင်းတို့ဒီဒေါသစိတ်နဲ့လှူရင်အကုသို့ကုသို့မရအောင်ဒေါသဆိုမကျင်မနှက်ဘူးပေါ့ဥပမာဟိုမင်းပြင်းမင်းနဲ့တင့်သွားတယ်ဟိုနမူနာပြောမယ်ဆိုရင်ဟို highway line တွေပါလေဦးဇင်းတို့ speed ကျော်သွားတယ်ပေါ့နော်ကီလိုကျော်သွားလို့ဒဏ်ရိုက်ခံရတယ်အဲဆိုရင်မကျင်မနှက်တဲ့ကိုကဒဏ်ငွေဆောင်လိုက်ရတယ်အဲ့လိုဒဏ်ငွေဆောင်လို့ချင်းနေတာကုသို့မရအောင်ဘာသာကိုကဒေါသနဲ့ပေးလိုက်ရတာသဘောဖြစ်သွားတယ်အဲ့တော့မင်းပြင်းမင်းနဲ့တင့်လို့နိုင်ငံတော်ဆွေးရကကိုကိုကျော်ကြီးတောင်းလို့ပေးရတာမျိုးဆိုတာကုသို့မရအောင်ကိုကဒေါသနဲ့ပေးရတာမဟုတ်လို့နောက်တစ်ခါဦးဇင်းတို့လောဘနဲ့ပေးတာလောဘနဲ့ဆိုတာဥပမာပြောမယ်ဆိုတမီးစားတွေเนาะရှစ်လို့ခင်လို့ချင်းချင်းအပြန်လဲလက်ဆောင်တွေပေးကြတာဒါလောဘနဲ့ပေးတာအဲ့ဒါမျိုးကုသိုလ်မရအောင်เนาะနောက်တစ်ခါဥပမာဆိုတော့ဘာလဲဆိုတော့တန်ဃာတော်များနဲ့မအပ်စတဲ့ဥစ္စာကိုလှူတာကုသိုလ်မရဘူးဆိုတော့ထူးထူးဆန်းဆန်းအဲ့ဥစ္စာမှာသွားတွေ့တယ်ပေတကောပရိသတ်စာမျက်နှာ356လို့ထင်တာပဲเนาะအဲ့ဒါတိကျတော့ပြောတတ်ဘူးအဲ့ပေတကောပရိသတ်ကျမ်းစာမှာအရှင်မကိစီမထင်မြင်ဟောထားတာတန်ဃာတော်များနဲ့မအပ်စတဲ့ဥစ္စာလှူရင်ကုသိုလ်မရဘူးဆိုလို့ဟောထားတာအဲ့တော့ဥစ္စာဒီထိလိုက်ဆရာတော်ကြီးဆိုတာရှိတယ်ဟိုနေပြည်တော်ဘက်မှာပေါ့ပြန်တော်မူသားရေပါဠိဘာသာကူပေါ့နော်သူရေးထားတဲ့ဒီပိဋကလမ်းညွန်ကျမ်းဆိုတာအမှန်တမမြန်မာနိုင်ငံမှာထင်ရှားပါတယ်ပိဋကတော့အုံတွဲရှိတယ်ပိဋကလမ်းညွန်ကျမ်းဆိုတာအဲ့ဒီကျမ်းထဲမှာလည်းပဲအဲ့ဒီဟာကိုကိုးကားပြီးတော့ရဟန်းတော်တွေကိုရွှေငွေမလူကလွှင်အကုသို့ဖြစ်တယ်အဲ့လိုရေးထားတာသူကဟုတ်လားရွှေငွေသူရဟန်းတော်နဲ့မအပ်စဘူးအဲ့တော့မအပ်စတဲ့ဥစ္စာလူရင်ကုသို့မရဘူးဆိုပြီးအဲ့လိုရေးထားတာပေါ့တော့နောက်မဲ့ဆရာတော်ကြီးကလည်းအဲ့ဒါထောက်တယ်သူကအဲ့တော့ရဟန်းတော်တွေကိုရွှေငွေလူတန်းချင်းတည်တာကုသို့မရနိုင်ဘူးဆရာရအများကြီးတော်တော်ရှင်းတယ်စာမျက်နှာမှာ9မျက်နှာ6မျက်နှာနဲ့ဆိုတော့ဆိုတော့ရှင်းပြထားတယ်ဒီနေ့ဦးစင်းအဲ့ဒါဇာရေးနေတာဒါပေမဲ့ဒီတင်နေလာတော့အဲ့ညာမရေးတာမပြီးလိုက်ဖြစ်သွားတာနော်အဲ့ဒီဇာနောက်နေ့ကျရင်ဦးစင်းတင်ပြပါလိမ့်မယ်အဲ့ဒါမပြီးလိုက်ဘူးအဲ့ဇာတန်းကနော်ဆိုတော့အဲ့ဒီမှာဆရာရဘာပြောသလဲမိလိုက်နာပညာထဲမှာဥပဒကဂုံကြီးဆက်ချက်ရှိတယ်ဥပဒကဂုံကြီးထဲမှာတန်ဃာတော်များရဲ့တိရကိုမပြည့်စုံအောင်ထိန်းသိမ်းရမယ့်တာဝန်ဥပဒကထဲမှာတာဝန်ရှိတယ်ဘုရားဘာသာတရားဓမ္မတွေမှာတာဝန်ရှိတယ်ရဟန်းတော်တွေရဲ့တိရကိုမဖြည့်စည်းရအောင်အဲ့တော့အကင်းဝိတုငွေလူလိုက်မယ်ဆိုတော့ရဟန်းတော်တွေရဲ့တိရကိုဖြည့်စည်းရရောက်တယ်ဒါဥပဒကခွင့်နဲ့လည်းမညီတော့ဘူးကျတော်အဲ့ဒါလည်းထောက်တယ်ကျတော်အဲကြောင့်သာသနာတော်ဆုံးယုံနေတာကိုတွေ့လို့ရှိရင်ထောက်ပံ့ရမယ့်တာဝန်ကတခါတည်းမှတာဝန်ရှိတယ်အဲ့တော့ဆုံးယုံကမလုပ်အောင်အဲ့တော့ဆုံးယုံလည်းဆိုလို့ရှိရင်ဥပဒကခေါင်းလည်းမညီတော့ဘူးအဲ့အဲ့ဒါလည်းထောက်ထားပြီးတော့ဆရာတော်ကြီးကခုနကပေတကောပေတသာကျမ်းထဲမှာအရှင်မာကစီပြောတယ်သာသနာတော်နဲ့မအပ်တာကိုလူရင်ကုသိုလ်မရဘူးဆိုတာကိုထောက်တယ်နောက်ဥပဒကခွင့်ကိုတွားထောက်တယ်အဲ့ဒါလည်းထောက်ထားပြီးတော့ဟုတ်တယ်ရန်တော်တွေရှင်ငွေမလူလူရင်တာကုသိုလ်မရနိုင်ဘူးဆိုပြီးတော့ဆရာတော်ကြီးကအဲ့လိုမျိုးဆုံးဖြတ်တာနောက်ဆုံးမှဆုံးဖြတ်တာတွေ့တယ်နော်အဲ့ခုနကကမိုင်းပြောတာဟိုသာသနာတော်နဲ့မအမဆက်တာလုပ်လို့ရှိရင်ကုသိုလ်ရမလားအကုသိုလ်ရမလားဆိုတဲ့ကိစ္စမှာတော့ဆက်တော့ရလို့ဆိုရင်တော့မလုပ်သင့်ဘူးအကုသိုလ်ဖြစ်နိုင်တယ်ပေါ့နော်
ไอ้ขาอายุอ่ะไม่ตัดเองป่ะเปียอ่ะไม่ติเกียนก็ล้างไล่ก็อกุติก็ตะเบ้รออะห่าโหมันล้างเนาะป่ะเปียอ่ะแต่ช้ามาไปกุโตอยู่รอมั้ยเดี๋ยวเราเลิกดอกอูตีลาเป็ดมั้ยสุบิอะหลุซ้องจ่ายได้มั้ยอ่ะเปียเอ้าแล้วมันเนาะบ่เนาะนี้ตางาก็โกยิงสอยเนาะล้างรู้จักป่ะเนาะตัวอารมณ์ตะเข็งโกยิงจ้ะเนาะยังสุดเนาะไม่ล้างเต็มยังสุดเนาะไม่ล้างเต็มป่ะว่าดาอ่าไม่เป็ดตะไหนกิซาเปียเลยเนาะตีลาเป็ดมั้ยเอาส
ยันยากระเทงตะคู่ไอ้โหลแขนลงชินดาเล็งดาแล้วติดๆไปเลยเนาะดาอันเดรเนเนเนชื่อได้ป่ะโหยันสุดากระเทงตะคู่ไปไอ้โหลแขนมาเลยไอ้တော့ปฐมกระเทงอนุคันมีมีคิ้นบิบิဆိုရင်တော့နောက်တစ်กระเทงကိုคิ้นๆไม่ရှိတော့ไอ้တော့အဲ့ဒါကိုဟိုဘက်တူကိုမပြောဘဲနဲ့မခင်းရသေးတဲ့ပုံစံမျိုးနဲ့ပြောတယ်ဆိုလို့ရှိရင်ဒါလိန်တာပဲလိန်နေဆိုရင်ဒါခိုးတာနဲ့တူတူဖြစ်သွားတယ်ခိုးတာဖြစ်သွားတာဟိုနေ့စီခဏ
ใช่ป่ะโอนไลน์อ่ะมีหน้าแบบเนี้ยเต็งเต็งก็ยอดได้เต็งมาเต็งได้แค่ยังฮะยังฮะพี่เก๋บ่ถ้าไปบาราซิก็ยังมาวันนี้บาราซิก็จ้างเก๋บาราซิก็จ้างได้ทุกอยู่ทุกเก๋แล้วก็ถามเนี่ยยังฮะเปลี่ยนไปเหมือนสมชื่อพี่เคยชื่อบาราซิก็ไม่รู้ยาละบ่ตัวยังมาผิดกันล่ะยังมาผิดดอกบาราซิก็สรแล้วตัวไม่ชื่ออยู่ตัวตัวลูกบ่เนี่ยหนูจุไล่ดาไปผิดแล้วตัวอ่ะไอ้บ่ก็เตียถ่ายในตัวเตียยาแล้วตัว อาจารย์ว่าเนาะพาวเวอร์เจอร์อีกตะคาเปล่าพูดเลยเจ้าอุ้ยนี่ปอนเนาะตีลาแล้วไม่สินเจอตีลาไม่สินมันเนี่ยเตียถ้าเตียนี่ตัดนี่บ่ตัวหน่วยนี่บาดิปอซันนี่บาดิยะมันสรแล้วตะแกวินนี่มาบาดาก็ซาเดมาบาดาก็ตีลาเปลี่ยนเตียไม่อยากรู้เปล่าเลยอู้ดีอู้ซินอ่ะโหวุฒิงวยนี่แหละอลูคันนี่แหละนิติกิริแหละชื่อพี่เตียอ่ะตัวเตียนี่ตัดนี่แหละแล้วเสียรอยิโอชาวเสียรอยิบ่เปล่าเลยมันเนาะนะคู่เว้ยตะคู่เว้ยปอเนาะตะคู่ก็
tu lupa ni mana tu? Poni mahu buat orang tu. Lupa tu dia baca. Yang mana abang sini lupa abang masih. Atau tu yang mana dia baca tu yang masih lupa. Lupa ni dia apa itu cerita. Kalau pelajar buat. Kalau kau nak pelajar zaman dekat usah pelajar mana dia lupa. Tak orang ini malah yang ni nak tahu ni rasa dulu. Ajar je dekat kuah balai sura. Yang mana barang sih kerja tuan ni kah mah tu. Tengah zaman cerita sumpah dah seni dekau ni. Kau nak hal ini nenek sedang musir. Yang mana barang sih kerja tuan ni. Barang sih kamu lunjuk tuan ni. Lunjuk tuan ni solusi. Sejenis lupa cakai ni. Kurang alu pihak nampak dah tua, tu dia yang pihak pihak yang ada sebab lu dia. Kalau tengah saya lagi yang ada bangga tua, ada nada nanti kamu ni komun ni bawa tua, komun ni tua, pada kerja tu tu tanya pihak tua. Kalau saya lagi tu sedia bawa, dekat koran lah tu lah, komun memang bawa sedia, komun apa yang ni le, pihak koran tamu le sejati le, tu yang orang bangga tamu le sejati le. Di ni kerja ini orang di, kena tamu ini jangan lakukan pada kerja mana le, adi awak koi no pada kerja macam apa, adi usin selai dek kerja lo, adi tu ke tu kahne bawa no, pada kerja ada tamu le sejati le. Nah, dia kata, oh, para zika mula nyawa tua bi, bukan? Kata para zika tiga tua bi. Para zika tua bi sudah dumutan, naung cerai, dumutan, dumutan, naung ni. Mereka bermaya yang kanal cerai, bebi tu. Bermaya yang kanal lelom mila dek kacerai, bebi ama bebi tiga maya yang kanal cerai. Adi tinggal se cerai ya tu sedar. Tinggal se dek kacerai. Tinggal ada secara cerai jiri, tamu kira tipis ni le. Tinggal pada ni wajah masih biang mereka. Tinggal ada kaya ku, oh cerai jiri ku naya, usang tamu kira tinggal cerai. Tinggal bawa tanda masih lor. Tapi niu, yang pada mana yang kanal le? Do maybe deh, yang kan bandar balas orang kata, tengah ngapa nih yang kene, oh, tapi yang ngapa nih kene, yang macam mana, tu tu, eh ngapa kat dekat yang macam macam tu, siapa lu lah biasa, tu ko yang kene orang ngapa kat dekat yang macam, eh ngapa ko sesuatu orang, eh betul leh sesuatu orang kata, ngapa mesti cari orang, pada si kan nih ni deh lo, ada terus cerita, nih balas apa ni deh,
ဆိုတော့နှမတော့ပါတော့ဒါမသေးချာတော့ဘောเนาะအဲ့ခါကျတော့ဒါဆိုရင်ဥစဉ်ရမ်းမဖြစ်နိုင်ဘူးเนาะရမ်းမဖြစ်တဲ့ကြောင့်ဥစဉ်ပါတယ်ဆိုတော့မကြတော့ဘူးအဲ့ဒါရမ်းပြန်ခန်းဆိုသင်္ကန်းဆရာတို့ရမ်းပြန်ခန်းခိုင်းတာသူ့ကိုရမ်းမဖြစ်တဲ့ကြောင့်သူခိုးလဲပါတယ်ကသူမကြတော့ဘူးလေဥစဉ်တော့ဒီမှာတခါကြုံမှုတယ်ဥစဉ်မော်ဘင်နေတော့တခါကြုံတယ်ဥစဉ်တော့ဆိုတော့အဲ့လိုပဲလေအရာဝတီဘက်ကဥစဉ်တော့ပါသူတောင်းဆရာဘွားနဲ့စာသင်တီးဝှက်လာတာသူကဒါပေမဲ့ဥစဉ်တော့ဒီမရောက်ခင်သူကရွာမှာတဝါနေခဲ့တဲ့ရမ်းဘွားနဲ့လေအဲ့လိုပဲသူကဆိုတော့သူကတောင်းမှာဝင်းကြီးတွေပါလေလိုက်တဲ့ခါကျတော့သူကအဲ့ဒီပါရာဇီကအကြောင်းကိုသင်လိုက်တဲ့ခါမှာသူကအဲ့မှာသွားတည်တယ်သူသင်လာတာကဒီမေချွန်းတာတမသိခါဘောအရာကကိုကသွားပြုတ်ချင်းမှာအဘက်တင်တော့သင်လာတာသူများလာချင်းရင်သူကမတင်ဘူးလို့သင်လာတာသူကအဲ့တော့သူကအဲ့လိုမျိုးဖြစ်ခဲ့ဘူးလေရွာမှာသူဖြစ်ပုံကဒီအချောက်နဲ့တူတူအိတ်ခဲ့တယ်ပေါ့ဆိုတော့အချောက်နဲ့တူတူအိတ်ခဲ့တော့သူကအဲ့နေသူကဘာမှမလုံးလာမလုံးလာမပြုတ်ဘူးအချောက်ကလုံးလာပြုတ်တယ်ပေါ့အဲ့တော့သူကမကြဘူးလို့သင်ခဲ့တာနားတယ်မထင်ခဲ့တာတကယ်တော့တာယာလို့ရှိရင်သူကဘယ်သူပဲပြုတ်ပြုတ်ကြတာပဲသူကသူများလာပြုတ်လဲကြတယ်ကိုကသားပြုတ်လဲကြတာပဲအချောက်ဖြစ်ရင်ဘယ်သူပဲကြတာပေါ့တော့အဲ့တော့မတရားရအောင်သူကအဲ့တော့သူကတာယာမိတယ်လေဒါပေမဲ့သူထင်တာကအဲ့လိုမထင်ထားဘူးပေါ့ဒါပေမဲ့အဲ့တော့ ਨੇ ဝင်းကြီးချတဲ့ကသူနားလဲသွားတဲ့ခါအဲ့ဒါလာတူတူလေးလာပြောတယ်သူဒီလိုမျိုးလုံးမိပါတယ်အဲ့တော့သူလူထွက်ရတော့မလားဆိုတော့အဲ့ဆိုဦးစင်ကခုနကသင်္ကန်းသားဆယ်တော်ကြီးရဲ့ဟာကိုဦးစင်ဖတ်ထားမိတယ်ဟာဦးစင်ကမထွက်နဲ့အောင်ပေါ့ဦးစင်နေအောင်လို့ဦးစင်ရဟန်းခန္ဓာနည်းနည်းပြောအောင်ဘလို့ခန္ဓာလဲဘယ်မှာလဲဆိုတော့ဘယ်တင်မတင်ရတော့စစ်လို့မရဘူးတော့ဘသူတမုတ်ခံမလဲမသိတော့ကြာပြီတင်ရတော့အဲတင်ရရှိစီတော့ဦးစင်ကိုရဟန်းခန္ဓာဘယ်နှပါလဲဆိုတော့ငါးပါတဲ့ဟိုခဏတွတ်ပြပါအောင်ဆိုတော့တွတ်ပြတော့ဖျားပါမှာငါးပါပြည့်တယ်တွတ်သွားစင်းလို့တော့ထဲထဲတော့သူယောမတန်ကရှားတယ်သူကယောမတန်ကရှားတော့တန်က၄ပါပဲရတယ်ငါးပါမပြည့်ဘူးတဲ့မပြည့်တော့ဖျားတစ်ပါထဲဆိုဖျားတစ်ပါထဲထဲတာဒါလည်းသူကဖြစ်ပုံကယောမအဲ့လိုဖြစ်နေတာအဲ့တော့စင်းလို့တော့တပါးထဲတော့ငါးပါးပြည့်သွားတယ်တဲ့အဲ့တော့ငါးပါးပြည့်မှရဟန်းခံလာတာဆိုတော့အဲ့ဆိုဦးစင်ရဟန်းမဖြစ်တာလို့ဆိုတော့လူထွက်ကြမလို့ဘူးပေါ့နော်အဲ့လိုပြောလိုက်ရတယ်ပေါ့အဲ့တော့အဲ့ဒီထုံးတဲ့နဲ့တော်တော်လေးတော့အသုံးဝင်တယ်ပေါ့နော်ဒါသင်္ကန်းဆရာတို့ရဲ့ဒီပါဟုတ်ဒါဆိုရင်ရှင်ပြန်ဟိုတိတ်မဟုတ်တဲ့နေရာမှာရဟန်းခံပြီးတော့ရဟန်းခံခဲ့တဲ့ရဟန်းပါရာဇီကကြာမယ်ပေါ့ပါရာဇီကကြာမယ်ဆိုရင်တကယ်တိတ်အစ်စ်မှာရဟန်းပြန်ခံရဟန်းပြန်ဖြစ်တယ်ဟုတ်ဟုတ်ပါလားဟုတ်တယ်နောက်တစ်ခုမေးကွာသင်္ကန်းဆုပ်တွေကိုပေါ့နော်အတော်မပြုတ်သောသင်္ကန်းများကိုလေဖျားပြီးမှုဆိုရင်ပူဇော်ကောင်းပါလားဗျာတဲ့ပူဇော်လို့ရပါတယ်ကိုအသုံးတဲ့အောင်သုံးပေါ့နော်တချို့ဘယ်လိုပြောမလဲဒီအခင်းလို့ပါလို့ပေါ့လိုက်ကာလို့သုံးလို့ရတဲ့လောက်တော့သုံးပေါ့အဲလုံးဝသုံးလို့မရအောင်မကောင်းတော့ဘူးပွားနေတယ်ဆိုရင်တော့မီးပူဇော်လို့ရပါတယ်အသုံးမဝင်တော့ရင်ပေါ့လေအသုံးမဝင်အသုံးဝင်တဲ့အထိတော့သုံးပြရမှာပေါ့ဘာလို့လဲဆိုတော့ဦးဇော်ရဟန်းတော်နေမှာကဟိုဒုပ္ပရိဘောကဆိုတာရှိတယ်ဒုပ္ပရိဘောကဆိုတာပစ္စည်းတွေကိုမယုံမသိသုံးရအဘက်တင်တယ်အဲ့တော့အရှင်အာနန္ဒာထောင်းအောင်ကြားပူးကြလိုက်မယ်လေအရှင်အာနန္ဒာကိုဒီမိဖုရားတွေကအဝတ်အလုံးပေါင်းအဆုံးတရအဆုံး900လူတယ်လေအဥဒိဏမင်းကြီးကမကြိုက်ဘူးဘုန်းကြီးတပားတဲ့ဘာလို့အဆုံး900လူခံရတယ်လဲတပားတဲ့အဲ့လောက်ဝတ်မှလားဆိုတော့သွားပြောတယ်လေအရှင်မင်းကြီးကဒီအဆုံး900ဘာလို့မှလဲဆိုတော့ရှင်းပြတယ်လေဥစဉ်တော့ကတော့မလိုဘူးဒါပေမဲ့သင်္ကန်းဥစဉ်တော့မကောင်းတဲ့ပုံကိုယ်တွေကိုလှူပေးမယ်ဆိုတော့အဲ့ဒါအဲ့ဒီကိုယ်တော်တွေမှာဝတ်နေတဲ့သင်္ကန်းဘာလို့မလဲဆိုတော့ရှစ်ကတုံးကအဲ့လောက်မှတိစီဝရိပဲအသင်ကအပေါ်မထားဘူးလေအပေါ်မထားတော့ question တက်လာတယ်ဒီနေ့ခေတ်ဆိုအဲ့ဒီ question တက်စရာအကြောင်းမရှိဘူးဘာလို့အပေါ်ထားမှာပေါ့နှစ်သုံးသုံးအပေါ်ထားမှာပေါ့ရှစ်ကတုံးကအပေါ်မထားဘူးမထားတော့မေးပဲလေအဲ့တော့အရှင်ဘုရားကအသင်ကအစ်စ်ကိုအဲ့ဒီယဟန်နေပြမယ်ဆိုအဲ့ဒီယဟန်နေကဒီသင်္ကန်းအစ်စ်ကိုဝတ်ပြီတဲ့ဝတ်ပြီဆိုသူတို့ဝတ်နေတဲ့သူတို့လက်ရှိဝတ်နေတဲ့သင်္ကန်းဘာလို့မလဲနော်ဒီနေ့ခေတ်ဆိုမေးစရာမရှိတော့ဘူးအဲ့တော့လက်ရှိဝတ်နေတဲ့သင်္ကန်းဘာလို့မလဲဆိုတော့လက်ရှိဝတ်နေတဲ့သင်္ကန်းကနည်းနည်းကောင်းသေးတယ်ဆိုရင်နဲ့သူ့လောက်မကောင်းတဲ့ယဟန်ကိုထက်ဆွတ်မှာပေါ့တဲ့အယဟန်ကိုသင်္ကန်းနွမ်းပါနေတဲ့ယဟန်ကိုပေးလို့ရတယ်လေတဲ့အဲ့ဒါတတိယယဟန်တွေကတော့သူတို့ဝတ်နေတဲ့သင်္ကန်းအဟောင်းတွေဘာလို့မလဲအဲ့ဒီအဟောင်းတွေကိုမလုပ်မလဲဆိုတော့ခုနကဒီကြမ်းခင်းတွေဘာတွေမှာတုံးမယ်။ဟောကြမ်းခင်းတွေဘာတွေမှာအဲ့ရခင်းတွေဘာလုတ်လို့ရတယ်။နော်လိုက်ကတွေဘာလုတ်လို့ရတယ်ဆို။အကဲကဲလိုက်ကအဟောင်းတွေစုပ်နေဘယ်လိုလုပ်မလဲ။လိုက်ကအဟောင်းကြမ်းခင်းအဟောင်းတွေကစုပ်နေဘယ်လိုလုပ်မလဲ။အဲ့အရာတွေဆိုရင်တော့နုံနုံနုံဆင်းပြီးတော့မြေနဲ့နေပြီးတော့နန်းရံမှာလိမ့်မယ်။သူရှိခင်တုန်းကဒီအိန္ဒိယမှာចောင်းလေးတွေကနွားရှိနဲ့ချွတ်နေနဲ့တုတ်ကြတာလေ။အဲ့တော့အဲ့ဒီခါမှာဒီအဝတ်တွေတုံးလို့ရတယ်။ဒီအဝတ်တွေကိုဓာတ်နဲ့နုံနုံနုံဆင်းပြီးတော့အဲ့ဒီအဝတ်နဲ့ချွတ်နဲ့နေပြီးတော့နန်းရံမှာတုတ်လိမ့်မယ်။ဆိုအကျိုးလုံးဝမရှိတာမရှိဘူးပေါ့ဆိုတော့အဲ့လိုအကျိုးရှိအောင်သုံးပေးရတယ်အဲ့တော့တက္ကရာမားရဲ့ပစ္စည်းတွေကိုရဟန်းတော်တွေကအလေအလွင့်မဖြစ်အောင်သုံးပေးရတယ်အဲ့တော့ဒုပ္ပရိဘောကဆိုတာမယုံမသိသုံးဆွရင်အဘက်တင်တယ်အဲ့ဒါဦးဇင်းတို့ရဟန်းတော်တွေဒီခုနကအခင်းတွေပါနေမပါဘဲထိုင်ထိုင်ကောင်းမထိုင်ကောင်းတို့ချုပ်ပေးကြတယ်လေဒီတိုင်းကျန်းခင်းမထိုင်လို့မရဘူးလားဆိုတော့ရတာရှိတယ်မရတာရှိတယ်ကျန်းခင်းတွေမတန့်ရှင်းဘူးဖုံနေပါတယ်ရှိတယ်ဆိုရင်နဲ့မထိုင်ကောင်းဘူးဟောတော့သင်္ကန်းညစ်ပမာဆိုလို့သင်္ကန်းညစ်ပရင်အဘက်တင်တဲ့ရဟန်းတော်တွေမှာဆိုတော့မယုံမသိသုံးဆွမှုနဲ့သူလိုပြောရင်မယုံမသိသုံးဆွဲမှုလို့ခေါ်တယ်။ပါဠိလိုပြောရင်တော့ဒုပ္ပရိဘောကခေါ်တယ်။မယုံမသိသုံးဆွဲမှုပေါ့နော်။အဲ့တော့မယုံမသိသုံးဆွဲတဲ့ကြောင့်အဘက်တဲ့။အဲကြောင့်တန်ဃာတော်တွေကတွားလို့ရကိုထိုင်ခင်းယူသွားတယ်။ထိုင်ခင်းလေးခင်းခင်းထိုင်ကြတယ်။ဘာလို့လဲမေးရင်ခုနကလို့ကြမ်းခင်းမှာဖုံနေသေးတယ်ရှိခဲ့သင်ငယ်ပေးသွားမှာဆိုလို့သင်ငယ်ပေးအဘက်တဲ့မှာ။အဲသင်ငယ်မပေးအောင်လို့ထိုင်ခင်းနဲ့ထိုင်ကြသုံးကြတာပေါ့နော်။အဲ့လိုသုံးတာ။
အဲ့ဒါတော့မလုပ်တင်ဘူးသူကဦးဇင်းတို့ကြောင်းပါလေအဲ့ဒါသင်ငန်းကိုလုံးဝရှင်းတော့မလုပ်အောင်ဘာတော့ဒီကြောင်းတွေမှာလုပ်တယ်နော်သင်ငန်းရှင်းတော့ဘာတော့လူတွေလည်းနင်းတန်ခါတွေလည်းနင်းဆိုတော့ဘာတော့သင်ငန်းဆိုတာကအရဟတ္တတစားလေနော်ရဟန္တာတို့ရဲ့အလန့်တခုပဲနောက်တစ်ခုကစာထဲမှာတခုရှိတာကသူကတမနာပရိဘောဂောနာမအနာဂရိယနံစေတ္တထာနေတတိတိဆိုတာရှိတယ်သူကယဟန်အသုံးဆောင်ပစ္စည်းဆိုတာလူတွေတို့ကပူဇော်ထိုက်တယ်သူကနော်ယဟန်တော်တွေရဲ့အသုံးဆောင်ပစ္စည်းသည်လူတွေတို့သည်ပူဇော်ထိုက်တယ်လို့စာထဲမှာရှိတယ်ဒီတော့သင်ငန်းကိုချစ်တော့လုပ်တယ်ဆိုရင်လူတွေလည်းမတော်တဆနင်းမင်းမကောင်းတတ်ဘူးသင်ငန်းဆိုတာယဟန်ပရိခရာပစ္စည်းလူတွေတို့ကပူဇော်ထိုက်တဲ့ပစ္စည်းအဲကြောင့်သင်ငန်းကိုချစ်တော့မလုပ်တင်ဘူးနောက်တစ်ခါဥစဉ်တပြောတဲ့ဆန်းနဲ့ခုနတချို့မေးတယ်တပိတ်တွေနဲ့ယဟန်တွေလူတွေစားလို့ရတယ်လားတချို့မေးတယ်ပေါ့ចောင်းသားတွေဖို့သူတော်တွေစားလို့ရမရဘူးတချို့ကကိုရင်နေចောင်းသားကိုចောင်းသားတွေကအရင်ဖုန်းကြီးကိုရင်နေနဲ့ရင်းနေတော့လေကိုရင်နေတပိတ်နဲ့ပဲစားလိုက်ကြတာပဲအဲတော့တန်ကအသုံးဆောင်ပစ္စည်းကိုလူတွေမသုံးအောင်တော့ဘာတော့ပူဇော်ထိုက်တဲ့ထဲမှာပါတယ်နောက်ကြောင့်တပိတ်တွေကိုကြတော့လူတွေစားလို့မရဘူးပေါ့နော်တပိတ်အဖုံးကြတော့သူကတန်ခါအသုံးဆောင်ပစ္စည်းထဲမှာမပါဘူးပေါ့အဲ့တော့တပိတ်ဖုံးနဲ့စားရင်တော့စားလို့တော့ရတယ်နော်အဲ့လိုမျိုးရှိတယ်တပိတ်ဖုံးကတော့တမနာပရိက္ခာမဟုတ်ဘူးပေါ့တပိတ်ဖုံးနဲ့တော့စားလို့ရတယ်အဲ့တော့သင်္ကန်းတို့တပိတ်တို့ကြတော့ရဟန်းအသုံးဆောင်ပစ္စည်းအဲ့တော့တယုတ်တင်းတပတ်တို့သုံးဆွဲရမယ့်ပစ္စည်းတွေဖြစ်ပါတယ်နော်ဒီလိုမင်းမရအရှင်ဘုရားကတော့တော်တော်ရမယ်။ဟိုယဟန်နေရာ၄မိုင်အထိဟိုဆုံးကြမယ်ဆိုလို့ရှိရင်ဟိုတပိတ်ဟိုရေစစ်ဆောင်ရလို့ပြောရခင်ဗျာ။အခုခေတ်မှာဟိုရေတက်နေလဲပေါ်နေတယ်။ဒါဆိုရေစစ်ဆောင်မယ်ဆိုရင်မဖြစ်မနေတော့ရလား။အမွေဝင်းနည်းနဲ့နေအောင်လဲဆောင်ရတာလားဖြစ်ချင်ပါလိမ့်မယ်။တွာသုံးတာကတော့လိုအပ်မှသုံးရမှာပဲ။ဆောင်ရတော့ဆောင်ရမှာပဲ။ဒါအရင်တည်းလိုအပ်ရင်သုံးလို့ရအောင်ဆိုတဲ့ဘောမျိုးနဲ့ခရီးသွားပြီဆိုရင်ရေစစ်ပါကိုပါရမယ်။အဲရေတည်းရေတမ်းမှုနဲ့ဘယ်လောက်ပဲပေါ်ပေါ်ရေစစ်ကတော့ဆောင်ကိုဆောင်ရမယ်။လိုအပ်ရင်သုံးမယ်ဆိုတဲ့ရည်ရွယ်ချက်နဲ့ယူကိုယူရမှာ။အဲ့တော့ရေစစ်မပါရင်တော့အဘက်တင်တာပဲအဲ့တော့ဟိုရေတန်ဘူးကိုတော့ရေစစ်စရာမလိုဘူးပေါ့နော်ဒါပေမဲ့လိုအပ်ရင်စစ်ဖို့ဆိုတဲ့သဘောမျိုးနဲ့ယူရတယ်ဒီတော့နောက်တစ်ခုပါခင်ဗျာဒီလိုအကြောင်းမျိုးကြောင့်ပေါ့ခင်ဗျာဆုံးကြောင့်ဆုံးစားဖို့အတွက်ဟိုခေါင်းဝါနေပြီးတော့ဟိုရဟတ်တက်ကားတွေကိုဆုံးစားပေးလို့ရှိရင်ရောအဆက်တန်ပါလားခင်ဗျာရပါတယ်ဖုန်းနဲ့ပင်လို့ရဘယ်လိုပဲပင်ပါတယ်ပင်ဖို့အဓိကပဲနော်စာနဲ့ပင်ပင်ဖုန်းနဲ့ပင်ပင်မရှင်းလို့ပင်မရပါဘူးရေစစ်ကတော့ဦးဇင်းတို့စီမှာတော့ရေစစ်အသေးလေးတွေဆိုင်ကထွက်ကြပါလို့ချို့အသေးလေးတွေတော့တော်တော်သေးသေးလေးရှိပါလားရေစစ်သေးလေးကြတော့ဦးဇင်းတို့တပိတ်ထက်အလွယ်ထက်ထက်တာကောင်းတယ်လေအဲတခါတည်းကျတော့အဲရေစစ်တွေကလည်းဟိုပလတ်စတစ်ရေစစ်တွေကျတော့ကျိုးပြန်တယ်တော့လက်ကင်တွေကကျိုးကျိုးသွားတယ်အဲ့တော့ဦးဇင်းတို့ကြတော့အဝိရေစစ်ခေါ်တာကိုယ့်ဘာကိုသင်ငန်းစားဒီသတိလိုင်ဖယ်သားနည်းနည်းကတ်တူတူပေါ့ရိုးရိုးချီသားကြတော့စစ်လို့မကောင်းသူကပါတယ်မစင်ဘူးပေါ့သတိလိုင်ဖယ်သားကြတယ်နည်းနည်းကောင်းတယ်ကြမ်းလဲခံတယ်ပေါ့အဲ့တော့ဦးဇင်းတို့ကသတိလိုင်ဖယ်သားမျိုးဟာမျိုးကိုနှစ်ထက်လောက်ထပ်ပြီးတော့ကိုယ့်ဘာကိုကြောင်းမှာဆက်နေချုပ်လိုက်တာပဲအဲ့အဲ့ဒါမှကြတော့ဟိုခောက်ပြီးတော့ကိုယ့်ဘာကိုလွေထဲထက်သွားလို့ရတယ်တပိတ်ထက်သွားလို့ရတယ်ဟိုအဝိရေစစ်ပဲပေါ့အဲ့လွယ်လို့ရှိရင်အဲ့ဒီရေစစ်ကိုဆုတ်ပြီးတော့ဆစ်လို့ရတယ်အဲ့ဟိုနန်းသွားပြီးတော့ဆိုင်ငါးသုံးတဲ့ရေစစ်အသေးလေးတွေတော့ဆောင်ကြတာတော့များပါတယ်နောက်တစ်မျိုးရှိတာကဒမဂရိုင်းလို့ခေါ်တယ်တချို့မြင်မှုကြမှာမြင်ပါဒီမကတိုင်းဆိုတာကဒီခွက်ပဲလေခွက်မှာဝါကိုသူကဝါနဲ့ဖိတ်စားနဲ့ပတ်ထားတယ်အနောက်ကပေါက်ပါတယ်လေရေထဲကိုနှက်လိုက်ပြီးတော့လက်နဲ့ပိတ်ပြီးတော့ထုတ်လိုက်တာပေါ့နော်အဲ့လိုမျိုးဒီမကတိုင်းခေါ်တယ်အဲ့ဒါမျိုးလည်းဆောင်လို့ရတယ်အဲ့တော့ရေစစ်ဖြစ်စေဒီမကတိုင်းဖြစ်စေဆောင်ဖို့အဓိကပဲအဲလုံးဝရေစစ်မရှိဘူးမေ့သွားတယ်ဆိုရင်ပဝါတို့ဘာတို့ကိုလည်းအထိထန်လို့ရတယ်ဒီပဝါကိုအကဲငါဟိုရေစစ်စရာဂျုံခဲ့လို့ရှိရင်ဒီပဝါနဲ့ဆက်တော့ပါမယ်ဆိုပြီးတော့အထိထန်လို့ရတယ်ပေါ်ပါကိုလည်းရေစစ်ပြစ်ယူသွားလို့ရတယ်။အဲတော့မာကနုံဆရာတို့ကြီးအကြောင်းရေစစ်မပါတဲ့တန်ခါတော်များကပေါ်ပါကိုဒိဋ္ဌံပါလို့ဆရာတို့ခဏခဏအမိတ်လေးရှိတယ်နော်။ဘယ်နည်းနည်းလေးဆက်သွားကြည့်ရအောင်။နောက်ဆုံးရတော့ရှင်ဆောင်းမြတ်ချစ်ပေါ့နော်နောက်ဆုံးရသွားပြီ။အပိုင်20ရော20ရောသွားပြီလေဒကာရထွန်းရဲ့အကြည့်မှားသွားတယ်ဒကာရထွန်းရဲ့တောင်းစားတာပြီးသွားပြီလေရဲတော်တွေတောင်းမစားရဆိုတာပြောသွားပြီနော်အကက်မကန်ပဲစားတော့လျင်ပါစိတ်အပဲသိင်ဤတဲ့နော်ဒါပြောပြီးပြီနော်ရဲတော်တွေကဒါမလို့အဖြစ်အချိန်ရအကက်ခံရမှာပဲအကက်မခံလို့မရအောင်အဲ့တော့အဲ့ဒါနဲ့ပတ်သက်ပြီးတခုတော့ရှိတယ်ပေါ့ဦးစင်းစကလေးတော့ပြောခဲ့ပြီးပါပြီနေဦးစားဟိုကမလို့မရှိရင်ကိုယ့်အဝစားလို့မရအကက်ခံမရဘူးလားဆိုတာလေကမလို့မရှိရင်မနေ့ကလည်းပြောတယ်နော်ကောက်စားလို့မရဘူးလားပေါ့
တချို့ကဟိုနည်းနည်းပိဋကမြန်မာပြန်နေဖတ်ထားတဲ့ပုံကိုတချို့ကလည်းဘာတွေဖတ်မှုလဲဆိုတော့ဆိုတော့မဟာဝါထဲမှာအငယ်ဘေးဆိုင်တဲ့ဒုက္ခလာပြန်ပြီသူကအငယ်ဘေးခဏဆိုင်တဲ့အိန္ဒိယနိုင်ငံဘယ်လိုဖြစ်မှမသိဘူးသူကအငယ်ဘေးဆိုတဲ့ဆိုင်တယ်အဲ့တော့အငယ်ဘေးဆိုင်တဲ့ခါကျတော့ရဟန်းတော်တွေမှာဆုံးကပ်မဲ့လူမရှိဖြစ်သွားတယ်အနေထားရောက်သွားတယ်ပေါ့တော်တော်အခက်အခဲကြုံသွားတယ်အဲ့တော့မြတ်စွာဘုရားကတန်ဃာတော်တွေဆင်းရဲနေတာမြင်တော့အဲ့လိုဆိုရင်တော့ကိုယ့်ဘာကိုကောက်စားပေါ့နော်ကိုယ့်ဘာကိုချက်စားပေါ့အဲ့လိုချက်စားခွင့်ကောက်စားခွင့်ပေါ့နှစ်ခုအဲ့ဝင်းနည်းတစ်ခုကိုပြန်ချော့ပေးလိုက်တယ်မြတ်စွာဘုရားကအဲ့တော့အဲ့ရဟန်းတွေအဆင်ပြေသွားဖို့ပေါ့နောက်အငယ်ဘေးလဲပြီးသွားတော့အငယ်ဘေးလဲကောင်းသွားပြီဒါပေမဲ့ရဟန်းတော်တွေကအကျင့်မပြောက်ဘူးသူကတပွင့်တိုင်းပဲကိုယ့်ဘာကိုချက်စားတော့ကိုယ့်ဘာကိုကောက်စားတော့မှဖြစ်နေသေးတယ်အဲ့တော့မြတ်စွာဘုရားကြုံတော့သတိရတော့အဲ့ဒီဟာကိုမေးလိုက်တယ်မင်းတို့နေဘလို့လဲအငယ်ဘေးပြီးသွားပြီလားပြီးသွားပါပြီပြီးသွားတော့ကောဘလို့နေရတယ်လဲပေါ့ဆိုတော့ပေါ်မှာအဲ့လိုပဲကောက်စားနေပါတယ်ပေါ့နော်ကိုယ့်ဘာကိုပဲချက်စားနေပါတယ်ဆိုတော့ဟာမဟုတ်သေးဘူးအဲ့ဒါမားနေတယ်မြတ်စွာဘုရားပြန်ဖြတ်မြတ်စွာမဟုတ်ဘူးမူလဥပဒေတိုင်းပြန်သွားအောင်အခုငါပြင်းချက်ခဲ့တဲ့ဥစ္စာကိုပြန်ဖြတ်မယ်ငါမြတ်စွာဘုရားကဒီနေ့ရှင်းစားပြီးတော့အဲ့ဒီဥပဒေပြန်ဖြတ်လိုက်ပြီအဲ့တော့ရဟန်းတော်တွေကောက်စားခွင့်မရှိတော့ဘူးချက်စားခွင့်မရှိတော့ပုံမှန်တိုင်းပဲကျင့်ရမယ်တရားဓမ္မတွေကတ်တာပဲစားရမယ်တရားဓမ္မတွေချက်ကတ်တာပဲစားရမယ်အဲ့လိုမျိုးရှိတယ်အဲ့တော့အဲ့ဒါကိုသူကနားလည်မှုလွဲပြီးတော့ယနေ့ခေတ်မှာလည်းနိုင်ငံကြတဲ့ဘာလို့သွားလို့ရှိရင်ဒါဒုပိတ်ခဏကက်ဆက်တယ်အတူတူပဲပေါ့ကက်ဖက်လို့မရှိဘူးမဟုတ်ဘူးမယ်ကက်ဖက်လို့မရှိတာမဟုတ်ဘူးနားမလဲတာပေါ့နော်မယ်အဲ့တော့အငယ်ပေးဆိုင်နေတာမဟုတ်ဘူးပြင်အဲ့ဒီဥပဒေရလဲမြတ်စွာဘုရားကိုယ်တိုင်ကဖျက်သိမ်းခဲ့ပြီးအကျုံးမဝင်တော့အဲ့ဒီဥပဒေဒီယနေ့ခေတ်မှာမရှိတော့ဘူးဘုရားရှင်ကိုယ်တိုင်ကအဲ့ဒီဥပဒေကိုပြန်ပြီးတော့ဖျက်သိမ်းခဲ့ပြီးသားအဖျက်သိမ်းခဲ့ပြီးသားဥပဒေဖြစ်တဲ့အကြောင်းယနေ့ခေတ်မှာအကျုံးမဝင်တော့အဲ့ဒါကပြီးသွားပြီအဲ့ကြောင့်ယနေ့ခေတ်မှာအငယ်ပေးဆိုင်ခဲ့ရင်ကိုယ်ချက်ပေးကြတာလေမရှိတော့အဲ့ဒီဥပဒေကပြီးသွားပြီအဲ့တော့နိုင်ငံကြတဲ့ဘာလို့မှကက်ဖက်လို့မရှိတော့ကိုယ့်ဘာကိုဖျက်သိမ်းပါတယ်ဆိုတာမဟုတ်ဘူးပေါ့နော်ဒါမဖြစ်တဲ့ကိစ္စပေါ့အဲ့ဒါမျိုးပေါ့ဆိုတော့အဲ့ဒီဥပဒေကပြီးသွားပြီလीเนาะဟုတ်ကြနောက်21ကစိတ်ခွင်ရာ၌အမျိုးသမီးနေတိုင်းလျင်ပါစိတ်အာဘက်သင့်ဤတဲ့ဒါလည်းဥစ္စာတော်လေးရှင်းခဲ့ပါပြီเนาะစိတ်ခွင်ရာမှာအမျိုးသမီးနေတယ်ဆိုတဲ့ညမှာထိုင်တာပြောတာเนาะမတ်တက်ရက်တာမပါဘူးပြောခဲ့ပါပြီเนาะဒါဘုန်းကြီးကဖြစ်စေလူကဖြစ်စေမတ်တက်ရက်နေရတယ်ထိုင်နေခဲ့မှာအာဘက်သင့်တယ်ဆိုတဲ့အကြောင်းပြင်အဲ့ဒီမှာလည်းဒီစိတ်ခွင်ရာမှာနေရတာကိုตายရတဲ့စိတ်ကလေးပေါအောင်မှာအာဘက်သင့်မယ်ဆိုတဲ့အကြောင်းတော့ပြောခဲ့ပါပြီเนาะ22သင်ရေရက်ကိုတောက်လျင်ပါစိတ်အာဘက်သင့်ဤတာသူရမေရီယာเนาะတေးရဆိုရင်ဒီကအကုန်ဝိုင်းနေပါတယ်အကုန်ပါတာမူးစေတဲ့ထာမန်တည်းအကုန်ပါတယ်နော်မူးစေတဲ့အရေးအဖက်အကုန်ပါတယ်အဲ့တော့အဲ့ဒီမှာလည်းဆိုလို့ဟိုတေးမျိုးစေ့ဆိုတာရှိတာပေါ့နော်တေးမျိုးစေ့ဆိုတာကမမူးသေးဘူးပြောခဲ့တယ်ဟိုဝိုင်းလုံးမယ်စပြစ်နေပါတယ်ကိုအိုးထဲမှာစဆိုင်လိုက်တယ်အဲ့ဆိုင်ကလေးကသူကမမူးသေးပြီမဲ့လဲအဲ့ဒါတေးမျိုးစေ့ဖြစ်သွားမတော့တော့ဘူးသူကအိုးထဲကိုထဲလိုက်ပြီဆိုတာနဲ့အဲ့ဒီအရေးကိုလုံးဝတော့ခင်မရှိတော့နော်အဲ့လိုမျိုးဥမာထန်းရေပေါ့ထန်းရေကိုဆိုလို့အပင်ကစခံလိုက်တယ်ရေရွက်ချက်ကအခါလုံးမယ်ဆိုတဲ့ရေရွက်ချက်အမူးလုံးမယ်ဆိုတဲ့ရေရွက်ချက်နဲ့အိုးခံလိုက်တယ်အဲ့ခံကလေးကအဲ့ဒီရေဒီလုံးဝမအပ်တော့သေးမျိုးစေ့ပြီးခေါ်တယ်နော်မူးမမဟုတ်ဘူးသူကသေးရေအရက်လုံးမယ်ဆိုတဲ့ရေရွက်ချက်နဲ့အိုးထဲကိုထည့်လိုက်တာနဲ့ကိုမတော်ရတော့ဘူးနော်မမူးလည်းမတော်ရတော့ဘူးသူကရေလည်းမတော်ရတော့ဘူးအဲ့လိုဖြစ်သွားတူတာမရရနော်အဲ့လိုမျိုးနော်23ကတော့ဂလီထိုးရင်ကစားလျင်ပါစရာပသိရဟန်းနဲ့ဂလီမထိုးအောင်ပေါ့နော်ရဟန်းနဲ့ဂလီထိုးတဲ့လို့မလုံအောင်သူစနောက်ပြီးတော့လူကလည်းကလေးမထိုးအောင်ရဟန်းကလည်းကလေးမထိုးအောင်နော်ကလေးမထိုးအောင်နော်24ကတော့ပုဂ္ဂိုလ်နဲ့တရားကိုမယိုသေးလျင်မယုသေးဖြစ်တော့လုံးကြီးနေပြောက်တယ်နော်မယိုသေးလျင်ပါစရာပဲတင်တာမနေ့ကလည်းနည်းနည်းလောက်ပြောခဲ့တယ်ပုဂ္ဂိုလ်နဲ့တရားကိုမယိုသေးလျင်ဆိုတာခုနကဝီနီနဲ့လာပြောပြီလေဘုန်းကြီးတစ်ပါးကဝီနီဖောက်ပြက်နေတယ်လေဖောက်ပြက်နေတော့အရှင်မယားရဟန်းဆိုတာညစာမစားရဘူးလေလို့လာပြောမယ်ဆိုအမင်းကဘာကောင်းလဲလို့ပြောရင်ဒါပုဂ္ဂိုလ်မယိုပြောလာတဲ့ပုဂ္ဂိုလ်မယိုသေးတာပဲအာဒီခကြီးမှအဲ့ဒါမလို့ဘူးမဆိုင်ရင်တည်သွားမှာပေါ့ဗျာဆိုရင်ဒါဝင်းကြီးကိုမလေးစားလောက်တာအဲ့တော့ဦးဇင်းတို့ပြောလာတဲ့ပုဂ္ဂိုလ်ကိုမလေးစားနိုင်လားအဘသက်နဲ့ပြောလာတဲ့ဝင်းကြီးတိတ်ခါပုဂ္ဂိုလ်မလေးစားနိုင်လားအဘသက်နဲ့နော်အဲ့ကြောင့်မယိုသေးဆိုတာအဲ့ဒါပဲဒါကြောင့်ဦးဇင်းတို့ပြောလာလို့ရှိရင်ဦးဇင်းတို့မယိုမသိမလေးမစားမလောက်အောင်နော်မလောက်အောင်နော်25ကြောင်းလန့်အောင်6လန့်ပြောဆိုလင်းပါစေအဘသက်ကြီးမချောက်အောင်ရဟန်းလေးဆိုတာ6လန့်တဲ့အလုပ်ကိုမလောက်အောင်လူကိုလည်းမချောက်အောင်ဘူးရန်ချင်းလည်းမချောက်အောင်ကိုရင်ကိုလည်းမချောက်အောင်နော်ချောက်နာမျိုးမလုပ်အောင်26ကပ္ပဘိန္ဓုမထိုးဘဲသင်္ကန်းကိုဝတ်လျင်ပါစေပဲသိင်ဆိုတာကပ္ပဘိန္ဓုဆိုတာအဆက်ကလေးထိုးရတာသင်္ကန်းရဲ့ထောက်မှာလေသင်္ကန်းရဲ့ထောက်မှာအဆက်ကလေးတစ်ဆက်ထိုးရတယ်ထိုးတဲ့ကမှာသင်္ကန်းထောက်ဆိုတဲ့နေရာမှာသင်္ကန်းထောက်ကဟိုဒီအတွင်းဘက်ထောက်ပါသူကဒီအနားလေးမဟုတ်ဘူးဒီအနားမှာမထိုးအောင်ဒီအတွင်းဘက်ဒီခွင်ရဲ့အတွင်းဘက်မှာလေထိုးရတာပေါ့နော်သင်္ကန်းခွင်ရဲ့အတွင်းဘက်မှာထိုးရတယ်သူကဒီအနားလေးမှာထိုးခွင့်မရှိဘူး။တချို့ကနားမလဲတော့ဒီအနားခွင့်လေးအနားလေးမှာသွားထိုးတာပေါ့။ဒီအနားမှာမထိုးရဘူး။အတွင်းမှာသွားထိုးရတာ။နော်။လက်ချစ်တက်လောက်ခွာပေါ့နော်။လက်ချစ်တက်လောက်ခွာပြီးထိုးရတာပေါ့အနားကိုလေ။အဲထိုးတဲ့ကမှဘလောက်ပမာဏထိုးရမလဲပေါ့နော်။ဆိုတော့အထက်ကတာထဲမှာတော့ဦးဇင်းတို့အငယ်ဆုံးကတော့ကြဘိုးကြောကုန်းအရွယ်စားလောက်ထိုးရမယ်ပေါ့။အဲအပြောက်ကလေးပေါ့။က
จะพูดเจ้ากงเราปออจีสมารอดาวมีลงเราอจีสไอ้ท่านจะปูมจียาวดาวมีลงท่านเลยปูมจียาวจะพูดเจ้ากงเราเลยปูมึงเงยยาวปอเนาะเราทัวร์มันจะรู้มีเยอะเลยแต่ทัวร์แม่เฉยซาปอบ้านเนี่ยทัวร์มาเลยตัวเราเช่าอาจารย์ว่าอันยูยองปอเนาะยูยองเนี่ยทัวร์มาปอเนาะอันยูยองจะว่าจะเป็นที่นี่คือเนี่ยเมย์พักกูเนี่ยปามเองปอเนาะแค่ใช้จารวิจตัวเดียวเราแค่ในนั้นทุกอย่างเราอย่างนั้นก็เราไม่สู้เลยใช่ไหมตัวเป็นงั้นก็อารมณ์อยู่ยิ่งส่งแค่ในนั้นพี่พี่พอเป็นนั้นพี่พี่ท้าวมายิ่งส่งทัวร์เลยยิ่งมาอย่างนั้นแข่งอะไรพอเป็นในอุตโนอย่างนั้นแข่งบิการมาทุบไปส่วนดีอย่างนั้นแต่มาวันไรเดียกันจะอาบเต็มตัวอย่างนั้นบางทีเต็งก็วันไม่ส่วนเลยอารมณ์เปล่ากันเลยมาทุบไปในมวยยาวทุบมาวยยาวเอ้ยเปล่าไม่เลยอาบเจ้าเลยตีเลยแต่การยังตีชินเลยตัวตีเนี่ยตัวไม่บูชาเนี่ยตัวอาเจ้าเลยตัวอาตาดีชินเลยเขาเลยทัวร์อะไรก็ได้ตัวชิคกี้พายงาเยี่ยมเต็งงานะปลายใบเต็งงาดูดูตัวปลายใบเดียวสุดละเด็ดๆๆไปเลยตัวนั้นเลยดีโลเยี่ยมเต็งงานะดูดูวิจาระตัวนั้นเลยตะเข้าโซ่เลยดีโลไปวิจาระตัวแล้วเยี่ยมเต็งงานเนี่ยปลายใบเดียวเต็งงาดูดูไปแล้วชิคกี้พายงาตัวเยี่ยมเต็งสโลจินเต็งงานยังเลววิจาระตัวปลายใบเต็งงานเยี่ยมเต็งงานเลววิจาระแล้วไอ้ดูนี่ละวะแล้วตอนนี้เยี่ยมเราเลยขยิบตัวเลยขยิบตัวได้ไอ้มาปลายใบเดียวเลยบาร์แล้วเลี้ยมาเต็งงานลุกขยันเอาตัวชิคกี้พายเต็งงานตัวเราช้าเราไอ้เราทำยังไงอะพงยี่เต็งงานเนี่ยคนชุบีเราลุท่าไรด่าปาร์บายเต็งงานเลยป่าเลยแต่แม้ไอ้นี่ตัวเองก็หัวเป็นการจ้าไรเดดีสตาร์เรียจ้าไรดอสตาร์เรียเลี้ยงคนละกับพี่มีดอแต่พงนี่ก็พี่ยังเที่ยงบ่เนาะทำยังไงก็พี่ยังเที่ยงบีดอเต็งงานนี่ก็พี่ยังเที่ยงลาละสตาร์ละสตาร์การเต็งงานนี่ก็พี่ยังเที่ยงลาบีดอแกไปเชียงยังไปเชียงพี่ยังลาอยู่จ้าบ่เนาะเต็งงานก็พี่ยังลาอยู่ไข่เนี่ยลาอยู่ไข่เราเต็งงานไม่กวยเราปาร์บายเต็งงานเนี่ยยังเต็งงานคว้าไม่ยากเราคนเยอะกว่าพี่เลยเดี๋ยวนี้ยังคงยอมไปอยู่เลยคุยลงไม่ยากหรอกกูติงกันตุติงกันมึงกูเหรอมึงกูเราไม่สบายชาวเราไม่สบายกันติงกันกูเหรอว่าองค์สบายหรอไอ้มาสักเล็กทุกอย่างนะเราอย่างนั้นติงกันส่วนสักเล็กบาปไหมบ่ติดติงกันส่วนมาบาปบ่เราอย่างนั้นติงกันเนี่ยติดติงกันกูเหรอองค์สบายไอ้สักเล็กทุกอย่างอยู่ไรจ้าไอ้ท่าบ้านนั่นนี่เป็นไรเราอย่างนั้นติงกันดีสักเล็กทุกทุกอย่างมาบ่เนาะบันเซทุกอย่างมาเลยลงไม่เย่แต่เซไปทุกอย่างมาแต่ช่วงนั้นน้ำเลยเราช่วงอุ้งเส้นในกูยังในชก็น้ําเนี่ยเรา30ตัวทูได้บ่30มันทูก็มาตันซีบีชื่อว่าทูได้ไม่ยากชื่อว่าตริกาวงน่ะทูได้ไม่ยากอ่ะอไวงเลย30ไปทูอ่ะมั้ยเนาะ30ไปทูอ่ะมั้ยเออเจ้านายมาซะเราอุ้งซินนี่ก็เสร็จอ่ะเลยชื่ออุ้งซินเนี่ยดีวินนี่ดิไม่จ้วงจริงไม่จ้วงจริงเนาะเจ้าอยากไปซะไม่ยากอุ้งซินติงงานก็ดีโหลမျိုးทูได้ล่ะทูได้ล่ะไม่ยากเออทูได้เลยคือขนาดปะแซมมองปะแซมมองจี้ได้ครั้งจ้ะเนาะ30ดิบาทูได้ล่ะမျိုးนี่ชื่อเลยบ่อ่ะไม่รู้ม้าเนี่ย30ไปทูอ่ะมั้ยเออ1000 4000ชื่อได้30ทูยังยากไปไต่ๆเจ้ามาทูเนาะတောင်လေးတော့တောင်လေးတော့လုံးမထွင်လဲရတယ်တောင်ကိုတစ်စက်လုံးထွင်လဲရတယ်လေးတော့လုံးထွင်စရာတော့မလိုပါဘူးအဲ့တော့သုံးခုလဲထွင်စရာမလိုနှစ်ခုလဲထွင်စရာမလိုတစ်ခုပဲထိုးရမှာအဲ့ဒါတချို့ကနားမလဲတော့သုံးခုလိုနှစ်ခုလိုထိုးရတာပဲရှိတယ်မလိုပါဘူးတစ်ခုပဲထိုးရမှာနော်အဲ့ယဟန်တင်ကမဝိခင်ထိုးရမှာတော့ဝိပိကမှမထိုးရဘူးသူကယဟန်ခံနဲ့တင်ကနောက်မှာရတယ်တင်ကမဝိခင်ထိုးလဲရတယ်တင်တဲ့ဝင်ပြီးကမှထွက်လိုက်ရအဓိကတော့ရမ်းမခံခင်ထွင်ပြီးတာပဲဘာလို့ရမ်းဖြစ်ဖြစ်ဆိုရင် तू ကဒီတင်ငန်းဝစ်ထားပြီလေတင်ငန်းဝစ်ပြီးတော့ရမ်းခံတာဆိုတော့ရမ်းဖြစ်တာနဲ့ तू မှမထိုးထားတဲ့တင်ငန်းဝစ်ထလို့ဖြစ်နေတယ်အဲကြောင့်အဘက်တင်ပါနော်ဩဘယ်သူပဲထိုးထိုးရတယ်ရမ်းတစ်ပါးထိုးကိုယ်တိုင်ထိုးထိုးရပါတယ်ဘယ်သူမှထိုးလို့ရပါတယ်နော်အဲ့တော့ကပ္ပမင်းထိုးတာကတော့တကပိုင်းမင်းလည်းကောင်းပါတယ်ဘယ်သူထိုးရမလဲဆိုဘယ်သူမှထိုးလို့ရပါတယ်ဘာမှလည်းဆိုစရာမလိုဟမ်အမှန်တရားတစ်ခုရှိဖို့အဓိကပဲအဲ့တော့ထိုးထားတဲ့ဥစ္စာဒီလျှော်လိုက်တဲ့အခါမှာဟိုပျောက်သွားရင်လည်းဘာမှမဖြစ်တော့ရတယ်နောက်တော့ထိုးကြမလို့တော့တခါထိုးပြီးပြီအဲ့တော့မဥစဉ်တင်ငယ်ဥစဉ်ထိုးထားပြီးသားပေါ့အဲ့တော့ဥစဉ်ကဒီတင်ငယ်မဝေ့ချင်တော့နောက်တစ်ပါးကိုပေးလိုက်မယ်အဲ့ဥစဉ်ထိုးကြမလို့တော့ထိုးပြီးသားဖြစ်သွားတဲ့ကြောင့်နော်တဘာဘာကထိုးပြီးပြီပြီးသွားပြီလျှော်ရင်လျှော်ရင်လည်းပျောက်သွားရင်လည်းထိုးကြမလို့တော့အဲ့ဘာရှိတာဒါပဲရှိတာဒါပဲလူရတော့မှာပေါ့နော်ဟိုရဟန်းခံတဲ့နန်ငါတွေဆရာတော်တွေမှာတော့ဒုက္ခအပတ်တင်တာပေါ့ဆိုတော့စတိတပိတ်ဒီဟာဒီသူအဖြူရောင်ဆိုတော့တပိတ်ထဲမှာမပါဘူးပေါ့အဲ့တော့ဘာလို့ရဟန်းခံကမေးတယ်လေမင်းမတပိတ်တင်ငယ်ပြည့်စုံပြီလားလို့မေးတယ်ပြည့်စုံပါပြီလို့သူကပြောတယ်ဒါပေမဲ့သူကတပိတ်ကတပိတ်အစ်စ်မဟုတ်ဘူးဖြစ်နေတယ်အဲကြောင့်သူကတပိတ်မပြည့်စုံလို့ပြောရတော့မှာပေါ့
ပါလေကပ်ပြီပါလေခင်ဗျာဒီစင်ဒီတန်ဟိုကြေခန်းကပ်ပြီးရဟန်းထပ်ပါပဲပေါ့ခင်ဗျာအဲ့တော့ရဟန်းပြေးခင်ဗျာရှင်ပါနဲ့ပတ်သက်လို့ဦးသင်္ကန်းရှိစီဟိုပေါ့ပါ냐အဲ့တော့ကျောင်းမှာရှိတယ်ဆိုရင်တပည့်တော်ကဟိုဝတ္ထုငွေလူပြီးတော့ကပ်ပြီးပါလေခင်ဗျာအဲ့ဒါဆိုရင်ဟိုအဆက်ပါလားခင်ဗျာဟိုဆရာတော်ကြီးရက်ကပ်ပြီးတာလားဆရာတော်ကြီးဟုတ်ပါခင်ဗျာကျောင်းအောင်ဟိုဝ
တွေကိုင်နေကြောင်းရုံးတော်ဝင်နေရှိပါတယ်ခင်ဗျာအဲ့ဒီတာဝန်ခံစီမှာတန်ခိကအော်ရတယ်ရတယ်ရအဲ့ဆိုတော့ဒီလိုပေါ့ဥပမာပေါ့နော်ကျောင်းတိုင်းမှာဥပမာပြောပြမယ်တပိတ်တဲ့သင်္ကန်းတွေအများကြီးပေါ်နေတယ်ဟိုတန်ကြီးကပေါ့နော်တန်ကြီးကတပိတ်တဲ့သင်္ကန်းတွေပေါ်နေဒါပေမဲ့တန်ဃာတော်တွေကဒီတပိတ်သင်္ကန်းတွေအလိုမရှိဘူးအဲ့တော့ဒါခုနလဲတဲ့သဘောဖြစ်သွားတာဒကာဓမ္မတွေကကပ္ပိယကာကနဲ့အဆက်အောင်နဲ့စီမံတယ်အဲ့ဆိုရင်အဲ့ဒီတပိတ်သင်္ကန်းဖြစ်ပေါ်လာတဲ့ဝိထုငွေကိုတန်ကြီးကမှပြန်သုံးလိုက်တယ်ရတယ်ရတယ်ရပါတယ်နော်ရပါတယ်ရပါတယ်ဆိုတော့အဲ့ဒီဟာဆိုရင်တော့အဲ့ဒီတပိတ်ကဟိုကျောင်းကတပိတ်ဖြစ်တဲ့အတွက်မဟုတ်တာတွေဟုတ်တာတွေပါမှာအခုဆရာတော်တွေမှလည်းအပမသိတော့ဘူးဘုံမဟုတ်ဘူးဆိုင်ဦးသူကရဟန်းခံတဲ့အခါမှာသူကအဲ့ဒါဝီနည်းတစ်ခုတည်းဖြစ်သွားပြီခုနကကိစ္စတစ်ဖြတ်ဟိုရောင်းတဲ့ဝယ်ရှင်းကိစ္စပြီးသွားပြီရှင်းသွားပြီဟောရဟန်းခံတဲ့အခါမှာဒီတပိတ်ဒီတပိတ်အရာမရောက်တဲ့အတွက်ကြောင့်သူကတပိတ်မပါတဲ့အတွက်ကြောင့်ရဟန်းခံတဲ့အခါမှာတပိတ်မပါတဲ့ရဟန်းခံတယ်လို့ဖြစ်သွားတာပေါ့အဲ့လိုဖြစ်သွားပြောတာစတိတိပါပေမဲ့လည်းတပိတ်မပါတဲ့လို့ဖြစ်သွားတယ်ဘာတပိတ်ဆင်းရဲနဲ့မပါတဲ့အတွက်ကြောင့်ဒီတပိတ်ကအဲ့ဟောအဆက်တဲ့တပိတ်မျိုးပဲဟောအဆက်တဲ့တပိတ်နဲ့ရဟန်းခံမှာပေါ့ဟုတ်ဟုတ်ပါသူကဒီစတိအဖြူကိုတပိတ်လို့ပြောကြမှာလားတပိတ်ထဲဝင်းနီတော်ရတပိတ်ဆင်းထဲမှာမပါဘူးလို့ပြောကြတာတပိတ်တော့သူများကတပိတ်တော့တပိတ်ပဲဒါပေမဲ့တပိတ်ဆင်းမဝင်ဘူးလို့ပြောကြတာတပိတ်ဆင်းမဝင်တော့သူတပိတ်မရှိသလိုဖြစ်သွားတာပဲပေါ့ဒီလိုပြောကြနေတာပေါ့မဆုံးဖြစ်သွားတာပေါ့ပရိက္ခာစပါးဆိုတာအဓိကတော့တပိတ်ရသင်္ကန်းတစ်ခုပါပဲတခြားအရာတွေမပါလဲဘာမှဖြစ်ဘူးဟိုရေစစ်တွေဖနက်တွေအက်တွေမပါလဲပြဿနာမရှိဘူးအဓိကတပိတ်နဲ့သင်္ကန်းပဲအဓိကပဲမတပိတ်နဲ့ဖြစ်တယ်သူကတပိတ်တင်ကမစုံခဲ့ရင်လည်းရဟန်းဖြစ်တယ်တော်တော်ရဟန်းခံပေးတဲ့ဆရာတော်တွေမှာအဘဒနာပြောတာကမ္မဝန္တာဆရာရဟန်းခံပေးတဲ့ရဟန်းတွေမှာအဘဒနာသွားတယ်အဲ့လိုပြောရှင်ပြခုနကတင်ငန်းကြောင့်ပါဒီအဆက်ကလေးထိုးတာဆိုင်ရတင်ငန်းတွေကမရှိဘူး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 အဲ့ဒါဆိုရင်တပည့်တော်တွေ့နေတယ်တပည့်တော်သားတွေရဟန်းခံဘူးဘာမှမထိုးဘူးတိထိုးရမှလည်းမသိဘူးပြောအဲ့ဒါကဘောဆရာတော်တွေကထိုးပေးရမှာလေဟိုလူဒေါ်လမဝဲတဲ့လူကပဲသိမှာလို့ဆိုင်တွေကပဲသိမှာလူတွေမသိဘူးအဲ့တော့ဒါကသိတဲ့ဆရာတော်တွေကထိုးပေးရမှာလေဥစဉ်လိုကြောင်းတိုင်းမှာဆိုရင်ဥစဉ်လိုစီမှာဆိုလို့ရှိရင်ရဟန်းခံကနေဆိုရင်ဥစဉ်ကိုယ်တိုင်ပဲစစ်ဆေးတယ်လေကဲသင်္ကန်းကပ်ပပင်းထိုးပြီးလာလို့ကြာလမ်းမေးလိုက်တယ်တချို့စာချုပ်ဘုံကြီးတွေကကြိုတင်လုပ်ပေးထားလိုက်တော့ထိုးပြီးပါပြီဖျားလို့ပြောတယ်မထိုးရသေးဘူးဆိုရင်ဥစဉ်ကထိုးခိုင်းလိုက်တယ်စိတ်မချရင်ဥစဉ်ကပြက်ပြက်ပြက်မမထိုးတာလည်းပြအောင်ခဏပြခိုင်းတယ်ဆိုတော့တချို့ကနားမလည်ပဲနဲ့ထိုးတာရှိတယ်အဲ့လိုအဲဘောပင်နဲ့ဟုတ်တယ်ဘောပင်အမဲတော့ပါလို့နော်ထိုးလို့ရတယ်ဆိုပြီးပေါ့တကယ်လို့အဲ့လိုမထိုးဘဲနဲ့ရဟန်းခံရဟန်းမဖြစ်ဘူးရဟန်းဖြစ်တယ်ဖြစ်တယ်ဖြစ်တယ်သူကအာဘဒနာပြောတာပါဟိုရဟန်းအစ်စ်ပေါ့ရဟန်းဖြစ်ပြီဆိုတာနဲ့အဘက်ကတင့်ပြီဘာတော့မထိုးပါသေးတဲ့သင်္ကန်းဝှက်ထတာဖြစ်လို့အခုရဟန်းဖြစ်အခုအဘက်တင့်ပြီသူကဟိုရဟန်းဖြစ်တယ်နော်ရဟန်းဖြစ်တယ်ရဟန်းဖြစ်တယ်ရဟန်းဖြစ်တယ်ကဲနည်းနည်းဆက်သွားကြည့်ရအောင်နော်ကဘာဘိန်ဒူးဆိုတာအဆက်ကလေးပြောတာပါနော်အဲဆက်ကလေးမထိုးဘဲဝင်သင်္ကန်းကိုဝင်ရင်အပတ်တင်တယ်။ဒါကြောင့်ကျွန်တော်ရှင်းဆရာတော်ကြီးတွေကတော့သူများသင်္ကန်းကိုအငှားဝတ်မယ်ဆိုရင်တော့မထိုးရတယ်နော်။မကုမရေချိုးသိမ့်မိုင်မရှိလို့သူများရေချိုးသိမ့်မိုင်ခဏငှားမယ်ဆိုရင်တော့မထိုးပြီးခါမှရေချိုးရတာ။မထိုးဘဲနဲ့ရေချိုးလိုက်အပတ်တင်တယ်သူက။ရှင်းဆရာတော်ကြီးတွေဆိုရင်အမတန်ဂယုစိုက်တယ်အဲ့ဒါလေးတွေအသေးလေးရာစားလေးအမတန်မနေဘူးသူက။နော်။၂၀ခွန်ကယဟန်ဤ PC ကိုကြည်စားလို့ရေဝတ်ထားလျင်ဘာစရာမတင်ဤတဲ့။နော်တို့ယဟန်ပစ္စည်းကိုမဝက်ရအောင်ကိုရင်ပစ္စည်းကိုလည်းမဝက်ရအောင်လူပစ္စည်းကိုလည်းမဝက်ရအောင်ယဟန်တွေကသူများပစ္စည်းကိုဝက်ထားခွင့်မရှိဘူး။နောက်ဝက်ထားလို့ရင်အဘက်တက်နေပေါ့။တခုတော့ရှိတယ်ပေါ့။ပစ္စည်းထားတာကမယိုသေးလို့ဟိုနားပြန့်ကျက်ဒီနားပြန့်ကျက်မယိုမသေးထားထားတယ်။အဲ့တော့သူ့ကိုသင်ကန်းစာပေးခြင်းလို့သူ့ပစ္စည်းခဏတင်ထားပေးလား။သင်ကန်းစာပေးခြင်းလို့နဲ့လက်ဆင်ပေးခြင်းလို့တင်ထားတာအဲ့လိုမျိုးရတယ်။တမင်းတကရီးစရာမောစရာအနေနဲ့ဝက်ထားတာမျိုးတော့မလောက်ကောင်းဘူး။ပညာပေးခြင်းလို့သူ့ကိုဆုံးမခြင်းလို့ဝက်တာကတော့ဝက်ကောင်းပါလားနော်။ဆုံးမခြင်းလို့ဝက်ကောင်းပါလား။နစရှိကတရိษံကိုတက်လေဘာစရာပတ်တင်တာရှင်းတယ်နော်တရိษံမတက်ရဘူးတဘိုးတွေရှင်းနေမတက်ရဘူးနော်အဲ့ဒါရှင်းပါတယ်ဟိုလူကိုတက်ရင်တော့ပါရာစီကပေါ့တရိษံကိုတက်ရင်တော့ပါစိတ်ပေါ့အဲ့ဒါလည်းဘုသူတာတခုပြောလိုက်ပါအောင်မယ်နော်နည်းနည်းအချိန်နဲ့ရပါတော့ဟိုရဟန်းတစ်ပါးကသူကရှင်းမစားတဲ့မှာဘယ်လိုပါလဲဆိုတော့တွင်ဆိုရင်တူးလိုက်တယ်သူကသူဘသူကြပြီးတေးသူကတင်ပြီးရောလူတင်လဲတေးပါစေတရိษံကြိုင်လဲတေးပြီးတေးချင်တဲ့ကောင်တေးွားဆိုပြီးတော့တွင်တူးလိုက်တယ်နော်တချို့အဲ့လိုမျိုးချက်ပြီးတော့ကစားလာမျိုးရှိတယ်ပေါ့။တင်ချင်းတဲ့ကောင်တေဆိုတွင်းတူးလိုက်တယ်။အဲ့တော့ကန်အားလေတော့လူတယောက်ကအဲ့အတွင်းနဲ့ပြုတ်ကြပါ။အ
အဲ့တွင်းတုကရဲသူအဘသိနေပြီနော်ခမနေ့ကပုပ္ပပယောကဒုက္ခဆိုတာလေပုပ္ပပယောကဒုက္ခဆိုတာလောက်ကရဲကသူအဘသိနေပြီအဲ့တော့သူတွင်းတုလိုက်တဲ့အချိန်မှာအဘသိနေသွားပြီအဲ့တော့လူတယောက်ကအဲ့တွင်းနဲ့ပြုတ်ကြပြီးတော့လက်တွေကျိုးရှဲတော့ကျိုးဆိုတာထုံနေစီအဘပါစီကတော့မသေးသေးဘူးလေပါစီကမကြအောင်ခြေကျိုးလက်ကျိုးဖြစ်သွားတာပြင်အဲ့ဒီဝေဒနာနဲ့ပဲအဲ့လူဆုံးသွားတယ်ဆိုရင်အဲ့ရင်ပါစီကကြပြီနောက်တစ်ချက်ပေါ့နော်နောက်တစ်ခုကသူကလူမကြအောင်တရိษံကြသွားတယ်တရိษံသေးသွားဆိုရင်သူပါစီကပဲတင်တယ်ပါစီကမကြအောင်အခုတရိษံသေးသွားတယ်တော့ဘသူမစိုးသေးဘူးဆိုတော့လှုပ်ထားတဲ့သဘောလေးကအဲ့လိုမျိုးပေါ့နော်အဲ့လိုရှိတယ်အဲ့တော့ဘသူမစိုးသေးသေးဆိုတဲ့သဘောမျိုးနဲ့အဲ့လိုမျိုးမလုပ်ရအောင်အဲ့ဆိုရင်လူတွေကရင်ပါရာစီကတရိษံသေးရင်တော့ပါစိတ်ပေါ့အဲ့လိုရှိတယ်နော်29ယဟန်ဤဂရုကအာဘက်ကိုဖုံးထားလျင်ပါစိတ်အာဘက်သိဤတဲ့ဂရုကအာဘက်ဆိုတာတန်ဃာတိတ္တအာဘက်ပေါ့နော်ဟိုဒုတိယအကြီးစားအာဘက်ကိုတန်ဃာတိတ္တအာဘက်ကိုဒီနေရာမှာဂရုကလို့ခေါ်တယ်ဂရုကဆိုတာနှစ်ခုရှိတယ်ပါရာစိကကိုလည်းဂရုကခေါ်တယ်တန်ဃာတိတ္တကိုလည်းဂရုကခေါ်တယ်အဲ့တော့ဂရုကနှစ်ခုရှိတယ်ပါရာစိကနဲ့တန်ဃာတိတ္တပေါ့နော်အဲ့တော့အဲ့ဒါကိုသိရတဲ့အနေနဲ့ဖုံးထားရင်အာဘက်သိတယ်ယဟန်တပါးဆိုလိုတာကယဟန်တပါးမှာအာဘက်သိတာကိုသိရတဲ့အနေနဲ့ဖုံးမထားရအောင်ဆိုတော့ကိုယ်ဒီလဲအကြံတူအကြံပါဖြစ်သွားလိမ့်မယ်အလိုလိုတူပါဖြစ်သွားလိမ့်မယ်နော်ဥပမာတခါရဲတုန်းကညတာစားတာဥကျန်သိတယ်အဲ့ဒါဥကျန်သိရတဲ့အနေနဲ့မပြောဖုံးထားတယ်နေပါစေဖုံးထားတယ်သူ့တိတ်ခါကိုငဲ့တော့အားဖြင့်ဆိုပြီးတော့လေနော်ဆရာတော်ဘာမဟုတ်တာလောက်တာကိုသိနေတယ်အဲ့ဒါဖုံးထားတယ်ဆိုအဲ့ဖုံးထားတဲ့ယဟန်မှာအဖြစ်ရှိတယ်နော်အဲ့အမျိုးအဲ့တော့အဖုံးဟောက်ပြောရမယ်ဒီဦးစင်းဒီဒီအဖြစ်ကိုလှုပ်ထားပါတယ်ဆိုတာပြောကိုပြောရမယ်မို့ရင်လိုလိုလိုပါနေများကုန်ရင်လောကမှာမလိမ္မာတဲ့ပုဂ္ဂိုလ်တွေမယိုးသားတဲ့ပုဂ္ဂိုလ်တွေများကုန်မှာပေါ့အကြောင်းကျွန်တော်ပြောရမှာနော်မြတ်စွာဘုရားပြောရမှာဟောခုနကဝတိနဲ့လည်းပြောခဲ့ပြီလေဟိုညာတဒုက္ခဆိုတာလေသိရင်ပြောရမယ်ဖုံးထားရင်အပြစ်ရှိတယ်နော်အခုအဲ့ဒါပဲဟိုမနေ့ကပြောခဲ့တဲ့ညာတဒုက္ခဆိုတာပြောမယ်ဆိုတာကာယကံရှင်ကိုပြောရမှာပြောတာဟိုဒီဟာကျတော့ကာယကံရှင်မဟုတ်ဘူးတခြားယဟန်တွေကိုပြောပြအသိပေးရမှာဒီဦးစင်းဒီဒီပြစ်မှုကိုလုံချိုးနေပါလေဆိုတာကိုတခြားဆရာတော်တွေသိအောင်အသိပေးရမှာနော်အသိမပေးရင်အသိမပေးတဲ့ဦးစင်းမှာပြစ်ရှိတယ်အဲ့ဒါပြောတာနော်အဲ့ယဟန်တပါးရဲ့ဂရုကအဘက်ကိုဆိုတော့အဲ့တော့ဂရုကအဘက်ကိုမဟုတ်ဘဲနဲ့တခြားအဘက်ကိုဖုံးထားရင်ရောမရအောင်တခြားအဘက်ကိုဖုံးထားရင်လည်းအဖြစ်တင်တယ်ဒါပေမဲ့အဘက်ကတော့ပေါ့သွားတာပေါ့ဂရုကဖြစ်တဲ့ပါရာဇိကနဲ့တန်ဃာတိတ္တကိုဖုံးရင်ပါစိတ်တခြားတခြားအဘက်တွေကိုဖုံးရင်တော့ဒုက္ခနော်မဖုံးထားရအောင်တခြားဥစဉ်တပါးဒီအဖြစ်တစ်ခုလုပ်နေတာကိုမြင်ရင်တခြားဆရာတော်တွေဥစဉ်တွေကိုပြောပြရမယ်ဒီဥစဉ်ကတော့ဒီလိုအဖြစ်တွေလုပ်ထားတယ်ဥစဉ်တွေမြင်လိုက်တယ်ကြားလိုက်တယ်တွေ့လိုက်တယ်ပေါ့အဲ့လိုပြောပြရမှာနော်အဲ့တော့ဒါယဟန်မလို့နေနဲ့တော်တာမိကုနီဆိုရင်မလွယ်ဘူးတာမေကုနီဆိုရင်ဒါပါရာဇိကတော့ကြာတာသူကဒါဒီနေ့ကမေကုနီမရှိတော့လို့ပေါ့မေကုနီအမျိုးသမီးမှာပါရာဇိက6ခုရှိတယ်အဲဆိုယဟန်တော်မှာပါရာဇိက4ခုပဲရှိတာလေသူမေထုံမူဝဲတာသူများဥစ္စာကိုခိုးတာတတ်တာနောက်တော့ခုနကဇံမတ်ဘုကိုလိန်ပြောတာမေကုနီမှာကျတော့နောက်တဲ့4ခုထပ်ပိုးလာတာအဲ4ခုထဲမှာသူများရဲ့အပြစ်ကိုဖုံးကွယ်ထိုင်လဲပါရာဇိကကြာတယ်မလွယ်ဘူးနော်မေကုနီမှာအဲကြောင့်မေကုနီမှာသာသနာတော်ကွယ်ဆိုစမျိုးမျိုးကွယ်သွားပုံရတယ်အဲတော့သူများရဲ့အပြစ်ကိုဖုံးကွယ်ထားတဲ့မေကုနီမှာပါရာဇိကကြာတယ်မနေရဘူးသာသနာမနေနဲ့သူများအပြစ်ကိုဖုံးကွယ်နိုင်မနေရဘူးပြောရမယ်ဖုံးထားအောင်ပြောရမယ်သူကမြတ်စွာဘုရားเนาะအဲ့လိုပြောတာเนาะဒါပါရာဇိကတော့မြတ်စွာဘုရားပြညတ်ထားတာယဟန်တော်တွေတော့အဲ့လောက်ထိမလုထားအောင်မြတ်စွာဘုရားလုံရင်တော့မလွယ်လောက်ဖြစ်နေနောက်တစ်ခုเนาะ30ဟုတ်လားအမျိုးသမီးနဲ့တိုင်ပင်၍အတူခီးသွားလျင်ဘာစရာပဲတင်ဒါလည်းပြောပြပါပြီเนาะဒါအတူတူနှစ်ယောက်တိုင်ပင်နဲ့ခီးသွားတယ်အကြောင်းစလို့တကားတယောက်နဲ့ကြားခံပြီးတိုင်ပင်ကြပေါ့ဒါမှမဟုတ်လေတကားမကလာတိုင်ပင်နဲ့ဖုန်းကြီးကဘာမှမပြောရင်ရတယ်တကမနဲ့ရှင်မရဒီပြိတော်တို့ဗုဒ္ဓကရာဘုရားဘုရားသွားမယ်ဘုရားလာတယ်ဖုံးရဘာမှမလုပ်ဘူးအေးစင်းနေလိုက်ရတယ်အဲ့ဒါခီးသွားလို့ရတယ်သွားတဲ့ခါကောက်သွားလိုက်ဘာမှမဖြစ်ဘူးအဲ့လိုမျိုးအဲ့တော့လူကလာတိုင်ပင်တယ်ဖုံးကြီးကဘာမှမပြောဘူးဖုံးကြီးကတိုင်ပင်တယ်တကမဘာမှမပြောရတယ်သူကနှစ်ဦးနှစ်ဖက်တိုင်ပင်မှာအရှင်မရဘယ်နေသွားမှာသွားကြမယ်တကမသွားကြအတူသွားကြတာပေါ့ဆိုရင်ဒါအဘသင်တော့ပေါ့အဲ့တော့တကမကတိုင်ပင်တယ်ဖုံးကြီးမတိုင်ပင်ရတယ်ဖုံးကြီးတိုင်ပင်တယ်တကမမတိုင်ပင်ရတယ်အဲ့တော့နောက်ဈာကန်တကတယောက်ထားပြီးတိုင်ပင်ရတယ်နော်မယူရဘဲနဲ့လန်ကိဆောင်သွားတယ်ရတယ်အဲ့တော့နေအောင်နှစ်ဦးနှစ်ဖက်တိုင်ပင်မှာသူကအဘသင်တာပေါ့နော်31ဝိနည်းသိက္ခာပုဒ်ဖြင့်အပြောခံသောအခါမှာအရှာယဟန်ကိုမေးမြန်းပြီးမှကျင့်နိုင်မြူဆိုရင်ဘာစက်မသိဤအရှာတစ်ပါးကပြောတယ်ရှင်မင်းကဒါမလုံကောင်းပါဘူးလို့လာပြောတယ်အဲ့နောက်တော့မကြည့်ရှင်တဲ့ခါကျတော့လေဟာရှင်မင်းကမယုံဘူးတပိတော့နောက်တစ်ပါးမေးအောင်မယ်ပေါ့သူကအမှန်က तू သိတယ်မကြည့်ရှင်လို့တမင်တကာခေါင်းချောင်တဲ့သဘောနော်ရှင်မင်းကတပိတော့မယုံသေးဘူးတပိတော့တေချာအောင်တခြားဆရာတွေမေးလိုက်အောင်မယ်ပေါ့အဲ့လိုမျိုးမပြောရအောင်အဲ့တကယ်တန်တရားရှိလို့ဆိုရင်တော့ပြောကောင်းပါတယ်နော်တကယ်ကိုအဲ့ဒီလာပြောတဲ့ကိုတော့မယုံဘူး။ तू ကစာလက်သိပ်မတက်တော့ဟုတ်ပါမလားဗတန်တရားရှိတယ်ပေါ့။ဒါကြောင့်တပိတော့နေပါအောင်တခြားဆရာတော်တပါးအောင်မေးအောင်မယ်မိမသူကကြည့်မယ်အဲ့ဒါပြောကောင်းတယ်။အဲ့လိုမှမဟုတ်ဘဲနဲ့နော်ဆိုလို့ရှိရင်ဟိုတမင်တကမကြည့်ရှင်လို့ချောင်ချင်တဲ့သဘောမျိုးနဲ့အာရှင်မရမယုံပါဘူးတပိတော့တခြားဆရာတော်မေးအောင်မယ်ဆိုရင်အဲ့ဒါတော့မအပ်ဘူးနော်။ယူသားပြောရင်တော့ရတယ်။ဆိုတော့အဲ့ဒီဝင်းနီးမှာဆိုရင်တချို့ကမပြောတဲ့လဲဆိုတော့ရှင်မရဝင်းနီးဆိုတာကမသိမကောင်းဘူးလားတချို့ကပြောကြတယ်။နော်မသိမကောင်းဘူးလားသိတော့အာပဲတင်တာပေါ့လေမသိတော့မကောင်းဘူးလားဆိုတော့မရဘူးသူကယဟန်ဖြစ်လာပြီဆိုရင်မတိပဲနေလို့မရဘူးတိအောင်လုပ်ရမယ်
တိသွားမှာဆိုလို့တမင်တကာလုံးရအာဘတ်တင်နော်အဲကြောင့်မြတ်စွာဘုရားကဟိုအညာတပ်ပံပရိပုစိတပ်ပံပရိပညာတပ်ပံလို့ဟောထားတာလေအညာတပ်ပံဆိုတာကတိအောင်လောက်အောင်မယ်ပြီးရင်ပရိပုစိတပ်ပံပရိပညာတပ်မရှင်းရင်မေးရမယ်ဘုရားကလေအဲ့တော့အဲ့ဒါကိုတိသွားမှာဆိုလို့ဝိနည်းတိသွားရင်တော့ငါဒုက္ခပဲနေရခက်တော့မှာပဲမသိတာကောင်းပါတယ်လေဆိုပြီးတော့ဝိနည်းစာအောင်မဖတ်ဘူးမသိဘူးမမေးဘူးဆိုရင်အဲ့မမေးတဲ့ယဟန်မှာအဘတ်တင်တယ်တမင်တကာလို့သူဖြစ်သွားတယ်လေအခုတို့လည်းဖြစ်တယ်ပေါ့နော်အကြောင်းစလို့ယဟန်မှန်ရင်ဝိနည်းကိုတိအောင်ကြိုးစားရမယ်နားမလည်မေးရမယ်ငါနားမလည်ဘူးဆိုပြီးတော့မနေ့တည်းပဲလုံးလုံးမရဘူးနော်တချို့ကငါမသိလို့လုံးလောက်တာပါမနေ့တည်းပဲမလို့မသိရင်တိအောင်လုံးနော်ဒီတခါတော့မသိလို့ဟုတ်ပြီနောက်တခါမသိလို့ဆိုဖြစ်စင်တယ်နောက်တခါတိအောင်လုံးရတော့မသိသွားပြီလေနော်ဥပမာပေါ့ညနေပဲဥပမာလက်ပတ်တုတ်ချင်းတော့မစားကောင်းဘူးမသိလို့စားမိခဲ့ပြီရှိစေတော့အဲတိသွားပြီတပားလာပြောအရှင်မယားရဟန်းဆိုတာညနေပဲချင်းတော့လက်ပတ်တုတ်မစားရဘူးလို့ပြောလိုက်ပြီ तू တိသွားပြီတိရင် तू မစားတော့အဲ့ဒါကိုပဲတခါတစ်ခါတခါငါမသိလို့ငါမသိလို့လာမလုံးနဲ့အဲ့ဒါလည်းမရအောင်ဒါလိန်တာပဲဒါတော့တိပြီလေမပတ်ဆက်မကင်ရလို့ပထမ तू ပတ်ဆက်မကင်ကောင်းဆိုတာမသိလို့ခြင်မိတယ်ဟုတ်ပြီရှိစေတပားပါ तू ပြောလိုက်ပြီအရှင်မယားရဟန်းဆိုတာဝိနည်းမကင်ကောင်းတိသွားပြီတိသွားရင်မကင်ရတော့ဘူးဒါကငါမသိလို့ခြင်ပါလေငါမသိလို့ခြင်ပါလေလာပြောရင်ဒါလိန်တာပဲဒါနော်အဲ့လိုမျိုးပြောတာအဲ့တော့ကျွန်တော်ဆိုတာကယဟန်ဆိုတာကမသိလို့လို့မရဘူးမသိရင်သိအောင်လုပ်ရမယ်နော်သိအောင်လုပ်မယ်တောင်းပန်ရှိတယ်နောက်92နော်32ယဟန်ကိုစိတ်ဆိုး၍ရိုက်လျင်ပါစေရပဲတင့်ဤတယ်နော်ယဟန်ဆိုတာမရက်ရအောင်သူကနော်မရက်ရအောင်သူကယဟန်ကိုရိုက်ရင်ပါစေရပဲလူကိုရိုက်ရင်ဒုက္ခအပဲကိုရင်ကိုလည်းမရအောင်တောင်းတာလည်းမရအောင်ဖူးတူလည်းမရအောင်ဘသူကမှမရက်ရအောင်ယဟန်ဆိုတာသူများအသားနာအောင်မရက်ရအောင်နော်မရအောင်အဲ့ရိုက်ရင်ပါစေရပဲတင့်တယ်အဒီမှာတခုမပါတာကြံခဲ့တာရိုက်ရုံနဲ့မကောက်လက်နဲ့ရွယ်ရင်လည်းအဘက်တင်တယ်သူကမရိုက်တော့မရိုက်ဘူးငါလှုပ်လိုက်ရဆိုလက်နဲ့ရွယ်လိုက်တယ်မရဘူးသူကခြေထောက်နဲ့ကန်လိုက်ရဆိုတော့ကျွတ်လိုက်တာမရဘူးပေါ့နော်အဲ့တော့ခြေထောက်နဲ့ကန်လည်းအဘက်တင်တာပဲလက်နဲ့ရွယ်ရင်လည်းအဘက်တင်တာပဲရိုက်မှအဘက်တင်တာမဟုတ်ဘူးရွယ်ရင်လည်းအဘက်တင်တယ်ပေါ့နော်ဒီမှာအဲ့ဒါမပါလိုက်ဘူးရွယ်ရင်လည်းသူကအဘက်တင်တာနောက်33ယဟန်ကိုတန်ခါတင်းတင်းအဘက်ပြင်အကြောင်းမဲ့ဆွဆွဲလျင်ပါစေရပတင်ဒါခုနကဇလန်းပြောပြီးပြီအရှင်ဓမ္မကိုဟိုဆက်ဘက်ကယဟန်တွေကမကျင်တဲ့လို့ဆွဆွဲတာနော်ဟိုတခိုးကြီးထဲမှာဆိုရင်လည်းဒါနော်နံပါတ်3တခိုးပေါ်လာသွားဆွဆွဲတာလေနော်ပါတော့ပေါ့နော်34ယဟန်အာကုတ်ကုတ်စဖြစ်စေလျက်လေးဖြစ်တယ်နော်ဖြစ်စေလျက်စိတ်ဆင်းအောင်ပြောဆိုလျင်ဘာစရာပဲတင်တမင်တကာသူများကိုဝိညာဉ်ကုတ်စဖြစ်အောင်လှုပ်တာရှင်မယားယဟန်ခန္ဓာယဟန်ဖြစ်ပါမလားရှင်မယားညနေစားတယ်မဟုတ်ဘူးလားဆိုတော့တမင်တကာ၆ပြောစိတ်ကလိတာသွားကလိတာပေါ့တမင်တကာစိတ်ကိုသွားဆွတာပေါ့နော်သူများကိုတန်တရားဖြစ်အောင်သွားလှုပ်တာဟိုတမင်တကာလှုပ်တာမဟုတ်ဘူးကိုယ့်ဟာကိုဝိညာဉ်ကြောင့်ပြောရင်သူကဖြစ်သွားတာရတယ်အဲ့တော့တမင်တကာသူ့ကိုစိတ်ဆင်းရဲစေခြင်းလို့ဝိနည်းကုက္ကစားပြအောင်မလုပ်အောင်နော်ပြင်အရာအဘသင်းတာပေါ့35တန်ခိကလူရန်ရည်စူးထားသောလက်ကိုပုပ်ကိုအားပေးလူစီရင်ပါစရာပသင်းခုနကဦးဇလိုအတ္တမိကအလူကိုချက်ပါသွားပြီနော်ဒါတန်ခါကိုလူဖို့တတ်မှတ်ထားတဲ့ဥစ္စာကိုအာတန်ခါမလူနဲ့ဘုသူ့ကိုတွေ့လိုက်ပါလို့ပြောတာလေမလုပ်ကောင်းဘူးပေါ့နော်နောက်36ထင်ရှားကြည့်သောယဟန်ကိုမပန်ကြပဲမွန်လွယ်ပိုင်းညာပိုင်းရွာတဲမြို့တဲသို့သွားလင်ပါစရာပသင်းယဟန်တို့ကမနက်ပိုင်းဆိုရင်တော့ဘုသူ့မှပြောကြမလို့ဆုံးခံဝင်လို့ရတယ်7နှစ်နောက်ပိုင်းရွာတဲကိုကြွမယ်ဆိုလို့ရှိရင်တန်ခါကိုအတိပေးရခဲ့ရမယ်တန်ခါအတိမမဲနဲ့ဝင်လာခဲ့တဲ့ချက်အဘက်တင်တယ်နော်မနေ့ပိုင်းကလေးက7နိုင်မထိုးခင်ကလေးကဝင်လာခဲ့လို့7နိုင်ကြော်သွားတာရတယ်နော်မနေ့ကလေးကအကြောင်းဝင်ထွက်လာခဲ့တယ်ရွာထဲမြို့ထဲမှာ7နိုင်ကြော်သွားတာဒါရတယ်အဲ့လိုမှမဟုတ်7နိုင်ကြော်ပြီးကမှမြို့ထဲကိုကြွစရာရှိလို့ကြွမယ်ဆိုလို့ရှိရင်တော့တန်ခါတဘာဘာကိုအတိပေးခဲ့ရမယ်ဒီပြည့်တော့မြို့ထဲကိုကိစ္စရှိလို့ကြွမယ်ဖျားဆိုတော့အတိပေးခဲ့ရမယ်အတိမမဲကြွလာလို့ရှိရင်အဲ့ရန်အဘက်တင်တယ်နော်အကြောင်းကျွန်တော်ခိုင်းနိုင်ငံလေးပါနည်းနည်းကောင်းတယ်လား7နိုင်နောက်ပိုင်းရန်တော်တွေရွာထဲမြို့ထဲတိတ်မကြွကြအောင်ဒီဝင်းလေးကိုလေးစားသွားအဖြစ်ပေါ့ထိုင်နိုင်ငံမှာတော်တော်များများအကြောင်းမြို့ထဲမှာဖုံးကြီးတွေလမ်းတလာတော်တော်ချားတယ်လုံးဝမရှိတော့မစလို့ဘူးเนาะရှိတယ်မတက်နေပါနဲ့เนาะမြန်သားပြမြန်မာယဟန်တွေများတယ်သူကထိုင်နိုင်ငံမှာမြို့ထဲမှာသွားနေအဲမြန်မာလူမျိုးပဲများတယ်မြန်မာဖုံးကြီးများတယ်သူထိုင်နိုင်ငံဖုံးကြီးတော်တော်ချားတယ်သူကမနက်ပိုင်းလောက်ပဲကိစ္စရှိလို့မြို့ထဲရတယ်သွားကြတယ်နေ့လယ်ပိုင်းကိုတော့အသွားခဲတယ်ညပိုင်းဒီစူပါမားကတ်ကြီးဈေးတွေမှာသွားတာသိချားတယ်ဖုံးကြီးကအဲ့လိုမျိုးမြို့ထဲမှာလမ်းတလာတာသိမရှိဘူးမနက်ပိုင်းမှထွက်ကြတာများတယ်ညနေပိုင်းနေ့ဆက်နိုင်ရနောက်ပိုင်းမထွက်တော့ဘူးဒါဒီဝင်းကြီးအရာပေါ့သူတို့တွေเนาะရှိတယ်ကဲမမေးကြအောင်လည်းမေးလိုက်ပါအောင်မေးကြရှိလည်းမေးကြပါဘီဖိုးမေးမယ်လို့ရှိနေတယ်ဟောအရှင်မြတ်ကုနာပြောပါတော့ဟောတိန်တိန်ဟိုကမဖြစ်တော့ယဟန်မဖြစ်ဘူးပေါ့ယဟန်ဖြစ်ပဲသူကသာသနာတော်မှာနေနေပေါ့ရှင်နော်နေနေတော့အရှင်မြတ်ကုနာတင်ပြတဲ့သဘူးငါးဦးထဲမှာနောက်ဆုံးကသီလမရှိပဲနဲ့ကာလမရည်စီမှာအလူမခံရဟိုလူခံရတယ်ပိုးတာအဲ့ဒီပြောနေရှင်းဟိုကသူကယဟန်ဖြစ်ပြီးခါမှာပါရာဇိကကြာသွားမှာလीဟုတ်လားခုနကနံပါတ်5တခိုးကယဟန်ဖြစ်ပြီးခါမှာသူကယဟန်ကျင့်ဝတ်တွေချုပ်ပေါက်ပြီးတော့ပါရာဇိကကြာသွားတာအဲ့ကျတော့ခိုးသူဖြစ်သွားတာအဲ့တော့ခုနကအကြတော့သူကယဟန်မဖြစ်ဘူးဒါပေမဲ့သူကသူ့ကိုယ်သူယဟန်ဖြစ်တယ်လို့ထင်နေတာ
ตมนะตินจาขอเลยแล้วตมนะยังဖြစ်တယ်လို့ထင်တယ်ညာသူယဟန်ချုပ်နဲ့ညီနဲ့နေပြီးသုံးဆွဲတာအပြစ်မရှိပါဘူးအပြစ်မရှိပါဘူးသာဝရဒုက္ခံကလည်းရဟန်းတပါးအဖန်လည်းမခံလည်းရိုင်းဆောင်နေမှာခုမှပါသိရှိပါတယ်ตัวอะไรอ่ะเหรอบ่รู้บ่ยอมมะเลยตัววินนี่เนี่ยเนาะว่าเราไม่ใส่ว่าจะเนาะตัวตู้เนี่ยดีโลกอุบริโกชุบผอดได้ปอนเนาะโลกอุบริโกชุบผอดได้ด้วยจองตัวอ่ะโหนักกระอุบริอ่ะอายุขันมาอะอายุไม่ขันจนโลตูดีช่องปี้นี่แล้วส่วนเนาะถ้าโลกอุบริเนี่ยไปใส่เนี่ยวินนี่อุบริเนี่ยไม่ใส่เนาะวินนี่อุบริมาชื่อตาก็บาไปชื่อเลยสรแล้วหลูวนยันพี่เดียวกูตายันไม่ขันไปกองสรอุบริอ่ะชื่อเลยยันวนยันพี่ก็ปัตตนาภาษาเนี่ยมาบ่ไม่ป่าวอ่ะเนาะတော့တူဒံဝင်ဆောင်မဲ့ကိစ္စမဟုတ်ဘူးဆိုရင်တော့ဒါဝင်းနည်းနဲ့ဆုံးဖြတ်လို့မရဒံဝင်ဆောင်မဲ့ဥစ္စာကိုဒံဝင်မဆောင်လို့ခြောင်နေတာမျိုးဆိုရင်တော့ပါရာဇိကနဲ့ဆုံးဖြတ်လို့ရတယ်နိုင်ငံတော်ကဒံဝင်ရိုက်ဖို့တပ်ပတ်ထားဒီဘုန်းကြီးကိုဒံဝင်ရိုက်ရမယ်အဲ့တော့ဘုန်းကြီးကဒံဝင်မဆောင်ချင်လို့ခြောင်နေတယ်ဆိုရင်အဲ့ဒါပါရာဇိကနဲ့ဆုံးဖြတ်လို့ရတယ်နော်အဲ့ဒါကိုတခြားရန်တော်ကဒီရန်တော်ကပါဝင်ထုတ်ခံတာကိုပြည့်ရတယ်အကြောင်းကြားဝင်လဲဒီလိုင်းကြီးနေမယ်ဆိုရင်တော့မဆိုင်ပါဘူးဒါတော့မဆိုင်ပါဘူးအဲ့ဒါလည်းတော့မဆိုင်ပါဘူးနော်ဒါပါတော့သူကဝိနည်းမှာရှိတာကတော့သူကရဟန်းမဖြစ်သေးတဲ့လူတယောက်ကိုသူကဝိညာဉ်ပြေးပေါ့နော်ရဟန်းရဟန်းမဖြစ်သေးဘူးသူကလူဘဝဝိညာဉ်ပြေးအဲ့တော့ဘုန်းကြီးကလာပြီးသူကရဟန်းခံဖို့တောင်းတယ်အဲ့တော့ရဟန်းတွေကရဟန်းခံပြလိုက်မယ်ဆိုရင်ရဟန်းတွေမှာအာဘတ်တင်သွားတာနိုင်ငံတော်အစိုးရကအလိုရှိနေတဲ့ပုဂ္ဂိုလ်တယောက်ကိုရဟန်းခံပြတဲ့အာဘတ်တင်သွားတာအဲ့တော့ရဟန်းဖြစ်ပြီးသားပုဂ္ဂိုလ်အတွက်ကတော့အဲ့ဝိညာဉ်ပြေးကိစ္စပြဿနာဆိုဝိနည်းဆုံးဖြတ်မရှိဘူးပေါ့နော်မရှိဘူးလူတွေတော်များဟိုရဟန်းတော်ကစိင်းပါရာဇိကကြရလို့အထင်မှားကြတယ်နော်ပါကိစ္စအကြံပါစကားမကြဘူးလေခုနပါစေရပဲဟို sorry ဒုက္ခပဲတင်တာပေါ့ဒုက္ခပဲတင်တယ်ပေါ့နော်ဒုက္ခပဲတင်တယ်အဲ့တော့တခုဈာနဲ့ဖြတ်ပြီးနည်းနည်းပြောလိုက်အောင်ပေါ့ဟိုခုနကဟိုရိုက်တယ်ဆိုတာလည်းကိစ္စပဲနော်ရိုက်နေတယ်ဆိုတဲ့နေရာမှာတချို့ကဟိုဆုံးမလို့တဲ့စိတ်နဲ့ရိုက်ရင်အဘလွတ်တယ်တပြောတယ်ဒါပေမဲ့ဈာထဲမှာကကုပိတောနတ္တမနောပေါ့သူကဒေါသစိတ်နဲ့ပေါ့ဒေါသစိတ်နဲ့ရိုက်ရင်တော့ဘယ်အဘတင်မလွတ်ဘူးသူကအဲ့ကောတကယ်ဆုံးမလို့လည်းစိတ်ပါမယ်ဆိုတော့ဒေါသမထွက်အောင်ရိုက်နိုင်ရင်တော့ရိုက်ပေါ့နော်ငါတို့ကဆုံးမလို့လည်းစိတ်နဲ့ပါဆိုရင်လည်းအဘကမလွတ်ဘူးနော်သူကဒေါသမပါအောင်ရိုက်နိုင်မှာဒေါသစိတ်နဲ့ရိုက်ရင်တော့အဘကလုံးဝမလွတ်ဘူးသူကဘာမလို့ရွေချက်ပဲရိုက်ရိုက်မလိမ်မလို့ပဲရိုက်ရိုက်ဘလို့ပဲရိုက်ရိုက်ဒေါသစိတ်နဲ့ရိုက်ရင်တော့အဘကလုံးဝမလွတ်ဘူးအဘတက်နေနော်ရဲ့နော်ချစ်ရှင်ပြပေါ်နေမှာကျေတော်ဆုံးရဲ့ကောင်းကမိထားတာပါဗျာ။ယဟန်ဖြစ်ပြီးမှတလားတော့တိတ်ခါမစားပဲလူဝတ်ဝတ်ပြီးတော့ရှောက်သွားမယ်။ပြီးတော့မှတင်ငန်းပြန်ဝင်မယ်ဆိုရင်ဘယ်လိုဖြစ်နေဖြစ်ပါလဲ။ဒုက္ခပဲတင်တာပေါ့နော်သူဒီ तू ကလူဝဲလဲလိုက်ပြင်မဲ့လဲ तू ကယဟန်ယဟန်ပဲလေနော်။အဲ့တော့ तू လူဝဲလဲလိုက်လဲယဟန်ကျုံနေတဲ့ညီ तू နေရမှာပဲ။ဟိုမှာပေါ့ကအစိုးရကနေပြီးတော့ဘုန်းကြီးတစ်ပါးကိုဖမ်းဆီးလိုက်တယ်။အဲ့ဘုန်းကြီးကသူလူဝဲထောင်ထဲမှာလူဝဲလဲထားလိုက်တယ်။အဲ့ဘုန်းကြီးကဘုန်းကြီးပဲ။အဲ့တော့သူစွန်းစားမယ်ဆိုစွန်းအကက်ခံပြီး तू စားမှာပဲ तू ။လူဝဲတဲ့တိုင်းမှာသူကရဟန်းရဟန်းပဲအဲ့အင်းကြီးဝတ်တဲ့တိုင်းသူအာဘက်တင်မယ်ဒါပေမဲ့သူဆုံးနေကက်ခံရမယ်ဒေသနာကြားရမယ်အကုန်လုံးသူလုပ်လို့ရတယ်သူကအဲ့တော့ဝင်းကြီးတွေကအများကြီးတော့ချက်ဖြစ်လာမယ်အဲ့တော့အင်းကြီးလဲလိုက်တဲ့အတွက်ကြောင့်နံပါတ်1ကတော့ဒုက္ခအဘတစ်ချက်တင်တယ်ပြီးတခြားတခြားဝင်းကြီးစင်းကရင်ထပ်ချူပေါင်းရင်ထပ်ပြီးတော့အာဘက်တင်မှာပေါ့နိစ္စဂီတချူပေါင်းရင်နိစ္စဂီတတက်မယ်ညသာချညသာအဘတ်တင်မယ်ပတ်စံငယ်ပတ်စံငယ်အဘတ်တင်မယ်တောက်ချက်သူကရဟန်းဘုရားဖြစ်နေတဲ့အတွက်ကြောင့်သူလုံချွတ်သမ ्या အဘတ်တွေအကုန်သိနေမှာပဲနော်အဲ့လိုဖြစ်နေမှာအဲ့တော့ပြန်ဝင်ရင်လည်းသူရဟန်းရဟန်းပဲပေါ့နော်အဲ့လိုပေါ့ဒီကအဲ့လိုဘယ်တော့မချောင်းဘူးအေးမိပါဟုတ်ဘာဘယ်တော့ဒီကစောင်းစောင်းထဲမှာပုံပြပါဘောနော်အရှင်အာနန္ဒာရဲ့ပုဒ်တာမှတ်တမ်းကြည့်ရတယ်ပါလေသူကအရှင်တန်ဃာရုပ်ကလည်းဒီလိုမျိုးလည်းမသိဘူးပြန်ပါတယ်ဒါပေမဲ့တပည့်တော်ဘေးစီတော့ဒါပြင်ဖို့မသိဘူးတော့အာတုံးတက်မှာပါအရှင်ဘုရားဟောဘယ်လိုမျိုးတုံးတက်မှာပါလဲအဲ့တော့ဒီနေ့ကပြောရနော်ငါခါရဲ့ထုံပြောပြီ तू မေးသွား तू မတက်လိုက်ဦးရှင်ကြည်အိန္ဒိယ तू ကဒီလိုလေမြတ်စွာဘုရားရှင်ပြိဋိနိဗ္ဗာန်စံဃာနီးမှာအရှင်အာရဏောင်းမှာခဲ့တာပေါ့နော် तू ကဟိုခုတ်တနုခုတ်တကလို့ခေါ်တဲ့ဝီနီအသေးလေးတွေပေါ့အဲ့ခုတ်တနုခုတ်တကဆိုတာဘာလဲဆိုတာလဲရှင်နဲ့မရှိဘူးဖြစ်နေတာပေါ့ရန်တာတွေမျိုးမျိုးပုံစံ30ကြတာပေါ့နော်ခဲအဲ့ဒါတော့အထက်ကလာတွေအများကြီးဖွင့်ပါတယ်ထပ်ပါတော့အဲ့တော့ခုတ်တနုခုတ်တကလို့ခေါ်တဲ့ဝီနီအသေးလေးတွေကိုပယ်လိုကပယ်လေးလို့ तू ကပြောခဲ့တယ်အဲ့တော့ပယ်လေကပယ်လေလို့ပြောချင်းသည်သူကပယ်ပါလို့မဟုတ်ချပြောခဲ့တဲ့စကားလည်းမဟုတ်ဘူးမပယ်ရင်လည်းမပယ်ပဲထားလို့ရတယ်ပယ်ရင်လည်းပယ်လို့ရတယ်သူတို့မျိုးစကားကိုနှစ်ခွပြပြောခဲ့တယ်ပေါ့နော်အဲ့တော့ဘာဖြစ်လို့အဲ့လိုမျိုးဆိုဗျာကဟိုပယ်ပါလို့လည်းတစ်ချက်ချက်မပြောခဲ့ဘူးပယ်လိုက်ပါလို့လည်းမပြောခဲ့ဘူးပယ်လို့ကပယ်လို့ဘာကြောင့်ပြောခဲ့တယ်လဲဆိုတော့ရည်ရွယ်ချက်ကဘာလဲဆိုတော့အရှင်မကတ္တပကိုမျိုးဆိုဗျာမြင်တော်မူလို့အရှင်မကတ္တပရဲ့စွမ်းအားပေါ့နော်အရှင်မကတ္တပရဲ့ဉာဏ်စွမ်းအားကိုမြင်တော်မူလို့မျိုးဆိုဗျာပြည့်ညတ်တယ်လို့ပြောတယ်ဘလို့မြင်တော်မူလဲဆိုတော့အရှင်မကတ္တပဒီဝီနီကိုပယ်မှာမဟုတ်ဘူးဆိုတာကိုမြင်လို့
เนาะเป็นมาไม่รู้สึกอะไรเลยบางทีเราจะเป็นมาไม่รู้ด่าบ้านเราพยายามเปลี่ยนในตัวเราไม่แก่ยังดีพิบิชินลูกดีพิบิชินลูกโอเคเช่นมาก็ไม่ชอบยากาเปย์บ้านลูกเปย์กุลว่าเปย์เลยลูกมาเปลี่ยนแก่บูเปลี่ยนแก่เช่นมาก็ต้องบอกกันเลยมาเปย์ในส่วนที่เขาเปลี่ยนแก่มาไม่บูโอเคเช่นมาก็ต้องบอกกันเปลี่ยนเลยแต่งานนี้นะครับมาดีคนนั้นคนนี้ก็เลยดูดีมาเปย์ประตูมามาเปย์ยาวชีวิตใดมาดูดีอารมณ์เจียมเองสมัยนั้นมัวได้กูช้าไม่แก่เลยอันนั้นจะมาส่งยันเด็กขึ้นมาประตูมาเปย์คุยมาชีวิตเราไม่ที่ยิ่งแต่งานไม่ที่ยาช้าไม่แก่พี่พี่สุดเปย์ลูกไม่ยาเราบ่บ่พี่ลูกใครมาด้วยเราบ่อันนั้นแต่มาเปย์ก็ยันเด็กขึ้นส่วนนั้นตัวเปย์ลูกเปย์จริงก็เปย์ในมาลีอันนั้นเช่นมาก็ต้องบอกก็ไม่ด่าก็ไม่สบายรู้จริงเลยถ้าจะไม่สบายไม่มาเลยสุดยอดจะรู้พี่เราเลยบ่เนาะไอ้เนาะแต่เช้าဒီစကားဘုရားပြောတာဟုတ်ပါမလားဘုရားပြောတယ်အရှင်မကတ္တပကရောဘာမလို့ပြောရတာလဲဗောသူကဖညာကပယ်လို့ကပယ်လို့ဘာလို့အရှင်မကတ္တပမပယ်ခိုင်းတာလဲသူမှအဲ့လိုပြောခွင့်ရှိရလားဘုရားပြောတယ်ဒါကဘုရားအဘော်ပဲဦးစင်းစာလည်းဒီဥစ္စာရေးခဲ့ပြီးပြီဘာလို့ဆိုတော့အရှင်ဥပဒေနာဆိုတာနေတော့အရှင်တော့ကြာတော့မယ်နော်အရှင်နည်းနည်းခိုးလိုက်တော့မယ်အဲ15မိနစ်တော့ကြာလိမ့်မယ်ထင်တာပဲအရှင်ဥပဒေနာဆိုတာအရှင်တာရိပုတ္တရာရဲ့ညီအရှင်ဥပဒေနာသာရှိတယ်သူကယဟန်နှစ်ဝါပဲရှိသေးတယ်သူဆရာကြီးလုံနေတာသူကရန်နဝါနဲ့သူကတပည့်မွေးတာအဲ့မြတ်စွာဘုရားကိုသွားကြတော့သွားကြတဲ့အခါကျတော့မြတ်စွာဘုရားကမင်းဘယ်နှဝါရှိပြီလဲပြီးတော့တပည့်တော်ကနှစ်ဝါတယ်ဆိုတော့မင်းတပည့်ကဘယ်နှဝါတဝါဆိုတော့ဟမ်မင်းနှဝါနဲ့ဆရာလုံးနေသလားမြတ်စွာဘုရားအပြစ်တင်တယ်သူကိုတော့ကိုဆိုတော့ကိုကတပည့်လောက်မဲ့အရွယ်မှာဆရာလုံးနေရမလားဆိုဘုရားကအပြစ်တင်တာနှစ်ဝါနဲ့ရန်ဆိုတာနဲ့ဆယ်ဝါရှိရမှာလေအဲ့တော့နှစ်ဝါနဲ့ဆရာလုံးနေတော့မြတ်စွာဘုရားမကြိုက်ဘူးဘုရားအတူအပြစ်တင်တယ်သူကမှတ်ထားတာဒါပေမဲ့ဘုရားကသူရန်ညုံမဖွဲ့ပါဘူးဒါမဲ့သူ့ကိုသူပြင်မယ်ပေါ့ကလားဖခင်ကငါ့ကိုဒီပြိတ္တကြောင့်ငါပြောခင်ရတယ်တနေ့ကျရင်ငါဖခင်စီမှာအရှင်းဝတ်ခံစီရမယ်သူကအဲဒါကြောင့်သူပြဿနာဖခင်စီကထွက်သွားတယ်တော်တယ်မှာသူသွားနေပြီးတော့သူကျင့်တယ်ပေါ့နော်သူတော့ဝါကြီးလာတဲ့ခါမှာတပည့်တွေလက်ခံတယ်လက်ခံတာမှာသူကဆန့်ချင်းတပည့်တွေကိုအာလုံးသူ့လိုပဲဒုတင်ဆောင်ရမယ်ငါ तू ကတိစီဝင်ဆောင်တယ်တပည့်တွေလူစီဝင်ဆောင် तू ကဆုံးဒုတင်ဆောင်ရင် तू လည်းတပည့်တွေလည်းဆုံးဒုတင်ဆောင်အဲ့တော့ဒုတင်မဆောင်တဲ့ဘက်ကငါစီမှာမနေနဲ့ तू ကအဲ့တော့ငါစီမှာတပည့်ခံနေတဲ့ဘက်ကိုဒီငါလိုနေနိုင်မလားသူအဲ့လိုမွာတာချလိုက်တာသူကသူပြိတ္တထိုင်နေမစိုးဘူးတလားငါလုံးနေနိုင်မှာငါးစီကိုလာအဲ့တော့ငါးစီမှာတပည့်ခံမလားမေးတယ်ငါလုံးနေနိုင်မလားနေနိုင်တယ်ဆိုရင်ငါးစီလက်ခံမယ်မနေနိုင်ဘူးဆိုတခြားတစ်ပါးစီကိုသွားအဲ့တော့သူတပည့်တွေကလည်းလေရွေးစင်ဖြစ်နေတယ်သူကအဲ့တော့သူတန်ကပြိတ္တတွေရလာပြီဆိုတာနဲ့သူမြတ်စွာဘုရားကသွားကြတော့တယ်ဖြစ်ရှင်တော့သူသွားကြတော့တဲ့အချိန်မှာမြတ်စွာဘုရားကအဋ္ဌဏတစ်ခုဝင်နေတဲ့အချိန်ငါဘုရားကိုဘယ်သူမှလာမတွေ့ရရဟန်းတွေမြတ်စွာဘုရားငါကိုဘယ်သူမှတွေ့မခံဘူးငါတပါးတည်းနေချင်တယ်ဘုရားကပြောလိုက်တယ်အဲ့တော့တာဝတိယရဟန်းတွေလည်းပဲအေးမြတ်စွာဘုရားကတပါးတည်းနေချင်တယ်ပြောတယ်အဲ့တော့ဒီနေ့ကစားပြီးတော့မြတ်စွာဘုရားဘာမှမတွေ့ရတွေ့တဲ့ပုံစံတွေအားပဲသိနေသွားအလိုလဲရဟန်းတွေခတိနေသွားအမိတ်ထွက်လိုက်တယ်သူကသူတို့ကသူတို့မိတ်ထွက်တယ်နော်ဖခင်ကဘာမှမဖူးကဖူးတဲ့ရဟန်းတွေအားပဲသိနေအမိတ်ထွက်လိုက်တယ်ဖခင်လည်းသိတယ်အဲ့ဒါကိုသူကဖခင်လည်းအဲ့ဒါမှဖခင်ဘာမှမပြောဘူးအဲ့တော့ဖခင်စီကိုဆုံးခံဆုံးပို့တဲ့ရဟန်းပဲဝင်ခွင့်ရှိတာပေါ့တကယ်ကြီးမမဝင်ရအောင်ဝင်အားပဲသိနေပေါ့သူလှုပ်ထတာဟုတ်သူကအဲ့ဒါနဲ့ခုနကအရှင်သာရိပုတ္တရာညီဥပဒေနာရဟန်းကသူအဲ့ဒီဥပဒေကိုသူကမသိဘူးတာဝတိယရဟန်းတွေထုတ်ထတဲ့စိက္ခာသူကမသိတော့သူကခတိနေဝင်ချသွားအောင်ဝင်ကြတယ်မြတ်စွာဘုရားကတော့ခုနကမြတ်စွာဘုရားအလာဘတလာဘစကားတွေပြောဘုရားပြိတ္တတွေကြည့်ပြီးတော့သဘောတွေကြာပြီးတော့ပြိတ္တတွေဘုရားတပည့်တွေလိုက်မေးတယ်မင်းတို့ဘယ်လိုလဲဟိုဒုတိယဆောင်တာသဘောကြာရတယ်လားကြာဘူးတဲ့ဒုတိယဆောင်သဘောမကြာဘူးအဲဘာဖြစ်လို့ဆောင်လဲဆိုတော့ဟုတ်ဘူးတဲ့ဆရာသမားကဆောင်ခဲ့လို့ဆောင်တာပါဆိုဘုရားရှိကျူးတယ်လားဆရာသမားပြိတ္တထိန်းတာတော်တယ်ဘုရားဆရာရှိကျူးတယ်ပြိတ္တတွေကိုသူ့လိုဖြစ်အောင်ပုံစံသွင်းနိုင်တယ်ဗောနော်မြတ်စွာဘုရားကဒီပြိတ္တကိုအကြောင်းပြီးတော့အရှင်ဥပဒေနာတော်တယ်ဆိုပြီးတော့ရှိကျူးတယ်နော်ရှိကျူးပြီးတော့မြတ်စွာဘုရားတခုမေးလိုက်တယ်ဥပဒေနာတဲ့မင်းဒီတာဝတိကစီကံတခုမင်းသိလားတဲ့ဆိုတော့ဘာလဲဆရာတော့သူတို့ထုတ်ထားရတယ်လေတဲ့ငါဖះကိုမဖူးอ่ะဖူးရင်အာဘတ်တင်တယ်လို့ပြောတယ်တဲ့အဲ့ဒါမင်းသိလားတည်ဘူးတယ်ဆိုတော့တပင်းတော့ကတော့တဲ့ဖះမပိညာတဲ့ဝင်นี่ကိုမပိညာဘူးတဲ့တော့နော်ဖះပိညာထားတယ်တပင်းတော့ကမပယ်တော့ဘူးတဲ့တပင်းတော့ကတော့ဖះပိညာတယ်တပင်းတော့ကျင့်မှာတဲ့ပြောတာဖះတာတုခေါ်တယ်ဟုတ်တယ်တာတုတာတုတဲ့ဖះပြောတယ်မင်းမှန်တယ်တဲ့ငါဖះပိညာခဲ့တဲ့ဝင်นี่ကိုမပိညာရဘူးမပိညာတာကိုမပိညာရဘူးတဲ့ပိညာပြီးတော့ကလည်းမပယ်တော့ရဘူးတဲ့ပိညာတဲ့အတိုင်းပဲကျင့်ကြပါဆိုဖះအမအတီးပြုခဲ့တယ်ဖះပြောခဲ့တာအဲ့စကားဖះကိုလည်းပြောတဲ့စကားအရှင်မကတော့ပြောတဲ့စကားမဟုတ်ဘူးတကယ်တော့ဘုရားကြီးကိုယ်တိုင်အရှင်ဥပဒေနာကိုမဲခဲ့တဲ့စကားเนาะနောက်တစ်ချက်နောက်တစ်ချက်ကဦးဇင်းတို့အပရိဟာနိယတရားဆိုတာမဟာပရိနိဗ္ဗာန်သုတ်တံမှာဘုရားကြီးပရိနိဗ္ဗာန်ဆံဃာနိမှာမဲခဲ့တဲ့စကားတွေရှိတယ်ပရိဟာနိယဆိုတာဆုတ်ယောက်ကြောင့်တရားအပရိဟာနိယဆိုတာတူတူကြောင့်တရားပေါ့အဲ့တော့တူတူများများပြောကြတာကလူတယောက်ဟာတေဂာနိမှာเนาะတေဂာနိမှာမှာခဲ့တဲ့စကားတွေအသေးရေးကြည့်တယ်လို့ပြောများပြောကြတယ်အခုလည်းအဲ့ဒါပဲဘုရားကြီးပရိနိဗ္ဗာန်ဆံဃာနိမှာမှာခဲ့တဲ့စကားအဲ့ဒီစကားသုံးခုပြန်ပါလာတယ်မင်းတို့သာသနာမှာတဲ့ပြည့်ညက်ခဲ့တဲ့ဝင်းဒီတိုင်းကျင့်ကြမယ်ဆိုရင်သာသနာမဆုတ်ရဘူးဘုရားမပါခဲ့တယ်ဗျာနော်ငါဘုရားပြည့်ညက်ခဲ့တာကိုမပယ်နှုတ်ဘူးအစ်စ်လက်ထက်မပြည့်ညက်ဘူးရှိပြီးသားတိုင်းပဲမပယ်မနှုတ်ကျင့်ကြမယ်ဆိုရင်ဒီသာသနာတို့ကြီးပွားမယ်လို့ဘုရားမှာခဲ့တယ်မှာဝေဒာလီပြင်းနဲ့နှိုင်းပြီးတော့မှာခဲ့တာအဲ့ဒီစကားသုံးခုပဲဘုရားထပ်ခေါ်ခဲ့တယ်
ဆိုတော့ဒါကြောင့်အဲ့ဒီစကားကိုပဲရှင်မကတ္တဗကတန်ခိုင်းနာမှာပြန်အတည်ပြုတဲ့သဘောပဲဒါကြောင့်ဒါမေဆွာဘုရားရဲ့ရည်ရွယ်ချက်ကဒါပဲသူကအတည်ပြုခြင်းလို့ဒါပဲဆိုတော့ပြန်ပြောတဲ့သဘောပဲနော်အဲ့ဘလို့ပဲကြည့်လိုက်ကြည့်လိုက်ဒီအသေးပဲပြန်ပြန်ထွက်လာပါတယ်နော်တခြားဘက်ကတို့တချို့ကတော့ဟိုပေါ်တဲ့ဘက်ကတွေးတဲ့ဘက်ကလည်းတွေးတဲ့ဘက်ကရှိတာပေါ့နော်ဒါပေမဲ့စာပေသဘောရောက်ဒီတိုင်းပဲလာတာဦးဇင်းတို့ထက်ကတည်းကလည်းဒီပုံစံပဲလာတာပေါ့နော်အဲဒါကြောင့်ဦးဇင်းတို့မြတ်စွာဘုရားကပယ်လို့ကပယ်လို့ပြောခြင်းချင်းတကယ်ပယ်စီခြင်းလို့မဟုတ်ဘူးမပယ်စီခြင်းလို့ပြောတဲ့စကားနော်အတိပြုခြင်းလို့ပြောခဲ့တဲ့စကားပဲနော်ဒီလိုပြည့်ရတယ်ဦးဇင်းဒါကနောက်ဆုံးတစ်ခုတော့မေးပြန်မေးနောက်ဆုံးတစ်ခုကလည်းပြောတာဒါတော့မိမိကုန်လုံးတော့မသိပါဘူးဒါပေမဲ့ဟိုအချောင်းမူတာဇဟန်းနေရာနိုင်ငံတော်မဟုတ်ဘူးနေလို့ခုနိုင်ငံသားဥပဒေလိုက်နာတယ်တော့မရှိပါဘူး။သူကဒီလိုပါအခွန်ဆောင်တာပြောတာပါ။သူကနိုင်ငံတကူကိုယနေ့ခေတ်မှာကဗီဇာပတ်စပို့သူကလောက်ရတာလေဗီဇာလောက်ရတာဗီဇာဆောင်သူကအခွန်မဆောင်ဘူးအခွန်ဝင်နေဆိုတာသူနိုင်ငံတော်ရဲ့အခွန်ခိုးတာနဲ့တူတူပဲ။အဲ့တော့နိုင်ငံတကူကိုဝင်တော့မယ်ဆိုရန်တော်တွေတရားဝင်ဝင်မှဖြစ်မယ်။တရားမဝင်ဝင်လို့ရှင်သူအာဘက်တက်မှာပဲ။အခွန်ဆောင်ရတာကိုအခွန်မဆောင်ဘူးဆိုရင်နိုင်ငံတော်ရဲ့အခွန်ခိုးမှုဖြစ်သွားတယ်။ဒါကြောင့်အာတပည့်တော်ဘာမှမခိုးဘူးလေဆိုတာမဟုတ်ဘူးနိုင်ငံတော်ကိုပေးတင်ပေးလိုက်တဲ့အခွန်ကိုမပေးတာခိုးခြင်းပဲသူကနော်အဲ့ဒါပဲခုနကလည်းအားကြောင့်ပြောတာပေါ့ဒဏ်ငွေနိုင်ငံတော်အစိုးရဒဏ်ငွေဆောင်မယ်မဆောင်မဲနေတာခိုးတာပဲအဲ့တော့နိုင်ငံတော်ဘယ်နာခိုးမှုခေါ်တယ်အဲ့ဒါပြောတာဟုတ်ဒီလိုမျိုးနဲ့ရှိပါသေးတယ်ဟုတ်ကဲ့ဒီနေ့ဒီဆရာတော်ရှင်သူမြတ်ဖျားယနေ့ပြုခဲ့သောကုသိုလ်ဝါဝါတွေကိုအမြဲပေးဝေပေးပါရန်ယိုဒီလေးမြတ်စွာရှောက်ချအပ်ပါသည်ဖျားကဲအားလုံးလိုက်ဆိုအရှင်ဘုရားအရှင်ဘုရားဘုရားတပည့်တော်တို့သည်ဘုရားတပည့်တော်တို့သည်သာသနာတော်သာသနာတော်တန်ရှင်းတည်တတ်တန်ရှင်းတည်တတ်ပြန်ပွားရန်ပြန်ပွားရန်ဤတန်၍ဤတန်၍ဤကမ္မရာကာရကသင်္ဍန်းကိုဤကမ္မရာကာရကသင်္ဍန်းကိုတည့်ရောက်သင်ယူတည့်ရောက်သင်ယူလေ့လာကြပါကုန်၏လေ့လာကြပါကုန်၏အရှင်ဘုရားအရှင်ဘုရားဤကုသိုလ်ကောင်းမှုသည်ဤကုသိုလ်ကောင်းမှုသည်နိဗ္ဗာန်ရောက်ကြောင်းထောက်ပံ့ကောင်းသည်ဖြစ်ပါစေသာအရှင်ဖရာဤကုသိုလ်ဤဖို့ပါကကိုမိဘဆရာသံဃာတော်အပေါင်းခါယကဒါယိကမအပေါင်းနတ်အပေါင်းနှင့်တကွတတဝဟုသမျှတို့အားအမြပေးဝေကြပါကုန်ဤအမြရကြ၍ချမ်းသာကြသည်ချမ်းသာကြသည်ချမ်းသာကြသည်ဝမ်းသာကြသည်ဖြစ်ကြပါစေသောဖြစ်ကြပါစေသောအလုံးကြာကြာသမျှအမြယူတော်မူကြပါကုန်သောသာဓုသာဓုသာဓုအလုံးကြာကြာသမျှအမြရတော်မူကြပါကုန်လောသာဓုသာဓုသာဓုအားလုံးသာသနာမြအမြရတော်မူကြပါကုန်လောသာဓုသာဓုသာဓု